ပါပြနေကြတာတော့ဘာပြနေကြလဲအေးဦးလေဟိုမှာတချင်းထွက်လာတော့ဒေါနာပေါ့အော်ဘာပြနေအရင်ငန်းကမှာလीဒီဒီထိုးတာတချင်းကရောပြီးတော့ဖွင့်လိုက်တော့မင်းတို့တွန့်လောငါလဲလိုက်တွန့်อ่ะအော်ကျန်တွန့်တော့လဲကျွန်တော်လဲတွန့်တာလीတေးဦးလေမဟုတ်ကဟုတ်ကလीလုပ်နေကြလေဟုတ်လားဒီခန့်ခန့်လုပ်ကဩအရင်ငန်းစမှာဟုတ်ကဲ့ကိုယ်တိုင်တိုင်ပြင်းနေမှာဆိုလို့အခွင့်လေးကိုကလीလည်းမြူးကြရဖွင့်လိုက်တာဗျ
ုသမစီတိခုနောက်လေးစားလိုက်အောင်နှစ်မိနစ်လောက်ဆိုရေနော်ငါတို့ကပျော်သွားတာပါအဲပျော်ရွှင်စရာလူမင်္ဂလာပွဲမှာလားဟာလေဗျာပျော်ရွှင်စရာလူမင်္ဂလာပွဲမှာလားဟုတ်ပါဗျာကျက်တရေဖျားဖျားပြေးပါလို့တွေ့ကြပါစို့သူပြောပြောတွေ့ကြပါစို့ပြောပြောပိတ်တယ်လေတွေ့ကြမယ်ကျက်တရေဖျားပါပါတယ်နော်ဟုတ်ပါတယ်တနေ့မှာတစ်ခါတော့ပါလို့ရေလေကဲတနေ့မှာဗျာတစ်ခါချစ်တရာနှစားပို့လို့ရေဟုတ်ပါဗျာချစ်တရာတမျိုးတော့ကြံစီမှာမာတော့မာတော့ဟာမျိုးလေးဗျအချိုးတော်အမှန်ရဖိမိမှန်လိုက်တာဗျာဟုတ်တယ်တော်အမှန်ရမှာဖြစ်ပါတယ်ဟုတ်ပါတယ်ဉာဏ်ပြီးတခွင်ငိမ့်စေဖို့ဟုတ်ကဲ့ဉာဏ်ပြီးတခွင်ဗျာကျွန်တော်တို့မြန်မာပြည်ကြီးတခွင်လုံးငိမ့်ညံ့စေဖို့မြန်မာပြည်တခွင်လုံးငိမ့်ညံ့စေဖို့တကယ်ချင်းတို့ဟေးကျွန်တော်တို့နှင်းစီအဖွဲကစုမွန်တောင်းနှင်းစီအဖွဲကสู่ดาวดาวจ๋ายจูจอยตนวยกูจอล่ะเปียนี่ดูปาตล่ะปาเด้กูจอยดิเบกะเยลีล่ะกูจอยงารุอะคูกะนี่เดป้วยกะบาป้วยบาเล่อะเหง่ป้วยမဟုတ်တာလာပြောပြီ။ဩနှင်းစီနယ်နမိတ်။ဩနှင်းစီနယ်နမိတ်။နှင်းစီနယ်နမိတ်။နှင်းစီနယ်နမိတ်ဆိုတော့ဘာလဲဆိုတော့တို့ပြောရမယ်ဆိုလို့ရှင်ဒီရခိုင်ဘင်္ဂလားဒေ့ရှ်မှာဖြစ်နေတဲ့ပြဿနာတွေနော်တိုင်းတစ်ပါးကကျူးကျော်ပြီးတော့ဝင်ရောက်လာတဲ့သူတွေကိုတားဆီးဖို့အတွက်အဓိကကအုတ်တတိုင်းစောက်လုပ်လူတန်းဖို့အတွက်တို့တွေတဒတ်တအားအမှုပညာအားနဲ့ပရိသတ်တွေအလှနဲ့နော်ဟုတ်ပါဗျာဟုတ်ပါတယ်ပွဲကိုလုပ်ခဲ့ကြတာဟုတ်ပါဗျာဟုတ်ပါတယ်ဗျာတို့နှင်းစီညီကိုတွေကအပြောကြီးပဲမဟုတ်ပါဘူးအလုပ်တွေနဲ့လည်းတက်တည်ပြခဲ့ပြီးပြီโอเคလူမှုရေးပွဲတွေကဲစေးရေးပွဲတွေเนาะဟိုအဖက်ဘက်ကပါပဲပညာရေးပညာရေးเนาะကျန်းမာရေးဆောင်ရှားမှုဟုတ်ပါတယ်ဗျာအကြောင်းနေလဲစောက်ခဲ့ပြီးပြီဟုတ်ပါတယ်ဗျာเนาะအခုလေဒါရခိုင်ဒေသမှာဖြစ်နေတဲ့ကိစ္စဟုတ်ပါတယ်ဒါရခိုင်မှာမဟုတ်ဘူးတို့မြန်မာပြည်တစ်ခုလုံးမှာရှိနေတဲ့เนาะတိုင်းရင်းသားတွေအားလုံးဘယ်ပြဿနာဖြစ်ဖြစ်တို့ကအဆင်သင့်ဆိုတာပြောချင်ပါတယ်ဟုတ်ပါတယ်ဗျာဟုတ်တယ်เนาะဟုတ်ပါတယ်ဗျာเนาะအခုကတို့ဒီပွဲကိုစီစဉ်လာတာလဲတော်တော်ကိုကြာခဲ့ပါပြီအခုဆက်ခွန်ကလေးကနော်အခုမှသာလာပြီးတော့ဒီအဖြစ်ပြက်ဒီဂျုံတော့ဂျုံကဲတိုက်ဆိုင်နေတာတော့လည်းမတက်နိုင်ဘူးပေါ့လေဟုတ်ပါတယ်ပြဘလို့ပဲဖြစ်ဖြစ်နော်ဒီဘက်ကပြင်လဲဝေဖန်တန်နေပါတယ်ကလည်းထွက်ချင်းလဲထွက်လာအောင်ပါပေါ့လေဟုတ်ကဲ့ဘာပဲဖြစ်ဖြစ်တို့ညီကိုတွေကိုတိုင်းမိကိုချစ်တဲ့စိတ်ကိုယုံကြည်ချက်ကိုရည်ရွယ်ချက်နဲ့လက်ပြလုံးလုံးကိုအလုပ်ကိုကိုဆက်လုပ်ကြပါစို့တငယ်ချင်းတို့ဟေးမှန်လိုက်တာဗျာမှန်ပါလေ
အဲ့တော့ဒီပွဲဖိမြောက်ရေးအတွက်ကုကြီးပန့်ဗုဒ္ဓရဲ့လူလေးရှိတယ်ဗျာဟုတ်တယ်ဟုတ်တယ်ဗျာတောင်းနေတွေ့နော်ပရိသတ်ကိုအထူးလည်းပြောစရာမလိုပါဘူးနာနေဟုတ်တယ်မလားဟုတ်ကဲ့ဒါ Bella Cosmetics ကနေပြီးတော့မှကျွန်တော်တို့ကိုဒီပွဲဖိမြောက်ရေးအတွက်ဟုတ်ကဲ့အဓိကအများဆုံးကျွန်တော်တို့ main sponsor အနေနဲ့ပန့်ဖို့ကုကြီးမှုပေးထားတယ်မှန်ပါဘောနော်ဟုတ်တယ်ကိုကျော်ဆိုရင်တကယ်ပါအရင်ကလည်းပိုနှုတ်သွားတယ်အဲ Bella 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 ရဲ့အစွမ်းဟုတ်တယ်ပြောပါဦးပြောပါဦးပရိသတ်ကြောင့်ပရိသတ်ဆိုလို့ပရိသတ်ကမျိုးစုံရှိတယ်လीဘယ်လိုရှိတာလဲဟောမင်းလည်းပြည့်တက်ဆိုတာတကယ်ချစ်ဖို့ကောင်းတာသူတို့အားပေးပြီဆိုရင်အရန်အားပေးတာတခဲနဲ့တခဲနဲ့အားပေးတာနော်ဒီမှာကြည့်ငါအခုတလုံးကဆိုလို့ကွာဟိုအညာမှာသွားပြီးတော့ကားရိုက်ကောဟုတ်ကဲ့ကားရိုက်တော့အိမ်မှာဟာအညာမှာဖိုင်းပြီးတော့ငါတွေ့တာနေပြေးလာကြတာကွာဂျီလေးတောက်လိုက်ပါဦးမိသားမိသားသူ့လေးမှာပေါ့ချက်တောင်လေးခတ်ပေးကြသိလားဆိုတော့အိမ်မှာဖိုင်းပြီးတော့ဦးအရန်ဖော်ရွေးတာဟုတ်တယ်ဟုတ်တယ်အညာသားတွေချစ်တာတကယ်ချစ်ဖို့ကောင်းတာဟုတ်တယ်ပွင့်လင်းတာပွင့်လင်းတာပွင့်လင်းတာဒါပေမဲ့ဟိုခေါ်တာတော့တခုပဲဘယ်လိုဖြစ်ဘယ်လိုခေါ်တာအကိုကြီးမင်းမောင်ဂွင်းနေဟာအဝိုင်းရောအာရပါရခေါ်တာအာရပါရပါခေါ်တာလေအားလုံးတဲ့ကိုအညာလီဖြစ်တာအညာလီနဲ့ခေါ်လိုက်တာအကိုကြီးမင်းမောင်ဂွင်းနေဝင်အဲအဲ့လိုပဲငါတခါအဲ့လိုရှမ်းပြည်ဘက်သွားပြီးတော့ကားရဲ့တောင်ပေါ်တောင်ပေါ်ဒေသရောက်သွားပြီအင်းလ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 ီသွားရတာအဲ့မှာပြည့်တဲ့တည်းတွေ့တော့ငါ့ကိုတွေ့တာဟာတဲ့အကိုမင်းမောင်ကောင်းနေโอ้ชั้นแต่เว้ยๆเลยชั้นแต่เว้ยๆเลยเนี่ยนึกเสร็จอ่ะเอออกูไม่มองก้องเนี่ยตาอาขันเนี่ยเนาะเนี่ยอาขันเนี่ยทุกข์อ่ะเว้ยเปียตรุอ่ะเว้ยล่ะนี่อะตันนี่ตรุเว้ยเลยชิบูก้องตรุอ่ะเว้ยมั้ยมิเว้ยมิไม่เปล่าเนี่ยบ่เอ๊ะนี่เออถ้าหูต้ายหน้าสรชิบูก้องเนี่ยสกาเว้ยไปมั้ยเอออ๋อถ้าอะทีไม่เต้นเนี่ยเนาะโอเคดีป่ะพี่ถ้าง้าหูเมียนมาปีเดนตีด่าไม่ถูกอืมอ่าโฮเทลอเมริกาตั๋วได้อืมอเมริกาตั๋วง้าจี้เลยบ่เนาะหูกูတတူရွယ်တူတန်းတူပြိတက်တွေကတော့ရှိတာပေါ့လေ။အော်ရှိတာပေါ့။ဒါပေမဲ့အခုငါဒီဖြူဖြူကလေးလေးတယောက်ကိုတွေ့တော့ဒါငါဒီကလေးလေးကမြန်မာလို့လည်းငါမထင်ဘူးပေါ့။နော်အေးပေါ့အေးပေါ့။အဲ့တော့ငါဒီတိုင်းပဲနေငါလည်းမသိတော့ပါဘူးလေပေါ့နော်။အဲ့မှာသူ့မရလမ်းမိတ်ဆက်ပေးတာ။ဒါသူ့ကလေးလေးပေါ့နော်။အော်အေး။သူ့သမီးလေးတဲ့။အဲ။အဲ။သူ့ကသူ့သမီးလေးကိုမေးတယ်။ဘာမေးတော့ Do you know him နဲ့။ဟာ Do you know him မေးလိုက်တော့သိလားပေါ့။သူ့သမီးလေးကပြောတယ်။ဘာပြောလဲ။ Oh my god ။အော်ဟုတ်လား။Yes, I know him. Oh, did it. This is Brad Pitt. Ah, qua. Pa mya le dong kha. Di kle ma da yauk go blue Brad Pitt ne twa ma le. Be na ma o se le. Nga pya le. Brad Pitt ne ma o a ye a maung o le pyo. Pyo sia yi e rai. Brad Pitt ne ya le chi. Brad Pitt ne shao pyo ne lo, ti ma. Di bae ka Johnny Depp ba ne ya khat de. Ha. Ha? Johnny Depp le. Johnny Depp ga alo yi win pyo lo. Jason Bieber ga be na to tha ma. Ah. Ha. Ha. Te hu ba la. Ha. Di ma no. Ba ma ma pyo wa ne chi ne budu tin le. Budu le. Pho chi. Pyong pya lai, pyong pya lai. No. Mat pi la. Pyong pya lai ho. Mat pi la. Pyong pya lai. Ha. Pyong pya lo ma pho chi ma hou bu. Aung the. Aung the. Na ko raw ti de. Ha, a yan mao ne na khong ga Tom Cruise ko mat tha. No. အော်နာဘူးကြတာလေတောင်ခရုလိုပဲဟဲ့ပေါ့ပြောနေတယ်လားပရိသတ်ကတာချစ်တာပေါ့ကိုကျိုးကျိုးကပရိသတ်ချစ်တယ်ကိုကျိုးကျိုးကပရိသတ်ချစ်တယ်ဒီနင်းစီတစ်ပွဲလုံးကိုလည်းပရိသတ်ကချစ်ပြီးသားပေါ့တခါပေါ့တကယ်ပါကျွန်တော်တို့ဒီဘယ်လာကျွန်တော်ဖုန်းဘုတ်ဒီဖိုတိုဘုတ်ပေါ့နော်ဖိုတိုဘုတ်နောက်ကဖိုတိုဘုတ်မှာကျွန်တော်တို့ဓာတ်ပုံလေးအမှတ်တရရိုက်ကြမယ်ဆိုတော့အဲ့မှာကျွန်တော်အရင်ရောက်နေတာကိုကျိုးတို့ကခေါင်းပေါင်းပေါင်းနေတဲ့အချိန်အင်းဟုတ်တယ်လေကျွန်တော်ကအဲ့နားလေးမှာထိုင်နေတော့ကမလေး၃ယောက်အင်းကမလေးကျွန်တော်တော့မမြင်ပါဘူးအော်မတွေ့ဘူးအဲကမလေးတော့ကစကားတွေပြောနေတူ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 နဲ့ဘာပြောပြောနေအဲ့မှာရဲလေးကထွက်လာတော့ဟဲတော့မှရဲလေးလာပြီရဲလေးလာပြီတဲ့ဟာကျွန်တော်ကျွန်တော်အမင်းကိုပြောနေတာရဲလေးလာပြီတဲ့ဘာပြောလဲကြည်ပါဦးရဲတဲ့အသားလေးကဖြူစွတ်နေရတယ်ဘယ်သူကရဲလေးသူ့ရှိုးဝေးတယ်လေငါတို့အားပေးလိုက်ရတာဟိုတလုံးမလုံထားတာလေအေးဟဲတဲ့ဒါမှမဟုတ်ဟဲတဲ့တခုတော့တခုတော့ငါတေချာခုကြည့်ပြီးတော့မှဟဲတဲ့ဟုတ်ပြီအရင်တော့ကတော့သူကစပင်လေးကဖြောင်းဖြောင်းလေးဆိုတော့တမျိုးချောတယ်နော်တဲ့ဟုတ်ဟဲအခုဟဲတဲ့စပင်ကောက်လိုက်တော့တဲ့ဆုံးသွားတဲ့ငါအတော်ကြီးကိုတတိယလိုက်တာဟဲ့အတော်နဲ့တော့သွားတူတူသူတို့ပြောနေတာပြောပြသူသိရလားဆုံးသွားတဲ့တော်ကြီးနဲ့အဲကို့ဘာသာကိုကောက်ထားတာဟုတ်အဲမာနီချောင်ချောင်လေးနဲ့ဆိုတော့လေအဲဒီနေရာသွားတတိယလိုက်တာရောင်သွားအဲအဲ့ချိန်မှာထွန်းထွန်းဝင်တာအော်ကျွန်တော်ဟုတ်လားထွန်းထွန်းဝင်လာလို့ပါဟေ့အောင်အေးသူတို့ကလေဟမ်းမဆောင်နိုင်ဘူးဟဲ့တဲ့ဟိုမှာကြည့်အောင်တဲ့ amazing တော်တဲ့ဟုတ်တယ်လူတော်လေးလူတွေရှိမှာသူအကယ်ဒမီရတဲ့နေရာငါတို့ဆူတောင်းပေးလိုက်ရတာဟဲ့တဲ့သူကတော့သိမှာမဟုတ်ဘူးမြစ်တာမြစ်တာအဲမင်းကနော်မင်းကပြောနေတာသိမှာမဟုတ်ဘူးတဲ့ဒါမဲ့ဟဲ့တဲ့သိကြည့်အောင်တဲ့ရုပ်ရှင်ထဲမှာကြာတော့တဲ့ तू ကအရက်ကရှေးမလို့လို့နဲ့အပြင်မှာဂျပုတဲ့စိတ်တော့ရှည်ပါလေသူတော့ပြောနေတာအဲ့ချိန်မှာကိုကြော်ကြော်ဟာကို
ကိုကျော်ဝင်လာတဲ့အချိန်မှာမင်းတို့နှစ်ယောက်ဘေးရောက်သွားတယ်ဟာမင်းတို့နှစ်ယောက်ကိုမမြင်တော့ဘူးဟာရှင်လို့ပဲရမလဲဘေးရောက်သွားတယ်ရှင်လို့ပဲရမလဲခဏဖယ်ဆိုလို့လေဩကိုကျော်ကျော်ပြောလိုက်တယ်ခဏဖယ်ဆိုပြီးတော့ဟိုခဏဖယ်ဆိုမှတော့ဘေးရောက်မှာပေါ့နေတို့ရဲ့အဲ့အချိန်မှာသူတို့ပြောပြပါမယ်ဟုတ်ပါပြောတာအဲ့မှာကိုကျော်ကျော်ဟဲ့ချီဟုံးလေဟဲ့တဲ့ဟဲ့တဲ့ကိုကျော်ကျော်ကနော်တဲ့ငါတို့ငွေလေးတွေအားပေးလာတာနော်တဲ့ဟုတ်တယ်လေငါတို့အသက်ငွေလေးတောင်မဟုတ်ဘူးတဲ့ငါတို့အတော်၄တန်း၅တန်းနှစ်ကလောက်ကလေးကအားပေးလာတာနော်တဲ့သူကတဲ့အခုချိန်ကြီးမသေးနိုင်သေးဘူးနော်တတ်ဆုံးရှိဘလို့တော့အခုချိန်ကြီးသေးသေးလေးပဲနော်တဲ့ဟာအဲ့ဒါပြောတာသေးသေးလေးပဲနော်ဘာသေးတာတဲ့အခုချိန်ကြီးအဲ့လေအဲ့လေကြည့်ုံတယ်သူ့ကိုလေပြက်လုံးထဲမှာပြက်တယ်သူ့ကိုသွားသေးသေးလေးလို့ပြက်ကြတယ်တဲ့တရားကြည့်ပါဦးဟာတဲ့အဲ့လောက်ထိလည်းမဟုတ်ပါဘူးတဲ့အေးလေအပြင်မှာကြည့်တော့မှတဲ့တော်တော်သေးတာနော်ဟုတ်အဲ့တော့လာလာမပြောနဲ့ကိုကျော်ကရည်ပြလိုက်တာကိုကျော်ကရည်ပြလိုက်တာရည်ပြငါရည်ပြနေလို့အဲ့ဒီမှာကိုကျန်ကဖုံးပြောပြီးဝင်လာအာကိုကျန်ကိုကျန်ကဖုံးပြောပြီးဝင်လာတယ် तू ကခယူးမဆိုင်ဘူးမဆိုင် तू ပုံစံကလုံးဝ wide ဖြစ်တဲ့ style ဆိုတော့ तू ခယူးမဆိုင်ဘူးဖုံးလေးပြောပြီးတော့ဟိုဘာညာလဲဝင်လာတယ်အာဝင်လာတဲ့အချိန်မှာဟဲ့တဲ့ဟိုမှာကြည့်ုံတော့တဲ့ဟဲ့တဲ့ကိုကျန်ဟီတော်တဲ့ဟဲ့ဟဲ့လို့နင်းနင်းပဆိုင်နေဖုံးနေတင်းတာနော်တဲ့မဘူးအမတ်တရဓာတ်ပုံရိုက်ချင်လို့မတ်တရဓာတ်ပုံရိုက်ချင်လို့ပစိုက်တွေဘုတ်တွေတင်းတာတော့တဲ့ဟိုပြီးငါတို့အစင်းသစ်ဖြစ်အောင်တဲ့ဆယ်ဖီဟွာလေးလို့ကြောင်းမြန်လေးလှုပ်ထားတဲ့အေးဟုတ်ပြီဆိုအဲ့ဒီအချိန်မှာဟဲ့တယ်နင်အဲ့လိုတော့မပြောပါနဲ့ဟဲ့တယ်အခုသူ့ပုံစံကြည့်ရတာတဲ့တော်တော်ဆွဲဆောင်မှုရှိရဲ့နော်တဲ့ဟာဖြစ်စပင်းကလည်းရှည်ရှည်တဲ့ဟုတ်တယ်အာနှကမ်းမှုရည်နဲ့ဆိုအယံမန်းလေးဖြစ်တာပဲတဲ့ယောက်ျားဆက်အယံဟုတ်နော်တဲ့ဒီအရှိတိုင်းကအဲ့လေမိသားရင်းနဲ့တော့မတူဘူးနော်ဟုတ်တယ်လို့အနောက်တိုင်းနော်တဲ့အနောက်တိုင်းဒါဘောအမေရိကန်အမေရိကန်ဟုတ်ပြီသိချာကြည့်တဲ့ဒီကလည်းရှည်ရှည်တဲ့ခံဝေးပတိုင်းမွေးရင်းနဲ့တဲ့ပါလေဟာတဲ့တကယ်ဝါတဲ့ဒီရှက်ပြီးတော့ဟာတဲ့ကြည့်အောင်ကြည့်အောင်တဲ့အမေရိကန်သတောင်းစားကြီးနဲ့မတူဘူးလားတဲ့အဲ့လိုပဲပြောပါလားသူတို့ပြောနေတာအဲ့ဒီအချိန်မှာသူကပြောတာလေငါ့ကိုမမြင်ဘူးမမြင်ဘူးမမြင်တော့ဩငါ့ကိုတော့မမြင်ဘူးလားမသိဘူးဆိုကြည့်လို့ထွက်အော်ပြန်လာပြလိုက်ကြည့်လိုက်တာသူတို့နားလေးမှာကတ်ရက်လေးအဲ့ကျွန်တော်အမလေးတော့ဟုတ်ဆိုပထမတော့လန့်သွားတယ်လန့်ပြီးတော့မှဟဲထာဝရနေတိုလေးတို့ဆိုပြီးနန်းသွားတယ်ငါ့ကိုနန်းအောင်သွားတယ်ရှော့ကနေဆိုနန်းသွားတယ်ဒီနားလေးနန်းအောင်သွားသေးရဲ့ဒီနားလေးဘသူကဘလောက်လူလိုက်ပါတယ်ဆိုတာဒါစကားလေဟုတ်တယ်ငါတို့ကအမှုပညာသမားဆိုတော့သချင်းလေးနဲ့ပြောလိုက်ရင်သူတို့လေးလူတန်းနဲ့ဩကောင်းတယ်လူတန်းနဲ့အလူရှင်တွေရောအလူရှင်တွေကို main sponsor တွေရောဒါဆိုရင်ကျွန်တော်စီမှာလူထားတဲ့အလူရှင်တွေလည်းရှိတယ်အေးအဲ့ဒါလည်းပြောပြရအောင်ဟုတ်တယ်နော်ဟုတ်တယ်အဲ့ငါ့ရင်ပြောလိုက်မယ်ဟုတ်ပြီအခုက main sponsor က Bella Cosmetic ကဖြစ်တဲ့အတွက်ကြောင့်ဟာပါပြောဆန်ဟုတ်လားဆန်တော့ဒီတိုင်းပြောရတဲ့ဆန်လူကြီးပါဟုတ်တယ်ဗျာခင်ဗျာဆိုကျွန်တော်လေးပြောချင်တယ်ဗျာဒီမှာပါမယ်ပတ်သက်တဲ့အဒူရှင်လေးရမှာနော်ကုမ္ပဏီတစ်ခုပေါ့ပြောโอเคတိတိပါ KDM တောက်လိုက်ပါရေးတဲ့ KDM ကိုတောက်ကြည့်ပါဆန်ဆန်ရာ ညချမ်းလေးပါရှင်တကယ်ပါဒိမာရင်ကြီးတိမ်မွေတယ်နော်ဟုတ်တယ်တကယ်ချင်းမင်္ဂလာပါတကယ်ချင်းပြဆုံးလို့နှင်းစီဖွဲ့ရဆိုရင်အခုနောက်ပိုင်းနှစ်တွေမှာဆိုရင်ပြည်သူတွေရဲ့လိုအပ်ချက်ကိုကြည်ပြီးတော့ဘာတွေများလိုအပ်လဲဆိုတာကိုကြည်ပြီးတော့အလူပွဲလေးတွေအများအပြုလုပ်နေကြတယ်နော်ဟုတ်ပါတယ်မှန်ပါတယ်ဗျရေဘေးဆိုလဲရေဘေးပွဲပေါ့နော်ဘိုးချုပ်ပွဲဆိုလဲဘိုးချုပ်ပွဲလေးပေါ့ရှင်ဟုတ်ပါတယ်အဲ့ဒီအတွက်နှစ်တိုင်းအလူပွဲစင်ထွေးရတဲ့အတွက်အရမ်းမဲ့ဝမ်းသာကြည့်နူးမိပါရဲ့ရှင်။ဟိုဒါဆိုလို့ရှိရင်ထွန်းထွန်းဟိုရခိုင်ဘွဲကဒုတိယကြိမ်လုံးရှိမှန်ပါဗျာ။ဟုတ်ပါဗျာ။ပထမတစ်ကြိမ်ကသေးတယ်နော်။ကပါဗျာ။ပထမတစ်ကြိမ်ကသေးတယ်။ညွှန်ချင်းနေစီဆိုပြီးတော့ဟုတ်ပါတယ်ကပါတယ်။ကဲထွန်းထွန်းရေ။ဩအရင်ဆုံးဆက်ခေါ်ပြရသေးရှင်။မင်္ဂလာရှိတဲ့လူညာကျန်းလေးပါရှင်။
อ๋ออิญขอเลยอิญทูอ่ะเหรอบ่ตะเกะแกจนเนซีจนเราดิอิญยัดตาลิมาเปลี่ยนอ่ะจนเราทะชินนี่เนี่ยอิญทูได้มั้ยกูรู้เลยเนาะคุ้นอยู่ป่ะเปียกูล่ะตะคูดอกผีบ่าอิญบัดเท่มาเนี่ยอาชีพสิเดล่ะซะๆมาเป็ดเตตันยอเซ็นเนี่ยเลเจ้ามงงาเย โอ้เทวดาไม่ย้ายไหนล่ะนี่ไม่ติงกาอูเมนต์ไม่ต้องมีอยู่ตัวไปเย็นแม่แท้มาพ่อแท้หมดแล้วไม่ติงกาลูกไม่ได้ป่ะพ่อแท้หมดเสร็จล่ะ तू ฮัมเบอร์เกอร์นี่แท้ล่ะเฮ้ยปูซุนนี่ครับเนี่ยเฮ้ยแฮมเบอร์เกอร์นี่ตั้วมาเปียแล้วกูก็ตั้วซ่าอูมาแฮมเบอร์เกอร์แฮมเบอร์เกอร์ซ่าจริงเฮ้ยมิงลามาปูซุนงาเนี่ยอารมณ์ไว้กูซ่าไม่ไปอ่ะล่ะวะงาเดียวแท้ซันน่ะหมอบ่าวพะยาพี่ปูซุนปูซุนอารมณ
စားချင်းဦးမျိုးဘာမှမကြွဘူးအဲ့ဒီကောင်အလစ်မပေးနဲ့တောင်းမရဘူးသူလွတ်ထားလို့မရဘူးထွန်းလိုက်ရမှာဟုတ်တယ်ကိုကိုပဲခေါ်ရမယ်ခေါ်အေးမခေါ်ရဲ့ကိုကျော်เอ้ยงาญมาลีจาเลนุนี่แหละโกจอเอ้ยญามาลีเอ้ยเนาะฮะกะราช่วยนี่แหละถั่วครูเว้ยเมกะติตีชาหลุบางาญมาลีเอ้ยอะกูเบลานี่เล่นท่าตะไถ่ท่านี่ล่ะเนาะเอ้ยหุบเด้บ่ฮู้ดาใบแม้อะห่าเนเนหลูนี่ติเด้ฮะเนาะเฮี่ยวนี่ฮะยาตั้วไอ้กอมาขอวะโอเคเยชูบี300เซไปไล่ซันอะห่ายกชินลิเอ้ยเยมะล้อมมะเน่เนาะลามะล้อมดาอี้อ่ะ300เซเสียล่ะฮะตะกะนั้นจี500รอเซไปอ่ะมาอ้าไม่ย้ายมีเนี่ยဟုတ်တာအလကားစားတာညီမလေးနော်ချွေးလေးဆိုငါညီမလေးမင်္ဂလာပါပါပြီကဲကြောက်ပါလေဒုက္ခပဲကိုကြောင့်မင်္ဂလာပါရဲလေးငငယ်ကြီးဘယ်မှာတော့အရှိကပန့်ကေလေးနဲ့ဟုတ်ပန့်ကေမဟုတ်ဘူးပန့်ဟာပုံစုံမကေတက်လာငါ့ကိုဖျက်ဖို့ချောင်းနေတာသူမပြောရင်ငါရင်ပြောတာဟိုမှာမှမှရှေ့ဆုံးကကလောက်ကြီးအရှေ့ဆုံးရှေ့ဆုံးလှုပ်ပါဘယ်မှာတော့ဖြုတ်လို့ပါပဲဖြုတ်မလို့ပါပဲနင်းကိုဘာဖြစ်လို့လဲဟုတ်ဟုတ်အခုတော့မဖြုတ်တော့ပါဘူးဘာစကားကြီးလဲအော်မဟုတ်ပြုတ်လုံးလို့နဲ့ငါဖြုတ်မလို့ပဲလို့မင်းသမီးကိုများသွားပြီးတော့ပြောဆိုတာမတတ်ဘူးအဲ့ဒါပြောတာမင်းလေတကယ်ပြောတာမုံဆိုးမဖြစ်တာနဲတောင်နေသေးတယ်ပြောခံရပြီပြောခံရပြီပြောလိုက်မကောင်းဖူးဆုံးပြောဆိုတာမတတ်ဘူးမင်္ဂလာပါဖူးဆုံးရင်မင်္ဂလာညချမ်းပါမင်္ဂလာညချမ်းပါဟဲ့ငါတို့ဖွဲ့တယ်ပါဟဲ့ဟိုဟိုကြည့်နေတာကြံ့ကြီးပြောင်းနေတယ်ဟိုဟိုရိုင်းနိုအေးဟိုကိုကြဲ့ဘာတွေကြိတ်ကြံဖြစ်နေလဲမသိဘူးလာလာပါဦးဝဲဝါဘယ်ရောက်နေငါတို့ဖွဲ့တယ်ကဟိုညီညီမောင်ဆန်းကြောင့်ပဲရောက်တူတူကိုကိုကျန်းဘာလုပ်လဲလာပါအောင်ကိုကျန်းရဲ့ဘယ်လိုမိတ်ကက်တွေသွားလိမ့်နေလားမသိဘူးကျကျန်းရဲ့ရဲကိုချစ်လာဟောဘလူတော့လဲဘာလို့လာပြီလာပြီလာပြီကိုကျန်းတကယ်တမီးကဒီမှာလူရှင်တော်နဲ့မိတ်ဆက်ချင်လို့ရှင်ဟမ်ကိုကျန်းလူရှင်တော်တွေနဲ့မိတ်ဆက်မလို့ကိုအကိုတွေနဲ့မိတ်ဆက်ချင်လို့သာစိတ်မနိုင်လို့ငါသာအထဲမှာနေနေရလေဖရာစိတ်မနိုင်လို့ဘာလို့စိတ်မလိုကြီးလဲဘာဖြစ်တာတော့ဘာဖြစ်တာလဲကပြောလိုက်ပါမြန်မြန်ဘာလို့ဘာဖြစ်တာလဲလို့တကယ်ကြီးဒီနေ့ကျမှမြန်လို့ခမည်းတော်လုံးเนี่ยကျွန်တော်ဟာမကတလုံးစားလို့ရတယ်အချိန်ရနော်ပြန်ပြောဟောချောင်းနေတာဟိုမှာမဟုတ်ဘူးဘယ်လိုငါ့ကိုတင်းခေါ်လာတော့ဒါသူ့တိုင်းတဲ့သူကံပဲသူကံငါကသူ့ရှိတ်ပြီးကိုသဘောကျတယ်ဟာဒိတ်ဒိတ်ချင်တကယ်အဲ့ဟုတ်တယ်တချင်းလေးနဲ့ပဲထူလိုက်တော့မှာဟာတချင်းနဲ့ထူဖို့ပါဟာဟာဟာအမေအမေလေးဟာဘာလုပ်မလဲဒီဟုတ်ဒီဟုတ် Love is the best place to find a lover so the bar is where I go Me and my friend at the table doing shots drinking fast and we talk slow Come on over start conversation just made a trust me give me a chance now take my hand stop put the man on the jukebox then we start to dance and I'll be singing like girl you know want your love your love was handmade for somebody like me come on out follow my lead I may be crazy don't mind me say boy let's not talk too much rebel my ways and put that body on me come on out follow my lead come on out follow my lead I'm in love with the shape of you With the shape of you like a magnet too Although my hand is falling too I'm in love with your body Last night you were in my room And my bed sheet smelled like you Every day discovering something brand new I'm in love with your body I'm in love with your body I'm in love with your body. I'm in love with your body. Every day discovering.
bring something brand new. I'm in love with the shape of you. เมนเดมีเทนโลนัวซออูยี้ဖြစ်သွားတော့အော်ဘာမှမနော်နွားဆိုကိုကြံဘာဖြစ်နေတာတော့စိတ်ပေါ်မှာဒိတ်ကြီးဗျာခင်ဗျာအေးခင်ဗျာမုံဆုံးမလေးရောဒီမှာနွားလည်းဖြစ်ပြီးမမမမငါငါဟိုပြီးခဲ့တဲ့နှစ်လတော့ကငါဟိုအာ เออบ่มาโลเต้ปูปูโลเออเฮาเด้อเอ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 อ
မတူဘူးလေမိပြိတ္တမိစသဦးဆုံးငါတို့ဖြောဖြေသွားတဲ့စောပဲဤတချင်းမှလည်းကြည်ပါလားဟဲ့ဘာဖြစ်လဲသူကသူကမင်းသမီးကသူ့လောက်မနှဲ့ဘူးဟောသူကဒီမှာလို့ Starry Cherry ဟောဘာလို့ဟောဒီလိုဖြစ်တာမင်းသမီးနဲ့ပုံနှဲ့နေတယ်တက်ဟိုးမုန်းပြောင်းတာဆိုတာဖြစ်နိုင်တယ်ကိုကြားဟာဒါမင်းသမီးတွေ့နေကြဗျာအကေဒုက္ခပဲဘယ်နဲ့ညာလဲဟောငါတွေ့နေကြနှမ်းနေဒါပေမဲ့သူ့ရှိတ်ကြီးကိုငါကြည့်လိုက်တဲ့မှာငါသူ့ကိုညီမချင်းဆိုပြီးတော့ငါဘာညီမချင်းဘလို့ကြီးလဲခင်ဗျာအကြီးကြီးတော့တာညီမချင်းဆိုတာညီမချင်းဟန်နေပတ်နေတော့မဆောင်နိုင်တော့ညီမချင်းငါတိပြီပြဿနာကိုမောင်နှမချင်းဆိုတဲ့စိတ်ဒီမှာချင်းမနာလို့လားစကားစကားပြောပါများစကားတွေကဇာတိပြန်ပြောပါလေညီညီမောင်ဆန်းချောင်းကဲပါထူလိုက်ပါဟုတ်ကဲ့မင်္ဂလာပါနော်မင်္ဂလာပါမင်္ဂလာနောက်တစ်ခါအင်္ဂလိပ်ချင်းမဆိုပါနဲ့ IKEA ရည်နေတယ်သူ့လောက်လည်းအတန်တော့မကောင်းမင်းနဲ့ဩသူမိကကြည်နေတော့ထိတ်ပါအဲကဲပါပြန်မင်္ဂလာပါနော်ကိုနေတို့ရေပြုံပြုံကြီးနဲ့ကွယ်ဘောင်ငါကြည့်နေတာဒီကောင်လေးထူတာတိတ်ပြီးတော့အချိုးမပြေဘူးမင်းတို့ငရဲကြီးမယ်ဘာဖြစ်လို့လဲမင်းအသက်ငယ်တယ်ဆိုပြီးတော့မင်းတို့ပောက်ကြီးရယ်ရှောက်မထူနဲ့ပြောလိုက်ဆက်ပါကိုယ်ဘာဖြစ်လို့နော်ဖရဲတကကြောင်းတကမှာကွာဩဖရဲတကကြောင်းတကမှာမင်းတို့ငရဲကြီးမယ်ဘာဖြစ်လို့လဲမင်းပကံဖရဲနေနဲ့ပတ်သက်ပြီးနာမည်ကြီးဟုတ်ကဲ့သိတယ်သိတယ်ဖရဲတကကြောင်းတကမှာဟုတ်ပါတယ်ဟုတ်ပါတယ်ဖရဲတကကြောင်းတကဟုတ်တယ်ယိုးတန်းမထူနဲ့မလို့ထူရမှာငါသူ့ကိုငါယိုးတန်းမထူဘူးဘလို့ထူမှာအငရေကြီးမှာဆိုလို့ငါပါဠိလိုထူးမယ်။အော်ငါပါဠိလိုငရေကြီးခေါ်လိုက်ပြန်ခေါ်လိုက်။ကဲလို့ကဲဟုတ်ပါပြီ။ပြန်ခေါ်လိုက်လို့ပြန်ခေါ်လိုက်။ကိုနေတို့ရေရှင်။ရန်ကောင်းတာပဲ။ဇေယတုလပ်ပါရင်ချစ်ထုတ်ကလေးမလေးကို။ဇေယတုလပ်ပါရင်ချစ်ထုတ်ကလေးမလေးကို။စာချင်းတော်မွေရထက်မှာမနာမကျင်အောင်ပွေကဖက်လို့ပြုံးပြုံးလေးနဲ့ပြုံးပြုံးလေးနဲ့တုံးလုံးလေးလဲပြီးတော့အဲ့ဒါအမြင်သိတယ်တူပစ္စည်းနာပစ္စည်းရောမသိဘူးကွာငရဲကြီးမှဆိုလို့တူတာပါဠိလေးနဲ့ဟဲ့လားရိုက်တယ်စားပါစားပါခေကျွန်တော်အငိမ့်တယ်ဘင်းဟုတ်တယ်ခိုင်းလာပါအထခွင်အချင်းတန်ကြအထခွင်လေးအထခွင်လေးအချင်းခါကိုရောက်ရှိလာပြီတကယ်ကြီးပါဗျာပြိတ္တကိုမြူးမြူးကြကြအပြုတ်သဘောဆောင်ပြီးတော့တချင်းလေးတွေဆိုရအောင်တကယ်ကြီးဟုတ်တယ်ဟုတ်တယ်ဗျာအဲ့တော့နှင်းစီဆိုတဲ့အတိုင်းနှင်းစီရဲ့ဟိုမူလေးလည်းမပြောင်းအောင်နော်ဟုတ်ပါလားဗျာတော့မော်ဒန်တန်ချက်လေးပေါ့ဟုတ်ပါလေအဲ့တော့ဒီခွင်လေးကိုငါအရင်စဆိုလိုက်မယ်အော်ကိုကျော်စလုပ်လိုက်လုပ်လိုက်တော့ကိုကျော်ဘလို့အကြောင်းလေးနေပြိတ္တကြီးခင်ဗျာကျွန်တော်ကတော့လေအခုကျွန်တော်တို့ကျွန်တော်တယောက်တည်းမဟုတ်ပါဘူးအမှုပညာသမားတွေအားလုံးခံစားနေရတဲ့အကြောင်းရင်းလေးတစ်ခုပြပြကြပါမယ်ခင်ဗျာပြောမယ်ဒုတိယဟာတကယ်ကြည်ပွင့်စရာပြည့်ရွှေပေါ်လာပြီးရင်စောကပေါ်လာစောကပေါ်လာပါပါစော
ပါဗျာကျွန်တော်တို့အမှုပညာသမားဆိုတာလေလူသားတွေပါဗျာဟုတ်ပါတယ်ကျွန်တော်မှအမားတွေအများကြီးရှိကြပါလိမ့်မယ်ဟုတ်ပါတယ်အဲ့လိုပဲကျွန်တော်တို့လုပ်ခဲ့တဲ့အမှန်တရားတွေလည်းရှိပါတယ်ခင်ဗျာအခုကြာတော့ဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့နော်ဟုတ်ကဲ့ဟိုမိမကိုဝင်ရှင်လည်းအစေခံရတယ်ဟုတ်တယ်ကလေးမွေးလည်းအစေခံရတယ်ဟုတ်ပါတယ်ကလေးမွေးနေလို့လည်းအစေခံရတယ်မင်္ဂလာဆောင်လည်းအစေခံရတယ်နောက်ဆုံးအတုပအထီကိုအစေမလွတ်ပါဘူးညာဟုတ်ကဲ့ဒါတကယ်ဖြစ်နေတဲ့အဖြစ်ပါနော်ဟုတ်ကဲ့အဲ့တော့ကျွန်တော်တခုလောက်မေးချင်တယ်ပေါ့တခုတော့ဖြစ်ပါလူတွေတိုင်းမှာအမားကင်းရဲ့လားအကျိုးဖြစ်ကတွေ့နေမယ်အကောင်းဆုံးတော့ရှိနိုင်မယ်ကျွန်တော်တို့လည်းလူသားပဲဗျာဟုတ်တယ်လေတခုတော့ဖြစ်ပါကျွန်တော်တို့တွေဟာပြတ်ပတ်ပဲလားရှိကြတဲ့လူကပါသည်ကျွန်တော်တို့ကပြည့်စည်ပြီသလားအမှားယွေမကင်းနေကပါလူသားချင်းနားလည်မဟုတ်ပါတယ်နော်ကိုချောအမှားနဲ့မကင်းပါအမှားနဲ့မကင်းဘူးကျွန်တော်တို့တွေကိုကာဝယ်ပေးမယ်အွန်လိုင်းမှာအဲ့လိုမျိုးတပုတ်လေလွင်ရေးသားနေတာတွေကိုကာဝယ်ပေးမယ်ဆိုင်ဘာပူလစ်ပေါ်လာပြီဆိုလို့ကျွန်တော်တို့ကဝမ်းသာလိုက်ရတယ်ဗျာဟုတ်ပါတယ်ဗျာပြောတာလေးတက်တာဒါပေမဲ့ဟိုနေ့ရပဲဂျိုးကြီးအကောင့်ဟက်ခံလိုက်ရတယ်ဩမကြသေးပါဘူးအဲ့တော့ငါလက်လျှော့လိုက်ရတယ်ဆုံးတော့ရှော့လိုက်တော့အားရစရာကြီးနော်ဟမ်နောက်ဆုံးတော့လည်းလက်လျှော့လိုက်ရတယ်ဗောကျွန်တော်လည်းပြောစရာလေးရရှိရခင်ဗျာပြောလိုက်တော့ရေအလူတန်းဆိုတော့ကျွန်တော်တို့မြန်မာတွေရဲ့ရေကျေးပူပါဘူးဟုတ်တယ်လူတော်တန်းတာကောင်းပါတယ်ကောင်းပါတယ်ဒါမဲ့လူတဲ့တန်းတဲ့နေရာမှာတော့ဆော်ဩရတယ်ဆိုတော့ရှိရနော်ဟုတ်တယ်အဲတချင်းလေးတွေရောစကားလေးတွေဆော်ဩရတဲ့ရှင်ပါသူကသူ့ဟာနဲ့သူအချင်းအကန့်အသတ်ရှိရဒါဗောစီကန့်ရှိရတာဗောစီကန့်ရှိရတဏီကုံလူတွေကပင်ပန်းစွာနဲ့အလုပ်တွေလုပ်ကြနေတယ်ဟုတ်တယ်နော်ပြန်လာပြီးကွန်ပီတာစီနဲ့ကူအေးစေးနေခြင်းတဲ့ချိန်မှာနိုင်ပိုင်နေခြင်းနဲ့ဟုတ်တယ်ဗျာဒါမဲ့တချို့နေရာတွေဗောနေရာတိုင်းတော့မပြောလို့ပါဘူးတချို့နေရာတွေမှာနည်းနည်းစီးလေးကန်းလေးနဲ့တတ်မှတ်ပြီးတော့ဆော်ဩစေခြင်းတာဗောဗျာအဲ့ဒါလေးကိုကျွန်တော်နည်းနည်းလေးပြောခြင်းနဲ့လို့ပါအောင်ပြောခြင်းလေးပြောခြင်းလေးဖြစ်ပါရဲလေးကြောက်အောင် come on အခုသဘောလေးအခုသဘောလေးရာနေတယ်ကြောက်အောင်ရောက်ပါရဲ့လို့ရည်ရည်ကျွန်တော်တို့နေ့စဉ်နေ့မှာမနက်ကောညအောင်နဲ့ဒုက္ခပေးနေတယ်နော်။ရန်ကုန်မြို့ဒေါင်းတောင်းထဲမှာတချို့နေရာတွေမှာရှိတယ်။ရှိတယ်တိတယ်။ငါကဘူအောင်ဒီနေငါထားကောင်မမင်း။ဘာတဲ့ကိုကလုတ်လိုက်သွားတယ်မိကလေးရေရိုင်းလိုက်တယ်။အဲ့ဒါနည်းနည်းအဲ့ဒါနည်းနည်းတော်သေးရဲ့ပေးရလေ။တပေပန်းလေး။တနေခိုင်းလေး။ညနေနေကြီးနေကြီးရေကချိန်။အရေးချို့ကောင်းပါတယ်ငါကိုကြီး။ငါကိုကြီးအဲ့တော့ဘာဆက်ဖြစ်လဲ။အဲ့ဘာဆက်ဖြစ်လဲလို့ပေါ့။နော်ငါကိုကြီးရေချို့ဖို့ကောင်းတယ်ဒါပေမဲ့အချိန်နဲ့မလုပ်တော့လေတချို့လူတွေပေါ့အဲ့တော့ငါဟာသူတို့ပြောချင်တာတခုရှိရပါဘူးလေလို့ပါဗျာဒီတခုတော့ဖြေမှာမစည်းခွဲအောင်နှိမ့်ဆက်အောင်မလားလမ်းတဲ့အလူပွဲတွေရဲ့လမ်းထိတ်ကထိန်ပွဲတွေရဲ့နာရီရောက်ဖွေအောင်မလို့လားနာပိတ်တာမလုံးလာလာပြီးတော့ဝုံဝုံနဲ့ခုဟာဟုတ်ပါခုပါဘာလို့အနောက်တိုင်းလည်းဖွေတယ်အရှေ့တိုင်းလည်းဖွေတယ်ကိုရီးယားအိန္ဒိယမကျန်တချမ်းသာတော့သိစိတ်ပါကြော်ပြတော့ကြော်ပြအမြဲတမ်းခွေငါပဲရှောင်းနေရ
xong này. Bắt xong đi à? Biết tận nào mà phe chiều. Đào bao mà đào bao. Lưu chi đi lâu đài đi. Ê lưu mà đi. À lưu đài lâu đi à đi. Đào bao đi. À xây cũng lấy mà chỉ bên này lâu đài đi. Ê là nào xong ngả bao lâu này? Bao lâu này? Bao lâu này? Bao phe toa thế này? Bao phe toa đi. Ngả ná thay toa ghê đấy. Nói chung là nên thay quá rồi hả? Thay quá rồi. Cũng xung rồi, không bây giờ rồi. Ngã lấy biểu trình này. Ở biểu trình này? Ngã lấy biểu trình này. Ồ. Nó, cho nó lưu bình giả dấu xin. Cô đi lưu biểu mấy? Bà dấu xin này bắt đầu bị lưu biểu giả là gì đấy? Ồ. Biểu giả bó xong, khai khai lý đi ngã lấy. Ồ đấy. Mình đồ tình biểu giả rồi, tình biểu giả bó. Tình biểu giả bó. Nó, yêu xin em bắt đầu bây giờ nó chịu được bọn em đi mà nà lên đô la ở đâu để sâu ao xoay đi chú tin toa ô mà chú tin toa ô mà toa là ở xây cú y ngã ao đô để chỗ nó mô la mô la nam bò ở xây cú y ngã cả đời lưu để sâu bi dạy lô lên mẹ bà studio လေးတွေ support လိုပါတယ်နိုင်ငံတကာလည်းရေမောက်တန်းနေအောင်ကျွန်တော်တို့ studio ကြီးတွေ support လိုပါတယ်လိုပါတယ်ဗျာနိုင်ငံတော်ကပံ့ပိုးဖို့လေကျွန်တော်တို့လိုပါတယ်မှန်ပါဗျာမှန်ပါဗျာတောင်းဆိုခြင်းပါတယ်အဲ့တော့ကျွန်တော်တခုပြောခြင်းတာမေးခြင်းတာကဒီတခုတော့ဖြေပါဒီဖြေမျိုးတွေကိုတည်ကြရဲ့လားအော်တည်ရနဲ့မတည်ခြင်းအောင်မတည်ရနဲ့တည်ခြင်းအောင်ဆောင်ပြီးတော့ကြည့်ထားဦးမလား đẹp vô tuệ, hết đấy, nhà đồ ăn bán bún bì vô luôn, luôn đấy, nhà ai luôn đấy, nhà bên mày này, nấu sống đó, anh biết toàn là chuyện này luôn, anh lấy cho lấy nhà đấy, anh lấy cho lấy nhà đấy, lấy nhà đấy. ใช่อ่ะไอ้เนาะพี่อ่ะเอาไปเลยครับจรเราตื่นมาดูอ่ะนี่เปล่าจริงๆเนี่ยครับยางกงตายางกงวันนี้ล่ะนี่30จ่อพี่ครับพี่เที่ยวลงมาพี่ดาวช่องเปียจรเราอะคุอารมณ์เลยปริตัยเลยตีมาว่าจรนี่ล่ะโหอ่ะไล่ตายาอัพพ์มาซีดีครับเนี่ยตะไฟกันเอ๊ะมะแน่ส่วนจรชูติอเมยตัวอ่ะดิตะญินอุ้ยอุ้ยมะแน่6ไหร่แล้วก็ถ่าตัวโหเป้9ไหร่คว้ยแล้วมายောက်ดาไอ้หลูเมยตัวเนี่ยก้าแล้วเนี่ยยังปิดอ่ะมั่นน่ะบ่ไอ้จ
ได้ครับไม่พยายามมาพี่เจนเนาะโหดมั้ยเสร็จช่อไล่ครับเนาะมันได้ครับเนาะไอ้หลูนี่ขึ้นเนี่ยเราตะคู่เบ้เจนน่ะนี่ชื่อครับตะคู่รอผีบาเยกุญญูเล่ไม่ชินสีกันชื่อดล่ะกาไปโลจันนี่ตุ๊ญาลั้นจองเปียงเปียนวินยันผิดโลลัดตีทุ่มล่ะตะคู่รอผีบาโกไบไนชื่อมากาเยเยดล่ะลำบอสิอะต้องหลูโลดูกันดิปากินหลูยันเผ่ามะล่ะไม่ต้องแย่มากูครับกามองยิใส่โมเจ็ดดิมันหลูบ้องดิบ่ไม่ติอ่ะสีกันพาวดอดารวยทวนเตียนอีเชียวๆๆยินดีนะครูบ้องดิแล้วดิช่องปูปาล่ะว่ะติดิติดิเมดอดาถั่วติดิติดิเนาะๆๆปยัตนาบ่ผิดสิงาตังเงินจิเนาะเอาซ้องหน่อยเลยลิบ่ผิดตัวเลยงาตังเงินงาเซ็ดโชว์ไล่ยาเรเอาซ้องหน่อยงาเซ็ดโชว์ไล่ยาเรเอาซ้องหน่อยงาเซ็ดโชว์ไล่ยาเรเอาเดลิเซ็ดไม่ชอบกูเซ็ดหลุออกมาบ่เอาหลุออกมาโอ้งาหลุออกมาบ่เอ้ยดอดาโอช่อบ่หลุไงดอดาโอช่อบ่ช่อบ่ตังเงินนี่ดาโลแอ่เฉ็ดลีดิดาตังเงินตังเงินมาโลแอ่เฉ็ดดิชื่อดิสอดอดาโกโกอี้มิ้นเพียงอ้าวบ่รู้เลยโกโกอี้โลบอกดาบ่ไอ้เจ้าโกอี้บ่บอกจังโหอะกูยังจ่านี่จนเราบอกจังดาตังเงินลงเนี่ยปัดตะดิฮะแท็กซ์อคอนเกษาโจเราပြောကျင်လေပြောမယ်အခွန်ကကျွန်တော်တို့ပြည်သူပြည်သားတွေမှာခွန်ဆောင်ကခေါင်းမမသိသေးဘူး knowledge မရှိဘူးအဲ knowledge ကိုကျွန်တော် sharing လုပ်ကျင်တယ်အဲ့ဒီအတွက်ကြောင့်အခွန်နဲ့ပတ်သက်တာလေးတွေပြောကျင်တယ်အာဒီဒီကျွန်တော်တယ်လီဖုန်းဆက်ရင်တိုက်စကောက်တယ်ဟုတ်တယ်မှန်ပါတယ် right ကျွန်တော်ဒီတနခါပင်းရင်ထွက်တဲ့တနခါတွေပါလေလေးရင်လေတိုက်စကောက်ဖို့အလွတ်တော်မှာတင်းနေရကြားတယ်ဟမ်ဆိုအဲ့တော့ဟမ်အဲ့ကိစ္စတွေကလည်းဒါပြည်သူတွေကမသိဘူးအမှန်မှတိုက်စကောက်တော့ဆောင်ရတယ်ဗျဆောင်မှကျွန်တော်နိုင်ငံကဖွံ့ဖြိုးတိုးတက်မှာဟုတ်ပါတယ်ပြည်သူတွေအခွန်ပေးမှဒီမိုကရေစီနိုင်ငံတိုင်းကအခွန်နဲ့ပဲရည်တည်ကြတာမှန်ပါတယ်ဟုတ်ပါတယ်ဒါပေမဲ့ပြည်သူတွေမသိရတခုရှိရဲဗာလဲဆိုတော့โอเคဒီသေးသေးလေးတွေကြတော့အခွန်ကောက်ပြီးတော့တခုတော့ပြေပါအခုဆောင်ဖို့ရနေတတ်ကြည့်ရှိလားခေါ်ထားတဲ့သစ်တွေခေါ်ထားတဲ့ပဒမြားတွေအခုပေးဖို့ဝင်လေစလားဟာရှင်တဲ့သူ့အောင်မလားရှင်နဲ့ညီတွေကိုပေါ်ပိုက်ပြီးတော့သိမလားကြောက်စိမ့်လဲကျူတဲ့ဒီလုပ်ငန်းကြီးများရဲ့အခုပေးဖို့ဝင်လေစလားကောက်တာလေတဲ့ပြည်သူရဲ့မေးလို့ကျွန်တော်မေးပေးတာဒါပဲနောက်ဆုံးSee ya.
ဟုတ်တယ်အလိုပဲပေါ့မိကားကငါချစ်လို့ချစ်လို့ကလောလာထုတ်တယ်ဘလူးကမ္ဘာလေးအပြုသဘောလေးဆောင်ပြီးတော့တချင်းလေးတွေနဲ့ကျွန်တော်တို့ဒါအတိတရားလေးတွေရအောင်ဟုတ်တယ်ဟုတ်ပါတယ်လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်အောင်ဟုတ်တယ်နော်ဒါလည်းကျွန်တော်ဖြည့်ပြီးတင်ဆက်သွားတာအင်မတန်မှကျွန်တော်တို့အတိတရားတွေအင်မတန်မှကျွန်တော်တို့လိုအပ်ချက်တွေကိုမြင်နိုင်တဲ့အမြင်မျိုးတွေကိုအမှုပညာနဲ့ဖြည့်ပြည့်တင်ဆက်ရတာအင်မတန်မှဝမ်းသာစရာကောင်းပါတယ်ဟုတ်ပါတယ်ချိန်ဆက်စရာလည်းကောင်းပါတယ်ပြည့်စုံပါတယ်ညီတို့အဲ့တော့ကျွန်တော်တို့ဒီအထောက်ဝင်လေးမှာနောက်ဆုံးအပိတ်တခြင်းလေးအနေနဲ့ကျန်ပါသေးတယ်ခင်ဗျဆူတောင်းပေးခြင်းနဲ့အားလုံးဆူတောင်းပေးခြင်းနဲ့တခြင်းလေးဆိုကြပါလေစိမ့်လမ်းဖို့ငြိမ်းချမ်းဖို့အားလုံးကတောင်းဆိုရပါလေခင်ဗျာမှန်ပါတယ်ဗျာမှန်ပါတယ်ဗျာကဲအခုကမယ်မင်းသမီးလေးအလေးအလေးပေးရတော့မယ်အဲ့တော့ဟုတ်တယ်အဲ့တော့မင်းသမီးလေးကိုခေါ်ပါဦးမင်းသမီးလေးကိုကျွန်တော်ခေါ်မယ်ရဲလေးခေါ်ပါစာနဲ့ပိနဲ့โอเคခေါ်မယ်နော်စာနဲ့ပိနဲ့ကောင်းခေါ်နော်အမှန်ခေါ်ဟမ်မင်းတို့ထက်မြင့်တယ်အေးလို့လို့လို့အသားရေကဖြူပြနွယ်ဒါရဟုတ်ကြီးပြနွယ်၃ရောင်ချက်တာပေါ့ဖြူပြနွယ်ဆိုအဖြူပြနော်အဲအသားရေကဖြူပြွန့်ွဲ့ဟမ်ပန်လေးကမူယာကျွဲ့အဲမူယာကျွဲ့အိုးဗျဟမ်စမှုသားတဲ့ဟာနေရနေလှုပ်စားနေဟာခံပါဘာကမဟုတ်တော့ဘူးဟမ်အခုအကြွေးရှိရစမလားစမှုသားနေရနေအကြွေးရပေးပါပဲအကြွေးစမှုရမေးကြည့်ဟမ်ပါကားတွေတောင်းလိုက်စမှုသားလေးတောင်းလိုက်လေမေးတယောက်တကယ်မေးအဲ့ဒါဘာမှမကျွေးဘူးမေးမုန်းဆမပြေတော့နဲတော်နေသေးတယ်အဲ့ဒါဒီစပယ်ကဲလို့ပါခေါ်ပါမင်းသမီးကိုအတိခေါ်ပါခေါ်ကျေကျေခေါ်ကျေကျေကဲပြည်သူကိုအကျိုးပြုရန်မိုးယူဆန်းဆိုတော့ကလေးနှမတေးစားလို့ရအောင်ရွာသားရေဖေးမှလို့ပြေးလိုက်ပါအောင်အရင်ကြီးတဲ့နော်မှန်တယ်လူလိန်မာမသမီးလေးကြတော့ယဉ်ကြီးတယ်ဗျာမှန်တာဗောလူယုံမာတွေကြတော့ပခုံးမှာပဝါလေးတင်းလို့တတောင်းစားတွေကြတော့လွှင့်ပြစ်တယ်ဗျာဟာတခိုးတွေကြတော့ပြန်ကောက်တယ်ဩဘယ်နှထားရောမလဲဒုက္ခပဲမင်းတို့ပါတယ်ပြာရည်ကတ်နေငါငါပြောနေရတကယ်ပြောတာပါဘူးယူဇန်လေးတကယ်ကိုလိမ္မာရင်ကြည့်ပါလေဗျာတကယ်လိမ္မာရင်ကြည့်ပါလေကသွားတယ်မလှဘူးလားလှတော့ဗောနော်အားထုတ်မှတ်တယ်ငါညီမလေးနော်ဟုတ်တယ်ချုံရိုးတွေလည်းပြုတ်ထွက်ကုန်မယ်ဩဘလို့တော့ကလင်းပွေးထားတာမကြသေးဘူးလေနော်အားရပါရစူးစားပြီးတော့ကသွားတာမောနေပြီလားငါညီမလေးမောတာဗောကိုရအေးအပြည့်တကူနော်နှုတ်ဆက်လိုက်ပါဦးရှင်မစင်နာဌာရနဲ့မင်္ဂလာပါရှင်လို့မိုးရွာနှုတ်ဆက်ပြစီရှင်နှင်းစီနဲ့နမိတ်ရဲ့လို့အငိမ့်မှာကပြခွင့်ရတဲ့အတွက်မိုးရွာဂျင်းနဲ့အာရပီတိဖြစ်မိပါတယ်မိုးရဲ့အကူဝတ်ဆောင်လေးကိုမေတ္တာဖြင့်ကူညီပေးရဲ့ဒီဇိုင်နာမတ်မီမြတ်ဝါဆိုကျေးဇူးတင်ပါတယ်မိုးရွရဲ့တချင်းလေးပေါ့နော်တချင်းလေးကိုရေးဆက်ပေးရဲ့ဂီတဆာဆိုဦးဆိုလေဒီကနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ပါပြီညီမလေးအဲ့တော့မာလူရှင်တို့တွေနဲ့
ပြဆက်လိုက်ပါဦးအင်းဘကကိုချင်ရီဒီရောက်ရက်နေရသွားနှစ်ခုကြုံရတယ်ဒီကဲတော်တော်ကိုချင်ထူအောင်ဒါမိုးယူဆန်းဆိုတော့ကျွန်တော်တို့ငငယ်လေးတွေကကျွန်တော်တို့ဒါနှင်းစီဖွဲ့မှာကလာတာသူမင်းသမီးပေါက်ဆိုင်ရလဲကျွန်တော်တို့ ਨੇ ကားကြီးအများကြီးရိုက်ခဲ့ဟုတ်တယ်ဟုတ်ပါတယ်နော်ခုဆိုလို့ချင်းဒါသူလည်းအိမ်အောင်ရှင်ဖြစ်သွားပြီဖြစ်သွားပြီဟုတ်တယ်နော်ဒါသားသမီးရတဲ့နိုင်လဲထွန်းကားသွားပြီထွန်းကားသွားပြီမှန်တာပေါ့နော်အဲ့တော့တခုပဲမစိတ်မကောင်းတာဘာဖြစ်လဲတော့ငငယ်လေးကငါတို့ ਨੇ လဘိုတတီတူတူတွဲလာဘလို့ဖြစ်နေပြီးခဲ့နှစ်နှစ်လောက်ထိတွဲရုံးမယ်လေဟုတ်တယ်အခုကျတော့ခုနငါပြောဆိုအိမ်တော်ချင်းဖြစ်သွားပြီဟာနော်တာသမီးရတဲ့ထွန်းကားပဲပြောငါပြစ်မားလို့မရတော့ဘူးဟာဘလို့ကြီးလဲဘာလို့နောက်ခေါ်မဟုတ်ဘူးလေရုပ်ရှင်ကားထဲမှာကျတော့စိတ်ထဲရတယ်လေဟောစိတ်ထဲရတယ်ဟိုမိုးချစ်သူဘာဒီဟိုမိုးမဲ့လာပြောင်းနေတယ်ငါဟုတ်တယ်ခရီးထွက်ပြီးနောက်ပိုင်းလေယူတော့ကပြန်လာပြီလေဘာဖြစ်လာလဲဟိုမိုးပြောင်းတယ်ဒုက္ခပဲအခုစိတ်ပါကိုကျဲအခုညီမစိတ်ထဲလို့ရသွားတာဘာညီမစိတ်ဟုတ်တယ်ကဲ့ဘောင်းမောင်းတမဒါတာတဘာဝပဲလေနော်လူဆိုတာတီးချိန်တန်တီးပွင့်ချိန်တန်ပွင့်လမ်းချိန်တန်လမ်းဆိုတာဘာဘယ်နဲ့ဘယ်နဲ့လမ်းမှာဒုက္ခလမ်းချိန်တန်ဟုတ်ပါဘူးဒါအကောင်းပြောတာပါဟိုငါညီမလေးကဟိုရင်သွေးလေးရှိနေပြီဆိုတော့ဟုတ်တယ်ဟုတ်တယ်ချိန်ကန်းချက်ခိုင်းနေကြတော့ငါချူလူချင်းနဲ့ဖြစ်သွားတာပေါ့ဘာအဲ့ဒါပြောတာပါအဲ့ဒါပြောတာပါဘာစိတ်မှမရှိပါဘူးတကယ်ပြောတာပါအော်မဆိုးပါဘာတော်တော်ရှင်းပြနေရတယ်အဲ့ဒါမင်္ဂလာပါညီမလေးမင်္ဂလာပါညီမကိုမေမောင်ကြီးမင်္ဂလာပါမိုးကြီးဟုတ်ကဲ့မင်္ဂလာပါရှင်ပြီးသွားပြီလားဟုတ်ကဲ့တားမြန်တားမြန်ပြည့်ပြည့်ပဲကြွကြောမြန်တားမြန်ကိုကြောဘယ်လိုတူမှာဘောကြောလောလောလောငါညမလေးကတရှင်းလေးနဲ့ထူးစေခြင်းနဲ့ဆိုတော့ကြီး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 ကောလေးချတယ်နှလုံးသားတွေကထေးတယ်နာခံစီတော်ဘဝတစ်ခုလုံးနဲ့ရင်သာရင်နေကတေးတဲ့နှွေကဘာကုန်တည်တွေ့ခေါင်းလို့ဗျာကျေစီတော်ဘယ်နေရာထိကျေခိုင်းလဲတီးပါအဲ့ဒါချင်းအလွတ်ရတယ်ပျော့စရာလားပျော့စရာလားကျေခိုင်းတယ်ကဘာကုန်ကျေသွေးခုနကလည်းခြုံရိုးတွေပြောကဘာကုန်တည်တွေ့ဘာတွေပြောနေမှာလဲဟုတ်ရင်ငါစားသားမပါလို့ဗျာဟမ်ခုနကလည်းခြုံရိုးစားသားမပါလို့ဘာဖြစ်တာတော့အေးပါဗျာကျွန်တော်တို့လည်းပါလေပါကောင်းမပြောတော့မာတပ်ပါအေးမာတပ်ပါအေးโอเคနားလည်ပြီတယ်ဟုတ်ကဲ့သူကတော့ပြန်ပြောနေတယ်မာတပ်ပါမာတပ်ပါဥမာမမုတ်ဆိုးမကြီးခေါ်လိုက်အောင်အနီနဲ့ကိုနေပြီမမုတ်ဆိုးမကြီးဟောမဖြစ်ဟောဘယ်သူခေါ်မှာလဲဥမာကြီးကိုခေါ်လိုက်ခေါ်ဗျာမခေါ်ရသေးဘူးအဲမဲမဲမဲကိုထွန်းဟိုကြီးကျွန်တော်က update မဖြစ်ဘူးနင်ကန်ကောင်းတော့မှကျွန်တော်ကတော့ update မဖြစ်ဘူးကျွန်တော်ကစင်ပေါ်မှာတက်ခင်နဲ့ကြံစီထားတာအခုတည်းကကျွန်တော် booking ကြိုးဖြတ်ထားတာဘိုးယူဆန်ညီမလေးအိမ်အောင်ကြသွားပြီဟုတ်တယ်နော်ခလေးလေးရသွားပြီဟုတ်ဒီလိုထူလိုက်မယ်ယောက်ျားမကြီးဟာဟဲ့ဟိုကယောက်ျားလေးမွေးတာယောက်ျားလေးမွေးတာနင်ဟိုနော်အဲဟိုဟိုမောင်ပြောင်းတာဟိုမောင်ပြောင်းတာကြောကြောဘူတယောက်လည်းမဟုတ်ဘူးမင်းလည်းပါနေပြီဟုတ်ပါဘူးနော်ယောက်ျားလေးမွေးတာဟောအေးမင်းလည်းမွေးစရင်မှားသွားတယ်ကအင်းသူများကစော်ပါခြင်းတော့စော်ပါဘူးသူနာမဲ့အပေါက်ကူလေမင်္ဂလာပါညီမလေးဟုတ်ကဲ့မင်္ဂလာပါရှင်မင်းမဆုမမင်းစားရည်ပြည့်မဆုမကြီးဒူးလေးနဲ့ရုပ်ချောချောနဲ့ကိုနေတို့ရေသွားတော့မဆုမသွားนี่ไม่ขอพูตั้วตั้วตั้วมานี่ลันคุยคนนึงก็ตั้วมุซูมาตั้วอย่ากันบร้อมาไม่กล้าโวยโอเคป่ะแกกูนี่ตั้วอ่ะแหละทะชินนี่เนี่ยทูจินเนี่ยกล้ามาป้อเนาะดีป้วยก็อ่ะยินเล่นขอมาเลยเปาะเล่นเปาะมาเลยโอเคป่ะไอ้တော့ตังเกจิโนงากูแง่ทะชินนี่เนี่ยงาทูไล่ทูไล่ตังเกจิเนาะทูไล่อินโทรลิနိုင်တဲ့စဉ္ကြလုံးနေတကယ်ဖြုတ်ထားလိုက်ပေါ့အတန်မကြတော့ဆိုလေတချင်းကဆိုနေရတယ်မှာမူကဝင်နေပြီဘလို့ဖြစ်လို့တကယ်ဖြုတ်ခိုင်းတာသူများဆော်ကားလို့လေဟုတ်လေနင်မဲနိုင်တဲ့စဉ္ကြနေဆိုငါစေတနာနဲ့တကယ်ဖြုတ်ဒီကမှာအာပြန်လို့ပြန်လို့ပါအင်ထရိုလေးဖီးနဲ့ဖီးနဲ့
သွားမိနေလေတောင်းတောင်းတောင်းအေးလေပြတ်ဘာလို့ဘလို့ဖြစ်နေလဲဘလို့ဖြစ်နေကြတာဟမ်ငါတချင်းကောင်းမှုဆိုပြရစီပြုံးစည်းစည်းလုပ်နေနဲ့ဟုတ်တယ်ကလေးမသာယုံနဲ့ဟာပြောတယ်နေတယ်ငါ့မှာအေးစင်လာဆိုပြရစီကလေးမသာတချင်းလေးတော့ကောင်းမှုဆိုပြရစီပြိတက်လဲဒီမှာဆိုပါတချင်းနားထောင်မလို့အဲ့တချင်းဆိုပါငါတို့ဘာမှမဖြစ်ပါဘူးဆိုငါကိုငှက် crazy ငါကိုငှက်တချင်းနဲ့ငါထူးမယ်နော်ထူးပါထူးပါတခုတော့ရှိတယ်ဒီကောင်းလေးဆက်ဆူနေရင်လဲဆက်နှောက်ရှက်နေအောင်ပါပဲအဲ့တော့နည်းနည်းလေးတော့လှဲ့ပါရမယ်ပြန်တိလိုက်ညနေနာရီလုံးတွေရှင်ကုန်တယ်မြန်နေချီရေနေနှလုံးစိတ်ယူမလားဒီကောင်းငါ့စမှာပါလေရှင်ကုန်တယ်မြန်နေဆိုနှလုံးစိတ်လေးတောက်လိုက်ငြိမ်ွားလိုက်အဲ့နှလုံးမင်းငုံထားလိုက်ရှင်ကုန်တယ်မြန်လားဒီမှာသူ့ငါအခုရှင်ခုန်နေတာပြိဿသချင်းဆိုပြနေလို့ရှင်ခုန်လာအားပြီးတော့မရဘူးအဟပေးလို့မရဘူးဒီကောင်းပြန်ပြန်တီးပြန်တီးပြန်တီးလိုက်ซุนญันตันเนนายีลุงเนยิงกุนตันเนเมียนเนชิเงจิมาเนบิซิจิเดโดเรจีเซียนนซุนลานอซิลิโบอาเดเนปาวเมียวอเมปาวเดลานายเปติดอบูอาเลมะติดอบูอุกาวาตะเชนเนเปียนเปียนบิโดซะกะลุงเนบะลุงเลเปียนกงบิเกนูนูญะญะมะชิโดซีซีนิเซเมซีเซตอมละพีซีเซ่ตอกไล่ป่ะล่ะโซซีเซ่เลยสุดเลยไม่อ่ะมะกะเวทีเดคลีนมะตาไม่อ่ะมะกะเวทีเดชิตูเยอะมะลีชิตูเลแก่ตั้วลุฮะมะยีเน่ตั้วติติลีเน่ลายีปะมะลีเน่โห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 ครับพี่รอมาจีมาบ่หมอกูโหมาโหมาโหมาดิล่ะชูอ๋อมะเน่รถถุไล่ป่ะอ่ะเน่ต้องอย่างเฉยมานักขันมวยอีเดตัดพี่รอหลุจ้านหลุดีเดเอาเน่เลยเค้ายานักขันมวยอีตัดเลยหลุเลยอ่ะไม่จอกปูเค้ายาအဲ့ဒါနှာခမ်းမွေးတက်ပြီးတော့ဇွတ်ဇွတ်သွားပြီးတော့သူဟိုကရီတာပေါ့ဟောက်ထုတ်ဟောဟဲ့ခဏနေဟိုလေးမတာရုံနေတို့နေတို့ခဏနေခဏနေခဏနေဟိုမတက်လားဘာဖြစ်ဟိုမဦးစိုးမကြီးလက်အေးဟိုမကံပေါ်မှာဈေးပေါင်ကျိုးနေပြီလားဘာလုပ်နေရလဲအချက်ပြရတယ်ဩသူပါပေါ့ကြံသေးတယ်ကဲမခေါ်နဲ့တော့မခေါ်နဲ့မလုပ်နဲ့လူဟောထူးနေတော့လူမလုပ်နဲ့လူမခေါ်ပါနဲ့ဟွိမခေါ်ခေါ်လိုက်ပါသနာပါတယ်ခေါ်ခေါ်လိုက်ပါကဲဘာလို့ပြင်ဆင်ထားလဲမသိဘူးခေါ်လိုက်ပါ။ဟွန်းကိုမြေနင်းနီးတနာတော့ဘာလို့လဲဘာလို့လဲနင်းနီးတနာတော့ပါလားအဝေးကြီးရဆိုတော့ကဲထူးပါကိုရှင်လေးသူတို့လို့မလုပ်ဘူးရိုမန်တစ်ရမ်းစမ်းကြတာဟာရိုမန်ရိုကျင်တာရိုကျင်တာဟာကိုတချင်းနဲ့ကိုရိုမယ်ရိုမယ်အကိုကိုသူ့နာမည်ပါတဲ့ချင်းလေးနဲ့မောကောရှင်မင်္ဂလာတဲ့တဲ့ဘကွဲဖီဖီလူဘဝဒီလမောတဲ့ငါလေးယူတော့မယ်မင်းကြောင့်မယ်ယူဘာမှမသိဘူးအချောင်းမချစ်ခဲ့ချင်ရင်လာမောမင်းထွက်နေချင်ရကူကမမြင်နိုင်ခဲ့ဘူးဟာလေးမင်းကိုအမင်းကိုชิเตอ้าบลูรองเลยกูอิเกฮายาด้วยเลยงาเดโมยจูรยัวชะนี่เซไอ้โมทะชิ้นมาไอ้ฟะฟะโมริยัวมาปี้ส่งน่ะไอ้ตะชิ้นนี่เอาดิเมโมริยัวพี่รอนิ้นนี่บาจะลายกูจะเอ้โมริยัวพี่นิ้นนี่จะเอาเนี่ยมะกะเซ็ดสู่บ่าวเซ็ดสู่ไล่โอสู่นี่เนี่ยยีกูสนะตัวหม่งไดหม่งไดจ๋าหม่งไดหม่งไดจ๋าดาบี้โมจูดาเบกว่าไอ้มายาติอูรุอ่ะผ่องเปลี่ยนน่ะไอ้มาเม้นสู่นี่เนาะยาติอูรุผ่องเปลี่ยนเอาละทิ้งลงไม่เอากูอ่ะอะจ๋าโมดิโอนิ้นนี่โยยาติอูรุผิดเลยดิสนะตัวอีมะล่ะฮะโมบดดาบี้นั่นเลยบ่เลยชูไล่ป่าวกูเยลี่เยโมยเยมิงลาบาအဲ့ဘယ်ဝါပြပြီးမုံဆိုးမဟုတ်တော့သူတော့သူပြောဝင်တော့မုံဆိုးမသွားရမိုးလိုက်လို့ရွာဆိုတာဒါမှမဟုတ်အဓိကတော့ဒါစီကန်းကဒီနေ့စောက်ပွင့်လိုက်ပြီဆိုတော့ဘလူလူနာကြီးလာအောင်မလဲဆိုတာကျွန်တော်တော့စိတ်ဝင်စားတယ်ဗျာကျွန်တော်ဒီနေ့ဘလူလူနာမျိုးကိုဘလူလှပအောင်ဖန်တီးပေးရမလဲအဲ့တခုတော့ကျွန်တော်တော်တော်စိတ်ဝင်စားတယ်ကျွန်တော်စိတ်ဝင်စားတယ်တော်တော်စိတ်ဝင်စားတယ်
ီကံဖွင့်မိမယ်ဖွင့်ပြီမြတ်ဟောပါပါပါလို့ချက်ပါလို့ချက်ပါလို့ချက်နေဟမ်ပါလို့ချက်နေထင်လဲလို့ဟိုကျွန်တော်မီးနေရလေပါလို့ချက်တာလေလို့ချက်နေအဲ့ဒါစီကံပိတ်မှလာပါလားလို့ဟမ်ဇွန်လာဘာဖြစ်နေရတော့မဟုတ်ကျွန်တော်ဒါစီးကူးတဲ့ချိန်ဟိုအခုလူကျင်တာညမှာဒီနှခမ်းမွေးနေဒီဗလာနေနော်ဒီရုပ်ဒီရေမှာအာမနာအဲ့စကားမျိုးပြောတယ်ဟဲ့လားမဟုတ်ဒါကျွန်တော် customer service ပေးရလေ customer service ကအပြည့်ပေးလားအပြည့်အစီ charging နာအော်အစီအဲfat charging နာအဲအစီ charging နာအစီ charging နာအစီ charging နာတော့လွယ်တယ်ဗျအစီချချင်ရင်ကျွန်တော်မှာစေးတွေရှိရဲအဲ့တော့ကျွန်တော်ပြီးတဲ့စေးကိုပုံမှန်တော့ဗာပြီးလို့ရှိရင် exercise လုပ်ပါလေ့ကျင့်ခန်းတွေလုပ်ရမယ်နော်ဗာလေ့ကျင့်ခန်းမှမလုပ်နိုင်ဘူးဟုတ်ဘူးလေအစီချချင်တော့စေးကြီးပဲတော့အားကိုးလို့မရဘူးသူ့မှာ side effect ရှိတယ်အဲ့တော့လေ့ကျင့်ခန်းနဲ့တွဲလို့မလုပ်နိုင်ဘူးလို့ပြောနေတယ်လေလေ့ကျင့်ခန်းမလုပ်ရှင်လို့ဒီလိုလာတာလေမဟုတ်လေအစီချချင်တယ်အဲ့လောက်ကြီးတော့ကျွန်တော်လည်းမစွမ်းအောင်လေဗျကျွန်တော်အကြံဉာဏ်ပေးရလေ့ကျင့်ခန်းလေးနည်းနည်းလုပ်ကာဒီယိုလေးနည်းနည်းလုပ်ပြီးလို့ရှိရင်ကျွန်တော်ပြီးရစေးတော့ဒီမှာခင်ဗျာလေ့ကျင့်ခန်းမလုပ်ချင်လို့ဒီလိုလာတာလေဟုတ်ကဲ့လုပ်ပြီးမှလားမလုပ်ဘူးလားဆရာမလဲနော်မဟုတ်ဘူးလုပ်မှလားမလုပ်လားပြောအဘိုင်းနိုင်နေရလို့ဘိုင်းနိုင်နေရတော့ဘာဒီနိုင်နေရတော့မလုပ်လို့လုပ်ပြီးအခုချက်ချင်းအစီချောင်းလို့နော်ဒီမှာလေ့ကျင့်ခန်းလည်းမလုပ်နိုင်ဘူးအစားလည်းမလျှော့နိုင်ဘူးအိတ်လည်းမလျှော့နိုင်ဘူးအတောက်လည်းမလျှော့နိုင်ဘူးအခုချက်ချင်းအစီချောင်းလုပ်ပြီးအဘလူလူတယ်လေကွာလုပ်မဟုတ်လीမနိုင်နဲ့မနိုင်နဲ့ဘာဒီဘာမှမသိဘူးမနိုင်နဲ့ကြောက်တယ်ဆိုလို့မနိုင်နဲ့လုပ်မလားမလုပ်ဘူးလားပြောမနိုင်နဲ့မနိုင်နဲ့နော်ဒီမြို့မှာအမှုခင်းနေရများလို့လို့ဟုတ်ပြီချက်ချင်းအစီစားခြင်းနော်ဟုတ်တယ်ချက်ချင်းပိန်နေတယ်လို့ပဲနော်မြန်မြန်လို့မတ်တက်ထားလိုက်ပါလားလို့ဆရာဝန်မူးတယ်နော်ရောက်ပြီတတော်မူလာပြိန်လာဟာยุษาเลยบาลีเอ้าล่ะแล้งช่องยาวมาซะโลเมตาจูมันดูเป่งว่ะเป่งว่ะพี่ถ้าตัวใบไม่ปูတော့ไม่ปูတော့ไม่ปูတော့อดิก็ใบไม่ปูปูโหลดาใบไม่ปูอีเฟคเนี่ยไอ้หน้ามาสู้ดาไอ้ใบไม่สู้อ่ะกาวว่ะพี่กระแตต่อเลยต่อๆดาแม้ดีหว่าดีด้วยล่องนี่อ่ะบาลีแล้วไม่ดีချင်းဒီချင်းဒီအဲချင်းခိုင်သားကြရလားလို့ဟုတ်ပါဟုတ်ကဲ့အစီကြအောင်လည်းမပြီးသေးဘူးပြီးပြီလေအစီကြရလေဆွဲဆောင်မှုရှိနေတာခင်ဗျာဆွဲဆောင်မှုရှိနေတာအဲ့တော့ဟိုမတ်ဆယ်6ပတ်ထွက်ခြင်း6ပတ်ထွက်ခြင်း6ပတ်ထွက်ခြင်းဘယ်ကောက်သွားပါလားဘယ်ကောက်သွားပြီဘာလို့ပါဖြတ်လိုက်ပြီဘောက်ဖြတ်ပါကိုကြီးဘိုင်လာမင်းညာအတိကျမင်းငါအတိကျဖြစ်မှလာမပြောနဲ့မိုင်းရိုင်းလိုက်လာနေပါလို့မေးလဲအထက်မှာတိုက်တာတော့အဲ့ဒီမပါဘူးကြီးမပါဆစ်ပဲမရှိနဲ့နေမမေးနဲ့နောက်ဆုံးတော့ဆစ်ပဲထွက်ချင်နေဆစ်ပဲอืม6ပဲထွက်ချင်အိတ်ထမတယ်လို့အိတ်ထမတယ်ဒီတော့လောက်ပြီမလုံနိုင်ဘူးအဲ့လိုပင်ပန်းတာတွေမလုံချင်လို့နင့်စီကိုလာတာလေ6ပဲလောက်တော့လောက်ရမှာပေါ့ဗျာမလုံချင်ဆစ်ပဲကိုလည်းအခုချက်ချင်းထွက်ချင်တာအခုချင်းထွက်ချင်းလို့လည်းမရဘူးလေမရလို့မရဘူးရအောင်လို့မရနေမနိုင်နဲ့တော့မနိုင်နဲ့ဟုတ်အခုချက်ချင်းထွက်အောင်လို့ six pack ဟောဗျာဘလူးလူနာကြီးလဲကွာ six pack ချက်ချင်းထွက်အောင်လုပ်ပြီးတဲ့လုပ်မလားမလုပ်လားလုပ်မယ်ခဏလေးခဏလေးအနောက်ခံနေဦးလားThank you.
စရနားရနော်အရင်မလုပ်နဲ့အဲရပြီလားစရစစ်ပက်ထွက်သွားပြီလားစရโอ้เสียวินยีเด้มาถั่วตั๋วพี่เอมา6แฟบ่ซ้องนะเสียเอ้ยแม้ตุ๊ย้าได้ตองทูเด้เนาะดาอเปียนตองชั่นถั่วเนี่ยเดเน่นอนๆลีจิงกันบ่กวยดาชิชิถั่วเอาลุเด้ชิชิถั่วไปไล่ดาไม่อยากอูเสียค้านให้อกุลุเด้ไม่ดิไม่ดิ6แฟเลยยะเด้อืมไผ่ใส่แล้วผึ่บซะเลยยะเด้โอ้เอ้อ5แฟเปจันเนาะมาบ่ยะเด้เสียพี่ย้อมมานอกตะคาลาเปลี่ยนแท้มั้ยดิหมูลีอกุถั่วซอนจี้บ่กองเสียวินนำมาเปิบมาบ่ไป4แฟเปทางะตะลงจูอ่าอ่าอืมเชียร์ๆๆไม่เนาะเสียกังๆๆอ่าฟูเปเปเจนน่ะแต่แม้ดูเสียงมาดิดูเสียงเนี่ยดูเสียงเออตนเอาอกุอธิกละอะอะอธิกหมดเสียบ่าเลยตนมาปฏิญญาตะคูชื่อบ่าเลยดูเนี่ยเปียวนี่อืมตนเต้เด้ตีนอะคู่ดิงาออนไลน์มายาวเนี่ยด้วยปิ่นเนี่ยดิซ้วยดาลีเนี่ยดิเพรสเชอร์ปั่นลงเนี่ยโหนี่ชะมามายายเนี่ยนะรู้เสียหมดแล้วดิงาแล้นดิแล้นหญ่นไปอ่ะดิตั๋วโหเปียวดาอ๋อดีตั๋วนี่ตีนี่ดาตั๋วตีดาตั๋วตีหิงอ๋อเอ้อหัวตั๋วนี่ตั๋วจี้จินเลยแกนเดิลตั๋วพี่แล้วตั๋วนึกไล่นึกพี่อึดเปลี่ยนไซด์มันนึกจินบูฮัลโหลฮัลโหลตั๋วนึกจินบูมันนึกไม่ออกดิเต้ดาจี้ออกรู้ไม่ออกเอ้นึกพี่แล้วกูไจ้ได้ไซส์สุดเนี่ยไซส์นึกนานมาบ่โหอเปิมันแล้วไม่คันจินบูอาสาแล้วไม่ช่อจินบูไอ้แล้วไม่โหอนาแล้วไม่คันไหนบูโหอนาไม่คันไหนเนี่ยตั๋วจี้จินรู้ไม่อยากดิพยายามไม่ชาเนี่ยดิไม่อยากดิออริจินัลตั๋วตั๋วจี้ซี้โทไปฮะตั๋วจี้ซี้รู้มาไม่ชื่อดากว่าไม่ชื่อบูเลิกรู้ไม่ออกตั๋วนึกไล่รู้จี้ออกรู้มะล่ะไม่รู้ล่ะเสียไม่รู้ไปไหนบูไม่รู้လုံးနေဟဒါပဲလမ်းလမ်းနိုင်နေဘာဖြစ်စီထဲထားလို့လည်းမသိဘူးကွာငါလုံးမလားမလုပ်ဘူးလားလို့ပြောနေတယ်လုပ်ပြီမယ်อืมตั๋วจี้อ่ะตั๋วจี้อ่ะโอเคล่ะออปเรชั่นกันแล้วล่ะแกล่ะเสียมาโหลเดี๋ยวนี้อ่ะดีโลไปถามไอ้นายมั้ยไอ้นายมั้ยလာရပြီအဲလူချင်းနဲ့စိုက်ပဲလာကတိဝိုင်းလာကြကြည်ရပေါ့အောက်နှခမ်းတော့မမြင်တော့အဲ့တော့ကြီးသွားတယ်တော်ကြီးဝိုင်းလာကြီးသွားပြီကြီးဝိုင်းလာနောက်ကြမနှောင်းနဲ့နော်ဘာတည်းတည်းသူနောက်လို့မရတော့ဘူးကြီးဝိုင်းတော်လူချင်းမိဝိုင်းတော်တည်းပြီဝိုင်းကျွန်တော်မှန်လေးပြပါလိုက်ကြာဩော်အဲ့တခုပြောမယ်အဲဆရာဒီဗမာနိုင်ငံကအဲ့လိုအလှပကြီးကဆရာဝန်တွေနဲ့မတူတာအဲ့ဒါပဲအဲဆရာစီကမမှန်မထားဘူးဘာလို့လဲဆိုတော့ဆရာလက်ကအကုန်လုံးပြည့်ပြည့်ပေးလိုက်တာနဲ့အကုန်လုံးကလှသွားတဲ့အတွက်ကြောင့်ဆရာမှန်မထားဘူးယုံကြည်မှုနဲ့ကုလာဟုတ်ဒါသွားတော့ကြီးသွားပြီပေါ့ကြီးသွားပြီကြီးသွားပြီကြီးသွားပြီအဲရပြီရပြီအဲ့ဒါမနှောက်ပါဘူးနော်မနှောက်နဲ့တော့နောက်သွားတိတ်တိတ်လေးလို့မပြောနဲ့အဲ့ဒါတွေ့ရတယ်မယ်ဘလို့လူနာလီလာနေမှန်းမသိဘူးကျွန်တော်တိတိချာချာလေးပြင်ပေးနေတာပါကျွန်တော်စေစနာသူတို့တောင်းဆိုတာပေါက်ကြရဖြစ်နေကျွန်တော်လည်းမတတ်နိုင်နင်းတာဖြစ်တယ်လို့လုပ်ပေးရတော့အာဒီလီလာထိုင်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 ဟုတ်ကဲ့ဟုတ်ကဲ့ထိုင်မိုက်ရဝါစားနက်ကလည်းကြောနေတယ်ရေးတယ်မတောင်စီနဲ့ country down လေဒီတကားပဲမြင်ဘူးဆရာဟုတ်ကဲ့ကျွန်တော်ဘူသီဖို့လိုချင်တယ်ဆရာဘူသီဖို့လိုချင်အကျော်ဆိုင်သွားတောင်းလေဒီဆရာဟောအင်္ဂလိပ်လိုပြောတာလည်းနားမလဲဘူသီဖို့လိုချင်တယ်အဲ့လေဘူသီဖို့လိုချင်အကျော်ဆိုင်သွားတောင်းလေဒါစီးကုတဲ့စီးကန်းလေအိုးဒီစီအောင်ဘလူးစီအောင်အင်္ဂလိပ်လိုပြောရရင်နားမလည်ဘူးကဲမြန်မာလိုပဲပြောတော့မယ်ကျွန်တော်လှပတဲ့မျက်နှာလိုချင်တယ်
beautiful လို့ကျင်တယ်ပြောပါကွာ beautiful ဆိုဆရာခင်ဗျာဆရာအင်္ဂလိပ်လိုပြောကျင်လို့ရှိရင်ပဇိုးတောင်ရေးဈေးရှိကိုမှန်အောင်ပြောနော်ဘာဘာပဇိုးတောင်ဈေးရှိတွေမှားနေတယ်ပရနောင်ဈေးရှင်းမှာဘာပဇိုးတောင်ဈေးရှိကွာပဇိုးတောင်ဈေးရှိမှန်အောင်ပြောဟုတ်ကဲ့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 ဒါဘူတီဘူလိုချင်တယ်ဘူတီဘူရစီရမယ်ဘူတီဘူရမယ်လှုပ်ပေးမယ်လှုပ်ပေးမယ်လှုပ်ပေးမယ်ဘူတီဘူလှုပ်ပေးမယ်ပြီးရင်ဘူတီဘူဖြစ်အောင်လည်းမရသေးဘူးဆရာဘာကြောင့်လဲကျွန်တော်မန်လေးဖြစ်ချင်တယ်ဆရာမန်လေးမန်လေးဖြစ်ချင်မန်လေးသွားပါလားမန်ဘလူးဆရာဝင်လည်းမသိဘူးအင်္ဂလိပ်လိုပြောတာနားလည်းမလဲကျွန်တော်မန်လေးဖြစ်ချင်တယ်အေးမန်လေးဖြစ်ချင်မန်လေးသွားလေယောက်ျားဆန်ကျင်နေလို့ပြောတာဗျာဒုက္ခပဲအင်္ဂလိပ်လိုပြောလို့လည်းနားမလည်ဘူးဟုတ်ဗျာမန်လီဖြစ်ချင်တယ်ပြောပါကွာမန်လီလို့ခေါ်မန်လီမန်ပဇွန်အောင်ဈေးရှိမမှန်ဘူးနော်ဆရာဟောရောက်ပါပြီအင်္ဂလိပ်လိုပြောချင်ပဇွန်အောင်ဈေးရှိမှန်အောင်ပြောဟုတ်ကဲ့ဟုတ်ကဲ့မန်လီဖြစ်ရမယ်အဲနော်ပဇွန်အောင်ဈေးရှိလည်းရောက်ပြီကျွန်တော်ဒီမန်လီဖြစ်ဖို့အတွက်ဟုတ်ကဲ့ကျွန်တော်ဒီဟွာပေါ့ဆရာရဲ့ကျွန်တော်ဆန်ပန်းအော်ဆံပန်းအရင်လှုပ်ချင်တယ်ဆရာ။အော်ဒီလောက်လောက်ဒီလောက်လောက်ကြီးကြီးပေါ့ပြပြ။ကျွန်တော်မျက်နှာကိုလေဒီအကြီးဟာ။ဆရာခင်ဗျာ။ဆံပန်းဖြစ်ချင်တယ်လေအသားကြီးကဆံပန်းဖြစ်သွားချင်တယ်။အသားကြီးကဆံပန်းဆံပန်းဖြစ်သွားချင်တယ်။အိုးအင်္ဂလိပ်လိုပြောတာနားမလည်ဘူး။ဘလူးဖြစ်ပြီးတော့ဆရာဝန်လက်မှတ်ရလာလဲ။ဟုတ်ဗျာ။ဒုက္ခပဲ။ကျွန်တော်အသားကြီးကဖြူတယ်ဆရာ။အဲ့လေ။အဲ့တော့နေလောင်ထားတဲ့မျိုးနော်။ညညညညကလေးဖြစ်ချင်တယ်ဆံပန်းဖြစ်ချင်တယ်ဆံပန်းဖြစ်ချင်တာပဇွန်အောင်ဈေးရှိရတယ်မာတော်ပဲအခုချိန်ဒီဒုက္ခပဲငါပဇွန်အောင်ဈေးရှိတယ်ပဇွန်အောင်ဈေးရှိမအောင်ပြောပါဆရာရဲ့အဲ့သုံးခုအရင်လုပ်ပေးအဲ့တော့အရင်ဆုံးကဘူတီဘိုးလိုချင်တာဘူတီဘိုးလိုချင်တယ်ဒီလိုရှိရင်မန်လေးဖြစ်ချင်ပြီးရင်ဆံပန်း yes ဟာညညညညလေးဒီလောင်ထားတဲ့မျက်နှာဆံပန်း okay လာဒီမှာတခါလေးလုံးမလား operation နဲ့တော့မလား operation ကနေတော့အခန်းနဲ့တော့တော့မလေးစံပန်းပြအောင်ဟိုမှာဓာတ်တွေပါกินရမယ်လေဟုတ်လားဟုတ်တယ်ဟုတ်ရေနော်တကယ်တကယ်မဖြစ်လို့ကတော့တွေ့မယ်ဟာဒါနည်းနည်းလေးတော့ဒါစံပန်းဖြစ်ချင်လို့ရှိရင်တော့နည်းနည်းလေးတော့ဟိုဟာပူတယ်ဆရာပူတယ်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 ဆရာခိုင်းလဲနေနဲ့ပူတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ตัวเนเน่นี่ก็ตึ้งขึ้นขึ้นอ่ะบาลูก็ดีอี้บยาสกินนี้ดิโอ तू อ่ะโอเคอะเต้ๆลงนี่ล่ะโอ้ตะเกยสัมมันขึ้นมาอ่ะตะเกยสัมมันขึ้นมั้ยดาญูญูเนี่ยเล่นแมนเดลีขึ้นตัวอ๋อแมนเดลีแมนเดลีฉันอินเดียเมนดาเนี่ยโอ้ชารุคันลูสกีตงอ่ะยามมั้ยสัมมันบอลลีวูดเมนดาเนี่ยตูจินโอเคยามมั้ยอ่ะแล้วสุยาบีโอเคโอเคเนาะยาบีดาสัมมันขึ้นตัวจ้าတကယ်ဆံပန်းဖြစ်သွားပြီဟုတ်တယ်အဲဆံပန်းဆံပန်းညိုပြီးညက်သွားပြီအညိုပြီးညက်သွားပြီတေးကြရနော်ဆရာအာတေးကြတော့မင်းရလဲကံမြောင်မှန်ပြမှန်ပြမှန်မရှိဘူးလေမှန်ဟမ်ဆရာစေကံမှန်မထားဘူးဩဆရာအဲ့လိုအလှပကြီးရတယ်ကျွမ်းညင်ပြီးသားဆိုမျက်လုံးမိတ်ပြီးတော့မှန်မရှိဘူးမှန်မရှိဘူးမှန်မရှိသိကျင်ရင်ပေးသက်ကိုမကြည့်ကျွန်တော်ဆံပန်းဖြစ်ရလာရင်ဟမ်ကျွန်တော်မန်းလေးဖြစ်တယ်နော်အဲကျွန်မန်းလေးဖြစ်တယ်ဆံပန်းဖြစ်သွားပြီပြည်သက်ထောက်ဟမ်ကြိုက်နေဒါမှဘူတီဘူးတွေရမှာဆရာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဆရာကျွန်တော်တော့ဒီမန်လေးဖြစ်ဖို့အတွက်ကြတော့ဒီဆံမန်းနေဖြစ်ုံနဲ့တော့မရသေးဘူးဆရာရဲ့ကြံသေးရလားကျွန်တော်ဒီဟောအိုက်ဘောကြီးကျင်နေဆရာအိုက်ဘောကြီးကြီးတွဲနေမှာဗောဟမ်အင်္ဂလိပ်လိုပြောလို့ဒီဆရာဝန်တလုံးမှနားမလဲဒုက္ခပဲဘယ်လိုဖြစ်ပြီဆရာဝန်လက်မရတာလဲမသိဟုတ်ဗျာအိုက်ဘောကြီးကျင်နေလို့ဆရာရဲ့ဟေးလေအိုက်ဘောကြီးကြီးတွဲတော့နေကြည့်မကောင်းဟေးဘာလို့ချောက်ပြောနေရလဲအိုက်ဘောဒီမှာအိုးရခိုးအိုးဇီယိုတောင်လေးလို့ဒီလိုကော့ပြီးတော့လန်နေနေတာအိုးဖူကြီးအာဘောလီဝုဒ်မင်းသားနေတူပါပေါ့ဘယ်လိုဖြစ်နေတာအိုက်ဘောကြီးကျင်နေအော်ဘီအိုက်ဘောကြီးကြီးရမယ်ဇီယိုတောင်လေးလို့ဟုတ်ပြီဇီယိုတောင်လေးလို့ဇီယိုတောင်လေးလို့ကြီးကျင်ဇီယိုမောင်မောင်စီသွားပါလားသူတောင်အုံလွယ်ပြီးတောက်တောက်ထားရတယ်ဆရာရဲ့ဘာလာပြောနေရလဲအိုက်ဘောကြီးအောင်လို့ပေးဟောအိုက်ဘောအိုက်ဘောကြီးကြီးအိုက်ဘောအကြီးလို့ကျင်တာဘောလီဝုဒ်မင်းသားနဲ့တူအောင်လုပ်ပေးလုတ်ပေးရမှာပေါ့အိုက်ဘောအကြီးလုတ်ပေးမယ်ဆရာဝန်ကခုံကလည်းလုတ်ပေးဒီလေလေဆမ်းပါဟုတ်ကဲ့အကြီးနော်အိုက်ဘောကြီးနော်မင်းအိုက်ဘောကြီးကိုအကြီးပြောတော့နော်ဆရာဟုတ်တယ်ဇင်ရောင်တော်လို့ကော့နေကျင်တာနော်ဇင်ရောင်ကြီးလိုပဲအဲဘောလီဝုဒ်မင်းသားဖြစ်ပြီဟုတ်တယ်ဘောလီဝုဒ်မင်းသားဖြစ်ပြီအိုက်ဘောကြီးက
ရမယ်အဲ့ဟိုပဇုံအောင်စည်းချင်းနဲ့မမားစီနဲ့နော်အင်္ဂလိပ်လိုပြောရင်ဒါအောက်ခံစည်းပဲရှိသေးတယ်နော်ခဏလေးအပေါ်ကြံနေရလားဆရာအားကြိုက်တာလို့ကြိုက်တာလို့အင်းဆရာစင်ရောတောင်နော်ဆရာစင်ရောတောင်ကြီးဖြစ်မယ်အဲစင်ရောတောင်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 မလီပြန်နေတဲ့စင်ရောတောင်အလှစားကြီးဖြစ်မယ်အဲလာစမ်းချာသားဆိုမန်လေးဖြစ်ပြီနော်မန်လေးလည်းဖြစ်တယ်ဆံမန်လေးဖြစ်တယ်ဘူဒီဘိုလေးရပြီမစီရောင်ကြီးကိုတွဲနေရပဲအဲဒါပြင်စီရောင်ကြီးအိုက်ဘောကြီးကွာမန်လေးမန်လေးလည်းဖြစ်တယ်အာတေးကြလားတေးကြပြီလားကျွန်တော်ပြေးတော့မေးကြည့်မယ်တေးကြလားမေးကြည့်လိုက်တော့ဘလိုလဲပြည့်တတ်ကြီးကျွန်တော်မန်လေးဖြစ်လာဗျာဆံမိုက်လာလားဗျာไม่ว่าพี่มันเล่ผิดตัวพี่กว่าตะเกียงมันเล่ผิดตัวเลี้ยซ้าแหละเปียอ่ามันเล่ผิดตะเกียงเนาะจ้ะล่ะว่าพี่นี่เปลี่ยนลงอย่าพี่เปลี่ยนลงอย่าพี่เปลี่ยนลงอย่าจนอ่าขนาดนี้ครับจ้ะมันเล่ผิดผู้ด้วยที่สัมมันนี่บาดิผิดอยู่แน่เราတော့ไม่อยากรู้เสียแหละเนเนเล่จนโนโนปูจินเนี่ยเสียบาแลโนปูจินเนี่ยโนปูจินหลั่นละลิโนปูจินเนี่ยสบาหลั่นหลั่นน่ะแหละမင်းမနှုတ်ပေါ်ကျင်တာဆိုအော်အင်္ဂလိပ်ဆိုပြောတယ်တလုံးမလေးနားမလဲဘူးနှာခေါင်းပေါ်ကျင်တယ်နားတယ်လေးစင်းနေတယ်နှုတ်ပေါ်ကျင်တာပဇုံအောင်ဈေးရှိနေမှအောင်ပြောနော်အဲပဇုံအောင်ပဇုံအောင်ဈေးရှိနေမမှန်ဘူး sorry အဲပဇုံဈေးရှိနားထဲမှာတစ်မျိုးအဲနားထဲမှာတစ်မျိုးခံစားနေရတယ်ပဇုံအောင်ဈေးရှိနေမှအောင်ပြောနှုတ်ပေါ်ကျင်တယ်အဲဟုတ်ပြီနော်နှုတ်ဟုတ်တယ်ပန်းတယ်အဲ့နော်လူတိုင်းရဲ့နာတပြားတာချင်တာအနာ၃ပြား၄ပြားလောက်ကိုသာပြည့်ချင်တာဟဲ့မင်းနှာခေါင်းပေါ်ပြီးသားပဲအမ်ရဦးနာနှာခေါင်းကြီးမှာဘောလီဝုဒ်နဲ့တူမှာဩနှာခေါင်းလေးကလှနေပြီလေအမ်မလှဘူးပြင်လို့ပြင်ပေးပြဿနာပဲကွာဘလူးဟာကြီးလဲကကျွန်တော်ရှာရုတ်ခန်ရှာရုတ်ခန်နှာခေါင်းလေးလေးလေးချစ်တာဘောလီဝုဒ်တော့ပြီနော်အဲ့လုပ်ပြီးပြီးပြီအဲ့လုပ်ပြီးပြီအဲ့တခုလာတော်မလားလာကြာလို့ရှာနာမလားရှာအာမနောက်ဘူးဒါခွဲစိတ်ကူတာတဲ့ဒီစနစ်ကိုကြော်ထားတယ်ဟုတ်လားဆရာကြော်ထားတယ်မြန်လိုက်တာဆရာရဲ့အာရမ်းမြန်နေဆရာဟုတ်တယ်ဆရာအာကြည့်ရနော်ကာရန်ပေါ်ရရဆရာဒါတော့ပေါ်တော့ဗောတော့ပေါ်တယ်လေပြီးသက်ကိုမေးကြည့်ဘယ်တော့မန်လီဖြစ်လဲလို့လားအရှိမတခခုကြီးခန်းနေတယ်လို့ပဲမင်းမဲ့၃လေးပြားတာကျင်တာဆိုဆရာဟမ်နာ၄၅ပြားလောက်တာပါပြီလားမင်းတခုခုစားကျင်လို့ရှိရင်တော့မင်းနှခေါင်းမင်းအရင်ဆုံးရှောင်ပြီးစားမှရမယ်ပါဇက်ပေါက်ဆရာဘယ်သူမှခုနှခေါင်းကိုပြန်မမြင်ရဘူးကျွန်တော်တော်တော်မြင်နေရတယ်ဆရာဒါခုနှခေါင်းမှာဗာပြစ်ချက်ရှိလဲမကြည့်လို့ရသွားတာဗောဟိုလီဝုဒ်နဲ့တူပါပြီလားဆရာဟာအရင်တူပါဆရာအဲ့တခုလို့ရှိရဆရာဗာပြစ်လဲဆရာကြီးကတွဲလာပြီဆိုတော့လေဒါကနှခေါင်းလားနှမောင်းလားဆရာနှမောင်းရင်းနဲ့တူနေသလားလို့ကွာနည်းနည်းများကြီးွားသလားမကြီးဘူးမကြီးဘူးနည်းနည်းပြန်ပြေးမကောင်းဘူးမရဘူးမရဘူး तू อ่ะဒါຫນွေမှုလို့ပူလို့တွဲနေရနှာခေါင်းอ่ะဟုတ်လားအေးဆောင်းအေးရင် तू อ่ะတော့ရှုံတက်သွားလိမ့်မယ်အဲနော်ကျွန်တော်တလင်းနေနေနေဆိုရင်ကျွန်တော်တရိษံကိုသွားပြီးတော့ကျွန်တော်ရှင်ကကလို့ရတယ်နမောင်းကြီးနဲ့ဖြစ်နေနော်ဆရာကဆရာကလည်းတူပါ යි တာလေးမိုက်လားဆရာကျွန်တော်မိုက်တယ်ပြီးစကူမကြီးွားလားမိုက်မိုက်ရလားရေလေသာအားလုံးလေးစားပါလေးစားရေစံပန်းလည်းပြစ်သွားပြီမန္တလေးဖြစ်သွားပြီပြင်မနောက်တက်လို့ရသေးရောတော်တော်မိုက်ပါပြီမိုက်ပါပြီအရင်ကျော်ပါကျေးဇူးအများကြီးတင်နေစေ Thank you welcome ဒီနေ့ကြာလာခဲ့ကျွန်တော်ပရိသတ်ရုံမှာရှိမယ်သိလားခင်ဗျာလူပြန်ပြလာရင်လည်းမသိဘူးကွာစိတ်ညစ်လိုက်တယ်ကျွန်တော်တိကျကုကျင်တာနော်အကုန်လုံးမြင်တဲ့အတိုင်းပဲကျွန်တော်တိကျလေးလှုပ်ပေးကျင်တာအမှုအသိလေးလာတောင်းဆိုတာပေါက်ကြရဆိုတော့ဟောဒီနေ့တော့စေးမကူတော့ကွာလာတာအကုန်လုံးဘယုတ်စပြင်းတော့ပြန်ပြလာပြီဒီမှာဒီမှာခင်ဗျာဆရာနဲ့တွေ့တယ်လို့ဟောခဏလေးမဟုတ်ဘူးလေကျွန်တော်ပဲဟာလာဟောတော့ဟောလိုက်ပါဆရာကြီးမဟုတ်ဘူးကျွန်တော်လေဆရာเสียเลยဟုတ်တယ်ကျွန်တော်ပဲတွေ့ကျင်တယ်လို့ဒီလေးอ่ะဒီမှာနင့်မလင်อ่ะဒီမှာရက်နေစိတ်ရအော်ဆရာဟုတ်တယ်တော့ခေါ်လိုက်ပါဟောဟုတ်လားဒီဗျာဒီမှာတရားဘာလဲဟောနှစ်ယောက်လာတာလားဟုတ်ကဲ့နှစ်ယောက်ဒါကျွန်တော်အကူဟုတ်ကဲ့အင်းအင်္ဂလာပါလေးစားပါတယ်စောက်စကားပြောနေထိုင်ဟုတ်ဟုတ်ဆရာလားဒ
ဖြတ်စရာဝင်လားဘလူကြီးကွာတူဆိုတာချမ်းလိုက်လားမဟုတ်မဟုတ်ဟာတနေ့လုံးတနေ့လုံးပူနေပြီနော်ဒါရင်ပောက်တက်ကြရသည်ပဲငါအရင်ဒေါသထွက်နေငါကောင်းကောင်းလေးငါပညာကိုပြရမယ်လူနာတယောက်မှမလာသေးဘူးဟာကဲဘေးပတ်မင်းဖေကဘူးလဲဟမ်မင်းအဖေကဘူးလဲလို့ဘာလို့မလဲအဖေကိုငါနောက်ပိုင်းစီကန်းတက်မှလိုက်ပြီငါမျိုးရိုးကောင်းမှကုတော့တာ။ဩ။ဩ။စေးလာကုတာအဖေကိုအဖေကဘာသူလဲ။ဟုတ်တယ်။ဟောတို့ကအဖေအကြောင်း။ဟုတ်ကဲ့။ကိုယ်ရဲ့ဟိုလိုအပ်လို့ပေါ့။အမေယောက်ျားဗျာအမေယောက်ျား။မင်းမေလင်ပေါ့။ခင်ဗျာမဆဲနဲ့။မရိုင်းနဲ့။ဘာမင်းမေလင်လဲခင်ဗျာ။ငါပြောမှားလို့လား။မှားလေ။ခင်ဗျာမဆဲနဲ့။ရေးကြီးကြီးပြောစကားကို။ဟေးမင်းမေလင်မှားလား။ဟာလုံးပြန်ပြီဗျာ။ကဲဟုတ်တယ်ဗျာ။အမှန်နဲ့မှန်နဲ့။ကဲမင်းပဲမမွေးရဟာဘာလို့ဘူးလေစေးတခုကုတော့မယ်ဆိုရင်ဇာတိချက်ကျွေမွေးရမြည်ရလိုတယ်ပြောလိုက်ပါမင်းရေကန်မြေကန်မကောင်းမဲ့နဲ့မွေးလာရင်မင်းကငါမကုပေးနိုင်ဘူးဒါဟာကဲမနေ့လေးမှမွေးတာဗျာမနေ့လေးကမနေ့လေးသားဘယ်ပိုင်းမွေးတာလဲတကူလုံးမွေးတာဗျာဘသူကတော့ဒီမှာဓမ္မိုင်းဟိုမှာဓမ္မိုင်းမွေးမှာလေမနှောင့်နဲ့မန်လေးသားဆိုရင်မန်လေးအခေါ်ပေါ်ကိုသိရမယ်ဟမ်မလေးမအရှိပြေနောက်ပြေတောင်ပြေမြောက်ပြေရှိတယ်မင်းကိုဘယ်ပိုင်းမှမွေးရလဲအဲ့ဒါငါမေးတာဟာအရှိပြေနောက်ပြေတောင်ပြေမြောက်ပြေနေမသိကြောက်ပြေတော့သိရသွေးလို့ရှိရင်တဏ္ဍာကထွက်လာလိမ့်လို့လိမ့်လားတားရလားလိမ့်မလားဒါနောက်နေရဲ့ဒီကောင်လေးမဟုတ်တော့ဘူးမင်းမေးသက်ဘယ်လောက်ရှိပြန်ဟိုဆင်းများနေပြီဆရာဟမ်အဖေမေးလိုက်မွေးတဲ့နေရာမေးလိုက်အခုလဲအမေးအသက်ဒါအမေးအကြိုက်လို့လားခင်ဗျာကြာခုံလို့လားဟမ်တခုတီလုံးလို့လားပါတယ်မမရိုင်းနဲ့ပါပြေမမရိုင်းနဲ့အဖေမင်းရဲ့မိအသက်ကိုမေးတာကမင်းမငငယ်ရွယ်နဲ့အင်းတော်ကြပြီးမင်းကိုမွေးရင်မင်းကကြက်မပြည့်ဘူးအဲကြက်မပြည့်တဲ့ကောင်တွေငါမကူဘူးရှင်းလားအမေအသက်ပြောရမလားဟုတ်တယ်အမေအသက်ကကျွန်တော်နဲ့ရွယ်တူပဲဗျာကဲမနောက်နဲ့မင်းနဲ့မင်းရွယ်တူဖြစ်စရာအကြောင်းမရှိဘူးဩဒါကြီးကဘာလို့ထားလဲအဲ့ဒီမှာဘာကြီးလဲချီးနေတာတွေးနေစဉ်းစားနေအောင်တော့ကြီးနဲ့ဗါလဲအမေကကျွန်တော်ကိုမွေးမှအမေဖြစ်တာလीကျွန်တော်နဲ့ရွယ်တူပေါ့ဒုက္ခပဲဟုတ်တယ်လေအဲ့ဒီဟမ်ပညာရကြီးရဲ့ဟုတ်ချုပ်စေးလာကူတာလေဘာဖြစ်နေရတော့မင်းကမင်းကိုအနေကိုမင်းကြံသေးရဟုတ်ကဲ့အရေးကြီးလို့အရေးကြီးမင်းဘာဖြစ်စေအဓိကဆရာစီကိုလာတာကျွန်တော်မျက်နှာလှုပ်ပေးပါဆရာဟာမျက်နှာလှုပ်ပေးပါဟိုဘက်တို့ဟိုဘက်နောက်ဆုတ်ဟာဟောလို့လို့လာဆရာဟာဘာလို့လာဟမ်ဘာလို့လာလဲကိုကိုခေါ်လို့လေပဲသွားနေကြတယ်တိတိပါမျက်နှာလုံးလို့လေဘာမျက်နှာလုံးတာမဟုတ်ဘူးလေမျက်နှာကိုပြုတ်ပြင်းနေလို့အေးလေငါဒီမှာကြည့်မယ်လေဒီနှစ်ဖူးဆက်ကနေပြီးတော့ပြုတ်ပြင်းရလားအပေါ်သီးကကြည့်မှရပါဘူးဟဲ့ငယ်ကောင်သတိထားဟိအာဆရာအဲ့လိုတခါလေးအဲ့လိုကြည့်နေနေဒါနှစ်ဖူးရဲ့ဒူးရဲ့ကြည့်နေတခါလေးဘိုတော့ခ်ထိုးပြီးအဲ့မထုတ်မထုတ်ငယ်ကောင်သတိထားဟိရငါတို့မြင်နေတယ်အေးဟုတ်ငါတို့ပြန်ကောင်းမလားမသိဘူးအကိုဟုတ်ပြီနေတော့မဟုတ်သေးဘူးတဲ့မင်းခဏနေဦးမင်းလုပ်ပြီးမယ်ဟာဟာဟုတ်ပြီကဲပြောမင်းကဘာဖြစ်ရှာကျွန်တော်ညင်ပြောမလားပြောအေးပြီးဘာဖြစ်ရှင်လဲဆိုတော့ဇာရဲကျွန်တော်ရဲ့အသားကြီးကဥယောပအသားကြီးဗျာတရားအရင်နူးညံ့တယ်ဝင်းပါတယ်တောက်ပါတယ်ဒါပေမဲ့ကျွန်တော်ဥယောပမှာနေရဆိုရင်မဲ့ကျွန်တော်အခုကဟိုဘရာဇီးမှာအဲဘရာဇီးရဲ့မြို့တွေအောင်ရောက်တဲ့အခါမှာကျွန်တော်ရဲ့အသားကြီးအကုန်လုံးကအာဒီဇာကိုလက်ပါတယ်ဟုတ်မင်းကဥရောပမှာနေပြီးဘရာဇီးဆိုတော့ငါမင်းကိုဘာယုံရမှာပြောဟုတ်ဘူးဘရာဇီးယာစီဥတို့ရောက်ပါဘရာဇီးမှာကျွန်တော်မိမရှိရဗျာအဲ့ဒါသွားတာဗျာဥရောပအသားကြီးကဟောခီးတွေထွက်တော့ဖုန်တွေသိတယ်ဥကြီးမြန်မာနိုင်ငံရောက်တော့ဖုန်တွေသိရင်လည်းမှာကျွန်တော်ဒီနာဘာညာတရကားကြီးကနည်းနည်းယိုယွင်းနေအဲ့ဒါဒီပြန်ပြီးတော့ကောင်းညာဒီစကင်နေရဒီစကင်နေတယ်ဒါယာစီဥနဲ့လေဒီဘိုင်နဲ့ဟုတ်တယ်တွေ့ပြီးတော့သူကစကင်နေရဟုတ်ပြီအဲ့ဒါဒီကျွန်တော်ကောင်းညာနေဆရာကြီးဒါပေမဲ့တခုတော့ရှိရတော့ဆရာဘာဖြစ်လို့လဲအဲ့ကျွန်တော်ဟိုကက်မီကယ်စိတ်ဝင်စားအောင်တော့ဆရာအကမိကိနေဟိုလုတ်ဒီလုတ်တွေကျွန်တော်လာလို့ကျွန်တော်သဘာဝသမားကျွန်တော်အော်ဂလီဆန်တာကိုဝဲကြိုက်တယ်ဆရာအော်ဂနစ်အော်ဂလီဆန်တာနိမတော်မျိုးဟုတ်အော်ဂနစ်အော်ဂနစ်သဘာဝအော်ဂနစ်လေးတွေကျွန်တော်ကြိုက်တယ်ဆရာအော်ဂနစ်ရမယ်အော်ဂနစ်ပဲဆရာဟုတ်ပြီမင်းအဲ့လိုဒီတေးကြတာဆရာကြိုက်တယ်ဒါပဲလေအော်ဂနစ်သမားအော်ဂနစ်နဲ့လုတ်ပြရမှာမှန်တယ်ဆရာရှိတယ်ပြင်ဆင်ထားတယ်အားရဆရာခေါင်းလေးမော်ခေါင်းလေးပေါ်တာဟဲ့မော်ရဲဒါအော်ဂနစ်ပဲဒီလောက်အော်ဂနစ်ဖြစ်တာဘယ်မှမှမရှိဘူးကောင်းနော်ညာအရေးရှိရချမ်းချမ်းဘာလို့လဲဘာလို့စားပလိုက်တာတို့ဆရာကျွေးရမဟုတ်ဘူးလားမင်းကကျွေးကြလားအဲ့ဒါမသိဘူးလေမလာတင်တာကောက်စားရတော့ကြောက်ကြိုက်တယ်သွားသည်လ
ုတ်ထည့်လိုက်မယ်နော်ဟာအော်ဂန်နစ်နေစရာမော်ဟမ်ဟာဒီကောင်ဟာဒီကောင်မအရေတက်အရန်ပါအရေတက်လေးနေတာဒီဟာစကိန်ထဲကိုစိတ်ဝင်သွားပြီးတော့သူ့ရဲ့ cell တွေကို renew ပြန်လုပ်တာပေါ့ကွာဒီကောင်းလို့မကြည့်ရဆရာပြီးရရှူရလေးနဲ့ဆရာကြည့်ကြည့်ပါနှစ်ပြန်ကြောင်းလေးပါလိုက်ပူကြည့်ကောင်းကြည့်ကြည့်ပါဆရာကောင်းရကောင်းမင်းကိုငါလက်ဖက်တုတ်ဆိုင်ဖွင့်ထားရမြတ်မှတ်လို့ဆရာကကျွန်တော်လာထိုးကျွေးနေကျွန်တော်ခဲနေသေးလို့ရမ်းကြိုက်ရဆရာရဲ့မင်းပါဇက်ကဟုတ်ကြီးစီစီမနေဘူးမင်းခဏနေဦးဆရာကျွန်တော်လည်းအဖက်လေးပါလေလောက်ပါဦးကိုလေးဆရာကျွန်တော်တို့ခုလောက်သွားပြီဘာလဲဘာမှမဟုတ်အဲ့ဒါဆိုရင်ဟုတ်ကဲ့ဒါကဖိုင်လေးဒါလေးကျွန်တော်ခိုင်းပြီးတော့ပွတ်နေရမှာပွတ်နေလားဟုတ်ကဲ့ဟုတ်ကဲ့မစားနဲ့နော်မစားဘူးမစားဘူးဆရာဆရာကျွန်တော်ကလာကျွန်တော်အကိုလိုလေဟိုဘရာဇီးတွေကိုဘာလဲယူရိုပြည်မှာမဟုတ်ဘူးကျွန်တော်ကအရှေ့တိုင်းကျွန်တော်ကိုရီးယားအဲ K-pop ကအကောင်းနေလို့ပေါ့နော်ကျွန်တော်အဲ့လို V shape လေးတွေချွန်နေတာကျွန်တော်မေးစီ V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  ဟုတ်ကဲ့စားတယ် V အဆရာဒီမေးမေးစီကို vagina လို့ဖြစ်ချက်ဘာဟာဟုတ်လေအငယ်ကောင်ငါကြားလိုက်တာအဲ့ဒါမဟုတ်ဘူးလေဟိုကျွန်တော်ပြောတယ် V shape V shape V ပုံစံတွဲနေတာတော်ကြည့်ရဆုံးเอวีๆๆฟีฟีอะเดอะอ๋อพอบียะได้มั้ยล่ะเสียฟียะได้ยะได้ครับๆๆเสียตะเช็ดซ้ํามั้ยเนาะปะละละแม่วุลิดิอายุเปาะดีล่ะมาดีล่ะเสียบลูซี้ตัวมันเปลี่ยนกาวมั้ยไม่ติดอูยีนี่ซะมาฟีชิโลจินมั้ยล่ะยีนี่ซะยะได้ยะแม่ฟียะยะยะฟียะเนาะအဗီရှိတ်မလုတ်ခင်ဒါမင်းတခုခုလိန်ထားလိုက်ရမယ်ဆက်ကျွန်တော်မျက်နှာ6နေဟုတ်တယ်ခဏလေးအဲ့ဒါနည်းနည်းအစူတက်ဘာကူညီရမလဲစူတက်တွေပြန်သွားမင်းတခုလိန်ရမှာဘာကူညီရမလဲဆရာရလားကူညီရမလို့ဆရာဆေးတခုပြောင်းစူပြီးရပြီတမလားရပြီစူပြီးရဆရာအဗီရှိတ်ဗီရှိတ်မလုတ်ခင်လိန်ရတာဟာလားဘာခရင်လဲဆရာ तू ကပေါ်တူဂီကလာတာကွာပေါ်တူဂီက yeah ဘာခရင်လဲပေါ်တူဂီလာတာဒါဆရာအော်ရာမာထားလေဟုတ်ကဲ့မိုက်တော့မိုက်ဒီကောင်နည်းနည်းစီစီလေးတော့ဖြစ်တယ်နော်အဲနော်ဟုတ်တယ် तू อ่ะသူ့နာမည်ကဘုတ်တူလို့ခေါ်တယ်ဘုတ်တူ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 ဆရာတိတ်မမွေးဘူးနော်ဆရာဘုတ်တူပေါ်တူဂီယာဆရာပေါ်တူဂီယာဘုတ်တူဘုတ်တူဘုတ်တူနည်းစီးရနော်ဆရာအဲ့ကောင်နည်းနည်းစီးရနည်းနည်းစီးညီဆုဆုတော့အနမ်းနဲ့ညီရနော်ဆရာရှင်းကောင်းရှင်းကောင်းနေနားမယ်ဘုတ်တူဆိုတော့ဘုတ်ဘူဘူနင်းနင်းနင်းရှာနဲ့မရက်နဲ့နော်မင်းတိတ်မတင်အောင်ဟဲ့ဘူဘူတူရဆရာကျွန်တော်အသားရည်လေးကောင်းအောင်လုပ်ပေးဖို့အတွက်ကျွန်တော်တောင်းဆိုတာဆရာဆရာနှစ်ယောက်ခွာကုနေဆရာတယောက်ကတော့ကောင်းအောင်လုပ်လိုက်တော့ဆရာမင်းကတစ်ခုပြီးတစ်ခုစားနေမင်းအဲ့ဒါအဓိကမင်းအစားတောင်းချက်လို့ဖြစ်တာဟမ်အစားတောင်းတဲ့ဒီဂျောကအလုပ်လုပ်တယ်လေဟမ်ဒီဂျောကအလုပ်လုပ်တော့ဒီမှာဝါးပါများတော့ဒီ skin တွေရဲ့အာရှိတာတွေကယော့ပြီးဒီလိုတွဲလာတွဲလာ right အဲ့တော့မင်းအဲ့ဒါကဆရာချင်းနေဟုတ်လဲဆရာညာဒီမှာရှိရဲ့ဟုတ်ညာဆက်ပါဒါဘရာဇီးယားပဲမင်းမဘရာဇီးယားပဲဘရာဇီးယားလားဒါလေးငုံထားလိုက်ဘုတ်တူဘုတ်တူလားဘုတ်တူမဟုတ်ဘုတ်တူမဟုတ်ဘုတ်တူဟုတ်ကောဘုတ်တူကငါဒါဘုတ်ခဲကြီးလားဆရာဆရာကျွန်တော်ဒါတိုက်တယ်မတိုက်ထားမနေထိုးထဲတော့မှာလားဆရာဟာဟာမင်းအလေးငုံထားရဲ့ဒီ skin ကပြန်ပြီးအပေါ်တက်သွားတယ်ဒါထားမပါဘူးနော်ဆရာအာဒါဒါဘရာဇီးယားဒီကောက်ပိုင်းတယ်စေဥစေဥဆိုတာငါတို့ဟိုတရုတ်မှာရှိတဲ့လင်စည်းလေအလင်စည်းအဲလင်စည်းတည်ရဲ့လင်စည်းကောင်းတယ်ဒီကောက်ဘရာဇီးယားဘရာဇီးယားဒီကစေဥကစီးလင်လို့ခေါ်တယ်ဩစီးစီးလင်စီးလင်စီးလင်ဟုတ်တူစီးလင်မဆုံးတော့ဆရာဆေကန်limited edition များရနော်တခါပြဘူးဈေးွက်တယ်မှာကျွန်တော်စီးလင်ဆိုစီးလင်ပေါ့နော်အော်ရာမာရာအော်ရာမာရာဒါကလည်းနာမည်ကြီးနေရဖြစ်မယ်နော်ဆရာဟုတ်တူဒီဘက်ဘောဆရာဒီဘက်ကောပါညောင်းရဟိုဘက်နဲ့ဒီဘက်အစီးလင်ကိုပြောင်းဟိုဘက်နဲ့ဒီဘက်ကိုဟုတ်ကဲ့ဆရာနော်ဆရာဒါမင်းဘုတ်တူတွေ၆ခုမိပြီဟုတ်တယ်၆ဝါဆရာမကြီးနဲ့လေဆရာမယူကျွန်တော်မပြောင်းနဲ့လေဆရာမပြောင်းဘူးဆရာဘာလို့ကျွန်တော်ကိုနည်းနည်းတော့ကြည့်ပေးလိုက်ပါသူဘာဖြစ်နေတယ်မသိဘူးအဲကျွန်တော်ညောင်းပြီဆရာပြောင်းလိုက်ရောပြောင်းလာပြောင်းလိုက်ဟုတ်ဟုတ်ကဲ့ဟိုဘက်ကိုပြောင်းဟုတ်အာတီးလေโอเคဒီဘက်တွေ့လားတီးတာထင်ရှားပြီးတင်းသွားပြီအာကြိုက်တာအဲ့ဒါကိုကြိုက်တာโอเคโอเคမင်းဒီဘက်လည်းတင်းလာပြီဆိုရင်မင်းစိတ်ကြည်နေတဲ့
အရေးပြအနေထားရောက်ရင်အဲစီးလင်ကိုအမတိရှာမတိမျိုးချလိုက်တော့ရပြီဟာဆရာအောက်မှာတက်နေမှာပေါ့ဆရာမတက်ဘူးရေတောက်လို့ရတယ်မရေဖွင့်နေတာဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်စီးလင်စားပေါ့စီးလင်စီးလင်ဟုတ်နော်တော့ကျွန်တော်တော့ဘယ်တော့ပြန်လာမလဲဆရာမင်းစီးလင်စားခြင်းပြန်လာခဲ့ပေါ့ကျေးဇူးပါဆရာဘာလဲငါဆောင်းတော်ပြီမင်းပြန်လာဘူးတော့ဘာမှလည်းမသိဘူးငါ့ကိုစီးလင်နေကြိုးလိုက်တယ်သူကအဲ့လိုပဲစိတ်မရှိဘူးဆရာကျွန်တော်တကယ်လူရင်းအခုမှရောက်တာကျွန်တော်တကယ်ဖြစ်ချင်တာကျွန်တော်မျက်နှာလေးကိုချောမွေးပြီးပြောင်းလက်နေအောင်ကိုရီးယားကားတွေဆရာကြည့်ဘူးလားကိုရီးယားမင်းသားတွေအဲပွဲလန်းနေပိုင်းတက်ပြီဆိုရင်လေအာပြောင်းလက်ပြီးတော့နေပြိုင်လေးနေတက်လာချင်းမှာသူတို့သားကြီးကချောမွေးနေရကျွန်တော်ချွေးပေါက်တွေကြည့်နေအဲ့ဒါလေးညက်သွောင်းလုပ်ပေးပါဆရာကျွန်တော်ဖျောင်းသွင်းနေတာအဲ့ဒါလူရင်းဖျောင်းသွင်းနေကျွန်တော်အာဒီကောင်လိုက်ပို့ခိုင်းတာအဓိကအဲ့ဒါထထမပတ်လက်ထဖျောင်းလေဖျောင်းသွင်းပေးမယ်ထဟုတ်ပဲလေဘာလို့မလဲဘာလို့မလဲဖျောင်းသွင်းမယ်လေဖျောင်းသွင်းတာမျက်နှာကိုဖျောင်းသွင်းမှာလေရွှေဖျောင်းတွေပဲသွင်းတာလေဘာလို့မလဲအဲ့ဒါအေးအဲ့ဒါဝါဆိုဖျောင်းနိုင်လေဟာဒါ local ပစ္စည်းပဲသုံးနေတာမဟုတ်လေ Not foreign media အင်ထုတဲ့ဂျီအတုတွေရမ်းများလို့ local ပဲသုံးနေတာအဲ့ဒါသုံးရင်ကျွန်တော်ဘောပြတ်သွားမှာပေါ့ဆရာ No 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 မင်းကငါဘယ်တဲ့သွင်းမထင်နေလို့လဲမင်းကဘူးလေဆရာဟာဖျောင်းသွင်းပေးမယ်မင်းတို့လူကောင်းကအဲ့လိုမျိုးငါလို့အဲ့လိုဒီမင်းတို့ကောင်းမင်းတို့စိတ်ကူးရှိတာတောင်းဆိုတာငါအရင်သဘောကျငါလည်းဒါကုသမှုအာကောင်းသွားတာပေါ့ကွာဒါဒီဒီစမ်းသမှုတခုလို့လို့လားဗုဒ္ဓလည်းလိမ့်ပြီးွားရေလေဒီမှာအဲဗုဒ္ဓလိမ့်ထားပြီးတော့ဒါဖျောင်းသွင်းတာမထားမတည်ဘူးဒီဖျောင်းသွင်းဖို့တခုလို့ရေမင်းကဘာလို့ဘလဲဘလို့ဘူးလေမျက်နှာအောက်ခံလိမ့်ထားမှာမဟုတ်မီးတယ်ဘာလို့ပါလဲဒါအရင်ရိုက်လိုက်ဘလို့ဘူးဘလို့ဘူးမလမလဘူးလေဒီဖျောင်းလေးတွေကိုနဘူးပေါ်မှာတစက်ချင်းချပေးပြီးတော့ငါတေချာလုပ်ပေးမယ်လားမလမလဘူးကျွန်တော်မျက်နှာပြသသွားမှာဟောလာပြောပါဦးမလမလဘူးလေဘာကြောက်ကကသွားတာနာညာကြည့်လို့ကောင်းတာပဲရခိုင်တန်းစီလေးနဲ့ဘေးကပြဟုတ်တယ်ဗျာတကယ်ဟိုချက်တည်မင်းလာပေါင်းနေပြည့်စုံပါလေညီမရေကျေးဇူးပါဗျာရဲ့နင်းစီနဲ့တမိတ်ရံပုံငွေပွဲလေးကိုလာရောက်ကြည့်ရှုရင်းနဲ့ကုသိုလ်ပြုတဲ့အတွက်ဗျာကျေးဇူးများကြီးတင်ပါတယ်ရှင်ကဗျာကျေးဇူးတင်စကားလေးတွေအရင်ဆုံးပြောပြရသေး။ကဗျာကူကာဝါတဲ့တခြင်းလေးကိုဆရာမလိုက်တန်းထွန်းအားရေးဆက်ပေးထားတာပါ။ကဗျာရဲ့ဝတ်စုံလေးကိုတော့ကဗျာရဲ့တငယ်ချင်း my favorite ကမပုံဝါချုပ်ပေးထားတာပါ။ကြောင်ညာဝင်ပြရစီ။ကဗျာရဲ့ထမိန်လေးလှလားမသိဘူး။ဟုတ်။ကဗျာမေမေဆက်ယုံကထိုးထားပေးတာပါ။ဩမင်းနေလှလား။သူတို့လည်းထမိန်ပဲမြင်တာပါနင့်။လေလေမမြင်မှာဆိုလို့လေဒီမှာအလက်တွေပေါ်မှာကိုလက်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 ဖြစ်အောင်ကိုထိုးတာခင်ဗျာပူထင်ရှာအစီမန်းလေးလည်းမြင်ရတယ်ဟုတ်တယ်လိုက်တင်ကောင်းကျေးဇူးများကြီးတင်ပါတယ်ရှင်ကျွန်တော်တို့အခုလို့အကလေးလေးနဲ့ဖြောပြေးတဲ့နေရာမှာအဆက်ဆက်ရအစဉ်ပြောင်းတင်ကြပေးတယ်ဇာကုထက်ကိုလည်းကျေးဇူးများကြီးတင်ပါတယ်အားလုံးကျွန်တော်ကျေးဇူးများကြီးတင်ပါတယ်ရှင်လေမလိုက်တာငါညမလေးတကယ်ပါနမီးတဲ့မှာအသားတာအသားသာမေးတာအရင်ကအခုနှုတ်ဆက်ပြီးတော့ဟုတ်တယ်အဲ့ဝင်သွားပြီအခုတူမကြည့်ရအဲ့ဒါလေးပြောတာအဲ့ဒါလေးပြောတာဆိတ်ဆိုးသွားပြီလားမသိဘူးထူးမယ်လေထူးမယ်လေဘာဖြစ်သွားလဲမဲလို့မဲလေပြောတာဆိတ်ဆိုးထူးမယ်လေမသိဘူးခုနေသူ့အကြောင်းပြောဘဲဟုတ်မဟုတ်ဘူးအဲ့ဒါသူ့ဟာလာလားလေပြောမဲလို့မဲလေပြောတာဆိတ်ဆိုးသွားတယ်စောင့်နေရလေငါမဲကျင်တာငါဆန်ပန်းဖြစ်ကျင်တာငါသူအသားရည်ဖြစ်နေတာငါဟိုက original ဆန်ပန်းဟို original ဆန်ပန်းတို့ခြေတာပေါ့ဆိတ်ဆိုးကြလားခြေတာတတလုံးဆန်ပန်းပြေးတဲ့ကိုစကားပြောပြီးရင်ဒါမင်းသမီးရဲ့ထုံးလူရှင်တော်တွေကိုနှုတ်ဆက်ရမယ်ကျွန်တော်ကဒီမှာပြန်ထူးနေတာလေပြေးလေအဲ့တော့တက်ခြေတာဟုတ်တာမကောင်းဘူးအဲ့ဒါတော့အတိတ်ပဲမရှိတာကိုကျော်ဘယ်လိုလုပ်မလဲကိုကျော်ဘယ်လိုလုပ်လဲလုံးဝ respect မရှိဘူးဘယ်လိုလုပ်ကိုကျော်ကိုအချင်းချင်းခြေတာပေါ့မရဘူးကိုကျော်အကြီးဆုံးကိုကျော်ကိုကျော်ကိုကျော်လုံးခိုင်းတာကျွန်တော်လုပ်မယ်ဘာလို့မပြောအေးငါပြောမယ်ဟုတ်ကဲ့နော်မင်းတို့ तू ပြန်ထွက်လာလို့ရှင် तू ငါတို့ခေါ်လိုက်မယ်ဟုတ်ကဲ့ခေါ်ရမထူးနဲ့မထူးထူးတဲ့ကောင်တေးတေးနော်ဟမ်ဘာဖြစ်လဲတေးတေးဆိုတေးတေးကွာအော်တေးတေးမထူးနဲ့မထူးဘူးဘယ်ရောက်မှမထူးနဲ့ထူးဘူးငါလည်းမထူးဘူးမထူးဘူးတော့မထူးနဲ့မထူးဘူးအားလုံးလာမလို့အားလုံးပဲဟိုရရခင်ဗျာလေမောလို့ရေသွားတောက်တာပါရှင်ဗျာကျေးဇူးတင်စကားပြောပြီးတဲ့ခါကြလို့ရှင်ခင်ဗျာရဲ့အကိုရင်းနဲ့ခင်ဗျာမိတ်ဆက်ပေးပါပါခေခေါ်ဒီထဲမှာအကြီးဆုံးဒါပေမဲ့တော်တော့အသေးဆုံးကိုကျော်ရေမင်္ဂလာပါရှင်မင်္ဂလာပါလို့ငါဝစီဘိတ်ကျင်ဟမ်ဟေးဝစီဘိတ်ကစကားမပြောရတာမဟုတ်ဘူးလား
မုတ်ငါစကားပြောလို့ရငါထူးလို့ပဲမရကြီးပြပြီးတော့တစ္ဆာမတော့ဟုတ်တယ်ဟုတ်တယ်မကြည့်နဲ့အထူးမှမဟုတ်ဘူးပေါ့မထူးလားဟွမထူးရင်နေပေါ့နောက်တယောက်ခေါ်มาပေါ့ဟွအာဒီမှာတငယ်ချင်းလေးရှိတယ်ရမ်းချစ်ဖို့ကောင်းတဲ့တငယ်ချင်းလေးရှိတယ်ထွန်းထွန်းရေမင်္ဂလာပါမကြောက်ဟမ်မကြောက်ဘူးမင်းခေါ်တာငါမကြောက်ဘူးအထူးရမုံလားမထူးဘူးမကြဘူးဘယ်နာပြောနေလဲတော့မသိဘူးမမြင်ဘူးတွေ့နေပေါ့ဘူးခေါ်အေးဒီမှာတငယ်ကြီးလေးတယောက်ရှိသေးတယ်စမီးနဲ့လက်ကပ်တာလာထူနော်ရဲလေးရေမင်္ဂလာပါဟုတ်ကောင်ဟုတ်ကောင်မထူးဘူးမထူးမှုဆိုတော့မဲနေမှာပေါ့ဘလို့တော့လဲပါလေလက်ဖလက်ဖို့စကားမပြောဆိုပိတ်ထားငါစကားပြောလို့ရတယ်ထူးလို့ပဲမရတယ်ရေလီမင်္ဂလာပါလို့မတူးမူဟောဒီဘက်ကအကူလာခေါ်နဲ့ကားလာပြောနဲ့ခေါ်မလို့လေမိတ်ဆက်မလို့လေခေါ်နဲ့မခေါ်တော့ရမိတ်ဆက်မယ်လေစကားလာပြောနဲ့အာတကျိုးရဲ့ဘလူတွေလုံးနေကြလဲမသူတော့အလုံးလုံးနေရလေတွာဘလူဟာလေလဲမသူသူတို့လုံးလုံးတော့အလုပ်ကိုသေးချာမလုပ်ဘူးဦးမျိုးနဲ့တိုင်ရောမကြည့်နဲ့ဒီမှာတရားကြံသေးတယ်ဒီအကိုခေါ်ကြည့်မယ်ဒီကွာသူမကိုကြံရေမင်္ဂလာပါလူမင်္ဂလာပါလို့ကိုကျန်မင်္ဂလာပါတို့ကမျက်ကြီးနိုင်နေတာနဲ့မထူးပြီပြီလားနိုင်လို့ပြီပြီလားမင်္ဂလာပါထူးခိုင်းနေတာအော်တရားမမထူးသိကြလားဟင်းမထူးနော်ဟင်းအင်းမထူးဦးမျိုးနဲ့တော့တိုက်မှာကြည့်ဟင်းကျေကျေကငါလုံးဝမထူးတော့မင်းမင်းဖောက်တာကောင်းပါမလားစကားတွေလျှောက်ပြောနေမဟုတ်ဘူးငါမထူးဘူးတော့ငါလည်းမထူးဘူးဆက်တာငါအတန်းငါလည်းမထူးဘူးဆက်တာဟဲ့မင်းတို့အကုန်လုံးစကားတွေလျှောက်ပြောတယ်ငါအတန်းမထူးဘူးမဟုတ်ဘူးမင်းတို့မျက်နှာတွေကြည့်ရတယ်ထူးကျင်နေတဲ့ရုပ်တွေပေါက်နေတယ်နော်မထူးနဲ့မထူးဘူးမထူးနဲ့လေဟုတ်ကဲ့ဗျာမထူးဘူးဗျာငါတို့ခြေပါငါတို့ကဘာလို့ထူးပါမလဲဟုတ်တယ်ဗျာမထူးလုံးဝမထူးနဲ့ငါဆိုလုံးဝမထူးဘူးကဲမထူးဘူးဗျာစကားတော့တခုမှမပြောငါဝစီပိတ်ကျင့်နေတာခင်ဗျာခင်ဗျားပဲပြောခင်ဗျားအများဆုံးပြောနေရခင်ဗျားအများဆုံးပြောနေပြောပြီးဆိုတော့ဟိုတော့မထူးတော့မထူးနဲ့ဟဲ့ပြောလိုက်တိုင်ပြောလိုက်ဟာဟာပြောဒီတခါခေါ်လိုက်တဲ့ဒီတခါမှမထူးရင်လည်းတို့ညာကြီးဖြက်မေးတဲ့ဘေးရမလဲပြန်ခေါ်အောင်ပါပေါ့ကိုကျော်ရေမင်္ဂလာပါဟေးဟေးထူးပြီထူးလားထူးလားဟုတ်တယ်မလားဝေလာကွယ်မောင်ရုပ်ဝေလာကွယ်မောင်ရုပ် Once more your call for me yo yo ဝေလာကွယ်မောင်ရုပ်เวลาควยมองอยู่วันสมอยังโตโตเนี่ยย่อทูราหมอบูตะชิ้นสู่ดาเวตะชิ้นสู่ราเฮ้ยูมาตะชิ้นสู่ครับเนี่ยโอเคทีแรกเยลีโอคอมเมเยลีเยมิงลาบาเฮ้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 对妈也看不你个七十呀贵嘿嘿对妈嘿嘿对妈给拉了书目啊了嘎咱妈哦贵嘿嘿对妈嘿嘿对妈出来出不个钱收了哈不露片你啊了绵绵出来绵绵出嘛绵绵露比妈不嘛出来比妈妈嘛好对好给ဒီကောက်ထွန်းထွန်းကဒီကောက်ဆိုထူးမချင်းနေတယ်ညာချင်းပြမှာကြောက်လို့သူကထူးမထွန်းထွန်းရေမင်္ဂလာပါဟေးချစ်ချစ်ဒူးဟေးချစ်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 ကပ်ပြီးခွာသွားတော့မောင်းမယ်သူနဲ့နေရမှာလေလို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 ့မောင်းမယ်ငါကတကျေးဆိုနေရမထူး။အော်။ဘလို့လေး
ကောင်းထွန်းအော်ဒါတောင်ထူးတာမဟုတ်သေးဘူးငါကတကျေးဆုံးနေဘာလို့လက်လေကောင်းလိုက်ကြည့်ဒူးဒူးထွန်းနေပေါ့ကိုနေတိုးသွားခေါ်လိုက်နာဒီတစ်ခါထိလိုက်နော်လိမ့်မှန်နော်ကိုနေတိုးရေမီးရေဒီတော့မလွဲနိုင်နဲ့ဟိုးစာလွားများမရောက်လာခဲ့ကိုပေါ်မှာမညုံညင်ပါနဲ့အတော်တကျေးဆုံးပါလေတကျေးဆိုတာဘာအတော်လဲကျေးဆိုတာဟုတ်တယ်ကျေးဆိုတာထူးဘူးလူကြီးရဲ့တကျေးဆိုခိုင်းနေတာမဟုတ်ဘူးလေပြိတ္တနဲ့မိစ္ဆာနေရထူးရမှာပေါ့ဒါခွန်နဲ့ကားလာပြောနဲ့တွားဘယ်လိုဖြစ်နေမှာသူအဲ့နဲ့ပြီးမှာမဟုတ်တော့မိုးချုံနေပြီပြန်ချင်းနေကားပြောနဲ့ကဲကိုကြက်ကိုကြက်နဲ့များထူးလိုက်တော့ကိုကြက်ကိုကြက်မင်္ဂလာပါထူးလိုက်ထူးလိုက်Salo pienna saro mashimu bogwe Dave me solo yete pe tu luzin me kwe မရိုင်းလာ ਈ လားဟုတ်ချင်ဟမ်ခင်ဗျာတချင်းဆိုတာလားခင်ဗျာထူးတာလားခင်ဗျာထူးတာတစ္ဆာပေါ့လားမထူးမထူးမထူးဟမ်ထူးတယ်ကိုယ့်ကိုပြည့်တစားလို့ထင်တော့ထူးတယ်ပေါ့ဟာမချင်းတော့မထူးလေအဲ့တချင်းကရဲကြတယ်ကွာဟိုကစိုးထားတယ်ကွာဟိုတာကူလူစားတဲ့လူကြီးလေတာတီလူဟာတာကူလူစားတဲ့လူကြီးလေဟမ်လာတကြီးပူဇော်ဘဲတော့ကနင်းလူစားတာတာကူကအေးဟုတ်တယ်တစုံမရตาทูราตาดิลูเนี่ยตาอู้มะทูมะทูลิดูเนี่ยทูลิดูดูเนี่ยเนี่ยน่ะปิดนี่โนโนตูပြောจินน่ะจอပြောနေจ๋าเลยทูรอมะทูฮะล่ะไม่อยากอู้ပြောเนี่ยถ้าไต่ลงมาจ๊ะโอ้จ๊ะทูจินเนี่ยเนี่ยน่ะเนาะเมนูซ่าเมนูซ่าตูซ่าล่ะเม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 เนี่ยวนวายเนาะเตียวเนี่ยเฮียวเนี่ยเมนูซ่าเมนูนี่ยุคดีอ่ะทูจินนี่แหละยุคดีป่าวเนาะป่าวป่าวไม่อยากป่าวเมนูใส่ชาอ๋องาตะคู่ลงมาจ๊ะบ่าลงမင်းတို့ပါစတဲ့ကောင်ကတခုစို့ထားပြီ။မမရိုင်းလိုက်လား။မလုပ်ချင်တာလား။ကျွန်တော်မထူးပါဘူး။စို့မယ်လေ။ချင်းဆိုတာလေ။အဲ့လေ။အမေကဘာမင်းတို့ကဝီနီလွတ်တလျှောက်လုပ်ကြ။လာလား။တာဝူလူလား။လာလို့လေကိုကျော်။ဟာလေ။ခ။မထူးနဲ့နော်။မထူးလေဘာဖြစ်လို့လဲ။အဲ့ဒီဟာငုံတာ။ယော့။ငါကြီးစို့ကုန်မယ်လေ။မစို့ဘူးလေ။ယော့တေချာငုံတာ။အင်းမထွေးနဲ့နော်။အဲ့ဒီယော့။ဘာလို့။ငုံတာ။ငုံတာ။ပြောင်းငုံထားဟောတာကုန်ထားရင်မထွက်တော့ဘူးအတန်မထူးနေတော့ဟုတ်ကဲ့ဟုတ်ကဲ့အတန်ကမထွက်နေတော့ငုံထားလိုက်ယောလူလူလာလူနေငုံထားဟာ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 ဂျူဟာမနေနဲ့လေယောအဲငုံထားငုံထားငုံထားအေးနေရပဲအေးနေရအေးငါရေးတိုက်နေရမဟုတ်ဘူးလေကြည့်တိုက်နေမှာဘူးလေဘယ်လိုဖြစ်နေလဲဟုတ်ကဲ့ဒီကငုံခိုင်းထားတာဟမ်ငုံခိုင်းထားတာဟုတ်ကဲ့မထူးအောင်လို့ငုံခိုင်းထားတာနော်အေးရော့အဲငုံထားလိုက်ငုံထားလိုက်ဒါရေးတန်တာရေးတန်ဘောတာရေးတန်နော်ရေးတန်လားလို့ရေးတန်အဲပြီးရောရေးတန်နင်ကတိုက်နေရမဟုတ်ဘူးငုံခိုင်းထားတာငုံထားရမယ်ငုံထားမှာဟုတ်ဟုတ်ဟုတ်ကဲ့ဒီကမငုံငါတခြားငုံခိုင်းရမလားမမဒါပဲမဟုတ်မယ်ဒါပဲမဟုတ်မယ်ပဇာဟာအငုံတာငုံတာဟင်းရှိသေးလားရှိသေးတယ်ဘာလို့မေးလဲလို့ဟုတ်တယ်မရှိတော့ဘူးမရှိတော့ဘူးညမဖြေနဲ့လေပဇက်ကနေပြန်ဖြေပါတော့ဘဲရှိတော့မလို့ဝင်သွားမှာပေါ့မမေးပါနဲ့လားဆိုလဲအေးမမေးဘူးဒါပြီးတော့မလားမေးနေပြီရှိမမေးဘူးတော့ဒီတကားဆိုရင်ဟိုခေါင်းညိတ်ဆိုရင်ဟိုမရှိသေးတဲ့ဆိုရင်ကောင်းကြီးမရှိဘူးဆိုရင်ကောင်းခါဟုတ်ကဲ့ဟုတ်ကဲ့ပါဇက်နဲ့မဖြေနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ယော့ယော့ယော့အဲရှိသေးလားအဲဒီရလုံရင်းနဲ့ဝင်သွားပြီလုံရင်းနဲ့ဝင်သွားတယ်လို့လုံရင်းနဲ့ဝင်သွားတယ်ကျွန်တော်မျိုးချတာမဟုတ်သူ့လိုဝင်သွားတာလုံရင်းနဲ့ဝင်သွားတယ်လုံဖြစ်နေလည်းမသိဘူးလုံလုံလောက်ပါငုံလားမတကယ်ငုံပါငုံလားကြဲငုံလားမယ်ထွေးနေနော်လုံးဝမထူးနဲ့နော်
အကုန်လုံးငုံတာငါလည်းငုံတာမယ်ဝမ်းသာစရာသတင်းတစ်ခုပါလာပါတယ်ရှင်ပြိတ္တကြီးဟိုမြားရွဲ့လေဒီနှင်းစီအဖွဲလေးကိုဟိုချစ်လို့ဆိုပြီးတော့ဘယ်လားနေပြီးတော့စုတော်ငွေချင်းမြင်ထားပါတယ်ရှင်အလားလေမင်းသားတယောက်စီကိုတယောက်၁၀သိန်းမင်းသမီးတွေကိုတယောက်၁၀သိန်းစုချတာပါတယ်ရှင်အော်နောက်ဘယ်လားလေပြောသေးတယ်ဒီလားဟိုကျေးဇူးတင်စကားဟိုးတဲ့အရင်ဆုံးပြောပေးတဲ့သူဟိုးတဲ့ကျေးဇူးတင်စကားလေအရင်ဆုံးပြောပေးတဲ့သူဟိုးတဲ့အရှိဟိုလားအစီအစဉ်ကျင်ညာနေရှင်းပါပဲနေလားလာစီကန်တာကျော်ညာပေးတဲ့သူကျေးဇူးတင်စကားပြောပေးတဲ့သူဟိုတဲ့စုတော်ငွေနောက်ထပ်10သိန်းစုချပါတယ်တဲ့အဲ့တော့1 2 ကျေးဇူးတင်တယ်လို့เนาะဟာတသက်ပေါ့တသက်ပေါ့ကျွန်တော်တို့ကမပြုံးနောက်ဆုံးဆိုသွားတာခင်ဗျဘာလို့အရင်ထူးလိုက်တာလဲခင်ဗျတင်းညာနေဥတူပို့ပတ်စံလဲဆိုတော့เนาะပါဇက်တွေပို့ရတယ်စကူမီနဲ့တော့ဘယ်လားတကယ်စုချရတာမဟုတ်ဘူးဂျင်းထဲတာမရိုင်းလိုက်တော့ကိုကျော်ဒါလားဂျင်းမဲလို့ခေါ်ရတယ်ကိုကျော်ဟောဂျင်းမဲကြီးထဲရောပါဂျင်းမဲလေတိတ်မလုံးတိတ်မလုံးနဲ့ဘာဖြစ်လို့လုံးကိုဝင်ပြတ်ကြမှာဆိုလို့ကိုဟွာကိုဝင်ပြတ်ကြမှာဆိုအဲခဏခဏလုံးမလုံးအဲကျေတီးလေးอ่ะအဲဟုတ်တယ်နော်အဲခရူးဆိုင်ခရူးဆိုင်ကဲအခုကျွန်တော်ဒါမြန်မာနိုင်ငံရဲ့အသက်အကြီးဆုံးကလေးတရုတ်ဆောင်ဘာလဲအသက်အကြီးဆုံးကလေးတရုတ်ဆောင်အကြီးဆုံးကွာဗျကလေးတော့လူတွေတော့ပြောနေတာဗျာဟုတ်တယ်ဒါပြီးတော့လူရယ်လူရယ်လူဒါပဲလာလာထိကိုင်ကဲဖတ်မဟုတ်ဘူးဒါပြည်သက်ကနေပြည်တယ်စာအကနေပြည်သက်ကပြည်ရလက်ရည်ကတော့တိတ်မကောင်းဒါပေမဲ့ဖတ်ပြပါပြည်သက်ကိုကျန်ပါပြည်သက်တရားစာလားဟုတ်တယ်လေကျော်လေလာလီနားတော့ပြည်သက်ကစီရစာပါလို့ပြောတယ်ပြည်သက်စီရစာလားလို့မေးရအလူငွေစင်းလားစာလား No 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 ဟုတ်တာစာပြည်သက်စီရစာပြည်သက်စီရစာလားကခင်းတယ်နေနေရေးတာတနာပါလေ73ချက်တဲ့တို့တို့အေးတို့တို့တဲ့အာ Oh ဘာဖြစ်နေလဲမသိဘူးအဲနန်းစီအဖွဲတဲ့နင်းစီအဖွဲဟောဟောနန်းစီသူ spelling နေမာနေတယ်မဟုတ်ဘူးငါသူသိမမြင်လို့အော်ကျွန်းတော်ကတဲ့ကျွန်းတော်တော့ခုတ်လိုက်ပြီးပြောင်းနေမျိုးရှိတော့ဘူးကျွန်တော်ကကျွန်တော်ကကျွန်တော်ကတဲ့အဲပရိသတ်တဲ့တယောက်ပါပရိသတ်တဲ့တယောက်ဆိုငါပရိသတ်ကျော်တူဘူးလောက်မှာပေးစမ်းပါပရိသတ်တယောက်ပရိသတ်တယောက်ထင်ရတယ်ပြောဘူးဒီနေ့ကိုဂျင်းလေးထည့်ပြီးတော့ကြော်ပေးစမ်းပါလို့ပရိသတ်ကျော်လေးအာဒီတာလေးပြောကျွမ်းနေပရိသတ်တယောက်အဲပရိသတ်တယောက်ပါတဲ့ကျွန်တော်တဲ့အာငင်းစင်တောင်ကျိုးခလိုးဘွားတွေငင်းစင်တောင်ကျိငင်းစင်တောင်ကျိခလိုးဘွားဘာကြီးတော့ငင်းစင်တောင်ကျိခလိုးဘွားများငင်းစင်တောင်ကျိဒေတာဖတ်ဟုတ်တယ်ဟုတ်တယ်မဟုတ်ဘူးငါသိမမြင်ရလို့အနှင်းစီအဖွဲကိုအပီးခဲ့တာဗါတဲ့အဲတဲ့အရန်ကြိုက်တယ်တဲ့အဲကိုမင်းမော်ဂွင်းကိုတော့ကိုမင်းမော်ဂွန်းကိုမင်းမော်ဂွန်းတိုင်းရင်းသားတင်တယ်သူလဲကိုမင်းမော်ဂွန်းတော့မင်းမော်ဂွန်းကိုတဲ့အဖေကတောင်းနဲ့အဖေကအဲ့ဒါဘာသူစပေ့စ်ကြီးဖြစ်နေတယ်ငါစဖတ်အဲ့ဒီညံ့မထားနဲ့လေအေးလေအဲ့ဒီညံ့မထားစဖတ်စဖတ်စဖတ်ဟုတ်တယ်စဖတ်ပြစဖတ်ပြစဖတ်ပြဖတ်လေကြည့်စဖတ်ပြလိုက်ငါစဖတ်ကြည့်လိုက်မယ်နော်အေးစဖတ်ကြည့်ဟာဘယ်လိုပြောနေရလဲအဖေကကိုမင်းမော်ကုန်းကိုတဲ့အဖေကတဲ့အင်းတောင်မထဲ့မယ်တဲ့ဟာဘဘဟာဘိုက်တော့ဘဘဘာတော့哦ဒီမှာအိုးကိုမင်းမောင်ကုန်းတဲ့အဖေကတော့မာတဲ့ထဲ့မဲတဲ့အလူငွေအလူငွေဟောအလူငွေနောက်မှရတာအလူငွေတစ်ဆက်တည်းဖက်လေတစ်ဆက်တည်းမလို့မဖြတ်တဲ့နေရာကြီးရှောက်မဖြတ်နဲ့လေတရားတဲ့ကိုမင်းမောင်ကုန်းမအားရင်လေတဲ့အင်းကိုနေတိုးကိုတိုင်းလာကော့ခံပေးပါနော်ဟောရှည်ရှည်ကြီးနဲ့ကွာကောက်ခံတာတော့ကောက်ခံတော့ဖြစ်ပါလိမ့်မယ်အဲ့လိုရေးထားတာပဲဖြစ်ပါလိမ့်ဟုတ်တယ်သူစပယ်လီမာတာအင်္ဂလိပ်စကားတွေမဟုတ်ဘူးမြန်မာစကားကိုတော့ပစောတော်စည်းချင်းကမမှန်ဘူးတော့ဝါပြန်ပစောတော်စည်းချင်းကအာဒီမှာဒီမှာရေးထားတယ်ကိုနီတူကိုတဲ့အရန်ကြိုက်တယ်တဲ့ကိုနီတူကားတွေကိုအကုန်လုံးကြည့်တယ်တဲ့ကောက်တာဟုတ်ကောက်ကျွန်တော်အကြိုက်ဆုံးကိုနီတူကားကတော့တဲ့အခုစီးနေတဲ့အမိုးပွင့်ကားလေးကိုကြိုက်တယ်တဲ့ရုပ်ရှင်ကားကိုပြောတာမဟုတ်ဘူးလားဟုတ်
မနေ့ပြန်ရောင်းပြီအဲ့ကောင်စီးရဲကရောင်းပြစ်မယ်ငါဟုတ်တယ်ကိုမင်းမော်ကုန်းလေးတဲ့ TV မှာလာတာတွေ့တယ်နော်တဲ့အဲဟုတ်တယ်လေဖော်လန်ဖာစတာဆိုတာလားဖော်လန်ဖာစတာငါပြဿနာတက်အောင်မလုပ်နဲ့သူရေးထားတဲ့ဖတ်တာလေးငါဖော်လန်ဖာစတာတော်တော်ဖော်လန်ဖာစတာပုစရောင်စီးရဲမောင်တို့ဒီလာပြန်ပုစရောင်စီးရဲအဲဒီမနေ့တော့ကိုကိုထွန်းထွန်းနဲ့ဘာလဲကိုကိုထွန်းထွန်းဆိုတဲ့ Alsatian ယူလဲအားပေးတယ်တဲ့ဦးနေရမှာလား Amazing သူရေးထားတာလေဦးဘေးဦးဘေးရမှာလား Alsatian ခမရ Amazing Alsatian ပြောတာဒါကြီးကခွေးလားအေးလေဝတ်ဝတ်အာမင်းပြောမှာပိုဆိုးနေအာဟုတ်ချင်ချင်ကိုရဲလေးဟုတ်ကျွန်တော်လည်းပါတယ်အဲမှာပြောပြဆိုချာကားကိုကြည့်တယ်နော်တဲ့အဲဟုတ်တယ်အဲ့ထဲမှာမိကလေးလို့ပြင်ထားတာတဲ့အရန်ချစ်စရာကောင်းတာပဲကျေးဇူးပါအဲ့ကောင်ကျွန်တော်ကြည့်ပြီးတော့တဲ့အိတ်ပြန်ပြီးတော့တဲ့ဖင်ထောင်ချပြီးအိတ်ပျော်သွားတယ်ဟဲ့ဟဲ့အောင်ချင်းထောင်ပြစ်ပါပါချင်းထောင်ပါပစုံလုံးစည်းရှိတယ်မအောင်ဖတ်ပါဒီမှာမမတို့ခါကွေးနဲ့ခါကွေးချင်းထောင်ခါကွေးနဲ့ဖောက်ချင်းထောင်ချတာပါကွာအေးလေရနေရကွာတော့ရေးလေးကိုဖင်ထောင်ချမှာလဲဟာအကိုတို့ရဲ့တဲ့အကိုတို့ပွဲကားတာအလူထဲချင်လို့ပါတဲ့ဩအလူထဲချင်တော့လက်ဦးစရာလက်ဦးစရာလက်ဦးစရာအဲလက်ဦးစရာတဲ့အဲလက်ဦးစရာမိထိုက်စွာတဲ့ပုပ္ပစရိယုံမီးနဲ့ဖုတ်တယ်မီးနဲ့ဖုတ်တော့ညော်မှာပေါ့ပုပ္ပစရိယမီးနဲ့ဖုတ်လက်ဦးစရာမိထိုက်စွာပုပ္ပစရိယမီးနဲ့ဖတ်ဘာလျှောက်ပြောအေးအေးဆိုသလိုတဲ့နှစ်ဖက်သောမိဘများကိုအမှုနှစ်ဖက်သောမိဘများကိုအမှုတိုက်၍အမှုထား၍ဟောသူမာနေတာငါမမအောင်ဘုရားတေချာဖတ်ပါဗျာခမရအမှုထား၍တဲ့အလူတော်ငွေတဲ့သိန်း20ကျပ်တီတီကိုတဲ့ဟာလူရမ်းပါလေခမရလူရဟာဒါတော့တာရုခေါ်ရမယ်တာရုတာရုပါဗျာရေးတာမလားတာရုပါတာရုပါနော်ကျမ်းပါပါစေမောင်မင်းကြီးဒါတက်ရှိပါစေတကယ်သူတော်ကောင်းသူတော်ကောင်းဒီမှာကျန်နေကွာအဲ့ဝက်ဆက်ရေးတာဒီဘက်မှာအာကျွန်တော်ထီပေါက်ရင်လာယူနော်တဲ့မပါလို့မပါလို့ပရိသေဆိုပါလို့စိတ်လိုက်ဟုတ်ပါဘူးဒီမှာဒီမှာရေးသေးအောက်မှာစားကျွင်းနဲ့စားစားကျွင်းစားကျွင်းစားကျွင်းနေရနေမဲ့စားအော်အေးဟုတ်ပြီဟိုနင်းစီအဖွဲကိုချတဲ့တဲ့ချစ်တယ်ချစ်တယ်စတာကြံခဲ့တယ်ပုံနဲ့တောင်ကြီးကလောင်တီးတဲ့ဟာဘယ်လိုလဲမင်းလူကြီးတာပဲငါလူတော်မဟုတ်တာမတင်တာတောင်ကြီးဒီစားကိုမတင်တာဘူးဟောလာပြီဒီပေါ့စားကနှစ်ရွက်ဘယ်လိုဖြစ်လို့ဒီစားကเออสาก3 4จองเว้ยสิดาโหโหบาริชอบแบบอเมสาก3 4จองเว้ยสิดาโหโหชิมันอายอ่ะเมตู่ๆนี่เว้ยยีท่าล่ะตูอ่ะเห็นป่าวปริตัตติยอกก็ยีท่าล่ะนิสิอภัยโหเด้อ่าซินเสร็จอัพไปล่ะเด้เมงกะลีบาเบยอ่ะล่ะลาไปแล้วโหโหเอ้ารอบเดียวตองจี้อ่ะล่ะลารอบป่ะสาเมงกะลีเนาะอามาลีเดียวยีท่าล่ะซินเสร็จอัพไปล่ะเด้เซนิดจ่อชิบาบีเด้อกูรู้ก็ยังลีซาบาเด้ยังแลไจบาเด้ခုဒီပွဲထဲမှာတမီးရောက်နေတယ်တဲ့ဟုတ်ဒီပွဲထဲမှာရောက်နေတာပဲပွဲတည်းရနေပွဲတည်းတွေ့ပြီဒီပွဲထဲမှာရှိတယ်တဲ့အဓိကကပေါ်တော့တဲ့ကွနီတူကိုမေးခြင်းပါတယ်တဲ့အာကွနီတူအင်တာဗျူးဖြေတိုင်းနဲ့ချစ်သူမရှိဘူးပဲဖြေတယ်မဖတ်တော့ဘူးနော်ဆက်ပါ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 အာအဲ့ဒါလေးကိုတဲ့ဒီနေ့သိခြင်းနဲ့ဟာဖြေလိုက်ပါအဲ့ဒါလေးကိုတဲ့သမီးကိုပြိတ္တတယောက်အနေနဲ့လေးစားတန်ဖိုးထားတယ်ဆိုရင်ဖြေပေးပါလားဟင်းနဲ့မဖြေလို့တော့မဖြစ်ဘူးနော်တဲ့သမီးတိတယ်တဲ့ကိုနီတိုးရီစားကအပြင်ကလားအထဲကလားဟာအောင်ဘိုးဘော်ကလားမဇမ်းပိုက်အောက်ကမထုတ်ကမ်းပေါ်မှာချိန်ထားတာဆိုပြောလိုက်မဟုတ်ပါဘူးအပြင်နဲ့ထွင်းနေရှုပ်ရှက်တဲ့ခက်ကောင်းလို့ဒီတိုင်းဝဲနဲ့ကလားအပြင်ကလားလို့ပြောပြီးအဲ့လိုပြောချင်တာဟင်းကလားသမီးတိချင်ပါတယ်တဲ့သမီးတိတယ်နော်တဲ့ဟာတည်ရဲ့လားကိုနီတိုးကြီးသားကသမီးမလားဩလာကစားတာပါတဲ့ဟီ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 အဟီတဲ့ဩကြီးတာပါထဲကြီးတာပါထဲကြီးတာပါထဲချစ်လို့စားတာ तू ကဩအဲတည်ကျင်နေတဲ့အခုပြောပြနော်တဲ့အခုကြည်နေတယ်နော်တဲ့ဟာဒုက္ခပဲကွာဘယ်လိုလုပ်အောင်လဲအမိုးလေးတာပေးတဲ့ကိုလေးစားရင်ဖြေးပေးလိုက်လေဖြေးလိုက်တော့ဖြေးလိုက်တော့ကျွန်တော်တို့တော့မသိဘူးရှို့တာပရိသတ်လေးတော့ရှို့ထားတာအခုဒီမှာခါဒီမှာဒီနေ့ကတော့မှ live friend နဲ့တိုင်းငံတော့ပရိသတ်တွေလည်းစိတ်ဝင်စားသိချင်ပါလေခွင့်ရရင်တော့ဒါပြောမိလိုက်ပရိသတ်ကိုခင်ဗျာကျွန်တော်တို့လည်းပြောရအောင်ပို့မှန်တယ်မှန်တယ်မှန်တယ်လေးစားတန်ဖိုးထားရမယ်ထားမယ်ပြောရမယ်ပြောတာပေါ့ဟုတ်တယ်အဲ့ငါဒီတိုင်းမပြောလိုက်ချင်ဘူးဘယ်သူဖြစ်ပါလဲလို့ပြောလိုက်လို့ရှိရင်ရင်ခုန်စရာမကောင်းဘူးပေါ့ပေါ့အာရင်ခုန်စရာကောင်းအောင်က
တချင်းလေးဆိုပြီးတော့ငါပြောမယ်ကွာတချင်းလေးဆိုမယ်တချင်းလေးကငါကောင်းမလေးနာမယ်ဟိုတလုံးသားနှလုံးသားငါထည့်ပြီးညှက်ပြီးငါဆိုမယ်အော်ဘီကောင်းပြီအဲ့တော့ကျွန်တော်ကခတ်ထုတ်ပေးရမှာအဲပရိသတ်ကိုလည်းခတ်မယ်ခိုင်းပါပရိသတ်ကိုလည်းကျွန်တော်ခတ်မယ်အဲ့ဒီတချင်းနေထဲမှာသူ့နာမည်သူ့နာမည်လည်းပါအောင်ငါဆိုမယ်ပါမယ်ပေါ့နော်စာသားထဲမှာပါတယ်ပေါ့စာသားထဲမှာပါမယ်နာမည်ကနာမည်ကမင်းတို့စဉ်းစားမင်းတို့စဉ်းစားလာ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 နော်အာပထမဆုံးတချင်းနေနဲ့ကျွန်တော်ဟုတ်ပြီဟုတ်ပြီပိုကေလေးနဲ့စားပိုကေလေးနဲ့ပိုကေညာထားတော့အပြူတွေကကျွေတာပေါ့ဒါပေမဲ့လည်းအိုကယ်လီရဲ့မြင်မမြင်မဲ့ကွယ်ယမ်နာနာနဲ့နာပြောချင်တယ်အရှင်တော့ငါတို့မောင်ကိုချစ်ဆုံးနဲ့အခုများကြတော့စိတ်လုံးငါတက်မဲ့ဟုတ်တယ်ကမန်ကြီးဟာအဲ့ထဲမှာသူကောင်မလေးနဲ့မပါပါတယ်တဲ့ကျွန်တော်မင်းဘယ်လိုထင်လဲပြောဒီကမခင်လေးဆိုတော့ငါစဉ်းစားကြည့်ရအဲ့ဟုတ်တယ်ဘာဖြစ်လဲနေတိုးကြီးသာဒေါ်ခင်လေးဆိုရင်လာမသိဘူးအော်အဲ့တော့အူကြီးအူမကြီးနဲ့တော့မသိတော့ပါနဲ့ကွာကတော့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 ပါကတော့ပါခင်လေးလိုက်လာကြောနော်ခင်လေးနော်ပြီးတော့ तू ကဟမ်ရိုးသားတယ်ဟုတ်ဘူးဟမ်โอ้บูกี้ญัดท้ายเลยสว่าป่าเลยบูกี้ป่าเลยบูกี้ญัดท้ายเลยสว่าดีเอสเสียล่ะไม่ดีอ๋อเฮ้ยอ่ะคินเล่คินเล่เซ็งเนี่ยเออคินเล่เซ็งเนี่ยยูด้าเลยยูด้าเลยบูกี้แล้วป่าเลยป่าเลยไอ้ตรงกูปองได้ไงงาติบิบดุเลยกอนเนโดยีซาผุผุถ้วยสวัสดีมั้ยโหลขึ้นเลยล่ะโหมันนอกป่าเลยแย่เลยอ่ะกอลาฮาละเนี่ยผิดกองป่าเว้ยเปียစေဘဝနဲ့ကောလာဟာလာနဲ့မပြတ်ပါနဲ့ရဲလေးရတောင်းပန်ပါတယ်လို့မဟုတ်ဘူးလားဗျာသူမျိုးတွေမဟုတ်ဘူးလားနည်းနည်းလားနည်းနည်းလားစဉ်းစားကြည့်သမားဩတမဒီကိုကြည့်ပါဘယ်လိုလဲဘယ်လိုလဲပရိသတ်တွေတမျိုးထိကုန်ပဲကောလာဟာလာနဲ့မလုပ်ပါနဲ့အဲလုံးကြလူလိုပြောလူတန်နဲ့ပြောဟာဘီမင်းတို့စိတ်ထဲမှာရှိတဲ့ကမ်းမက်နဲ့ဟာကိုမင်းတို့စိတ်ထဲမှာပဲထားပါငါတို့ဘုတ်ပေါ်တော့ဘောနာဆိုကြည့်မယ်ဆိုကြည့်မယ်နောက်တော့ဘောကကြာတော့ကျွန်တော်ဟိုတချင်းလေးဆိုပဲဗျာအာဟိုပါဘောကိုညီထုတ်ကိုညီထုတ်တချင်းလေးဟာဘီကိုညီထုတ်ရဲ့တချင်းလေးကိုညီထုတ်ရဲ့တချင်းလေးကိုကျွန်တော်ကိုညီထုတ်ဗာရှင်လေးနဲ့ဆိုခြင်းတယ်နော်နော်ဟာဘီစိတ်ရှိသမျှပြောခြင်းဟာโอเคโอเคနားထောင်မယ်ကြပါမယ်တင်းတို့မလာတွေ့နှလုံးသားတွေကစကားလေးတစ်ခုတစ်ချင်းတစ်ပုတ်ဖြစ်ရင်းပွေကြွေไอ้ตะชินเลยเปียไอ้ตะชินนี่ฮะงาติบีไอ้ติบีล่ะบ่ารู้งาติบีบ่ารู้นีโตยีซากาเออมิสซาราออกเตชาซินซาจาเออเนาะสိတ်ရှိသမယပြောခြင်းဆိုတော့เออตัวหลูหมုပ်ဘူးกว่าอ่ะบ่าကြီးเลยสိတ်ဟာตะไส้เส้นญินเส้นหมู่กว่าดิกองอ่าหมုပ်ဘူးဒီมาဘောက်ကြရတယ်မပြောနဲ့ကျွန်တော်နဲ့ကိုနေတို့နဲ့အမျိုးတော်တော့မှာဘာဖြစ်လို့လဲအမျိုးတော်တော့မှာသူကြိုက်နေတဲ့ကောင်မလေးဘယ်သူလဲဆိုတော့ကျွန်တော်သိသွားပြီဘယ်သူတို့ကျွန်တော်အဖွာဟာဘာဖြစ်လို့ကျွန်တော်အဖွားနေမဲ့ဒေါ်ခလေးလေးတဲ့ဘာမှမသိဘူးဘာလို့ပြောနေဒီမှာဟုတ်ဘူးဒီမှာ
နားတော်ကြီးလွယ်လွယ်လေးဘာလဲလို့ကလေးလေးရဲ့တဲ့ကလေးလေးငဲတယ်ငဲတယ်သူ့ရဲ့အတက်ငဲတယ်ငဲတယ်တချင်မိနေပြီချင်းမိနေပြီအားလုံးမောင်းဆက်လိုက်တော့ကလေးစိုးလေးလို့ဆိုးတာအဲဆိုးတာအဲ့တော့ကိုနေတိုးရဲ့ချစ်သူကဖြူဖြူထွေးဟာလောက်ပဲပြီဗျာတုံ့ပြန်ပါပဲဗျာရဲလေရဲလေအဲ့လိုမလောက်လဲဗျာကောလာဟာလာနေဖြစ်ကုန်ပါဆိုးလို့ပါရဲလေရာယောက်ျားလို့ပြောယောက်ျားလို့ပြောတောင်းပန်ပါလေဗျာအဲ့လိုမပြောပါနဲ့လို့ယောက်ျားဆန်အမီမင်းတို့စိတ်ထဲမှာသာမဟုတ်ဘူးလားတဖြူဖြူနဲ့တထွေ့ထွေ့ဖြစ်နေရောမင်းငါကြည့်နေတယ်မင်းဖော်ထုတ်တာလေဖော်ထုတ်တာကောလာဟာလာနေမလို့မဖြစ်စင်နဲ့ဗျာယောက်ျားလို့ပြတ်တာလေတက်ကုန်ပါဆိုလို့ပါယောက်ျားဆန်ဆန်ကျွန်တော်တို့ထင်တာတွေမဟုတ်ဘူးလားဗျာဟုတ်ပြီအဲမဟုတ်ဘူးလားမဟုတ်ဘူးမဟုတ်ဘူးမင်းတို့ဒုက္ခမင်းတို့ငါအပြစ်မမေးသေးဘူးမင်းတို့စိတ်ထဲမှာပဲထားဩစိတ်ထဲမှာမေးတဲ့ခါကျမပြောကဲဟုတ်ပြီဟုတ်ပြီနော်နောက်တစ်ပုတ်နောက်တစ်ပုတ်ဒီခါကျတော့ကျွန်တော်ဟိုကုကုငဲ့ကုငဲ့ပါရှင်လေးကုငဲ့တော်တော်စဉ်းစားတော့နားတော့နားတော့ကျင်းနေပြစဉ်းစားကြည့်ပါဗျာကျော်သိလားအေးငါလည်းခံမစဉ်းစားနေတယ်ငါသူလေးဟာလေကိုကြက်ပြောခေါင်းလောင်းပါတယ်လေခေါင်းလောင်းခေါင်းလောင်းပါတယ်အဲ့တော့ဥဆန်လေးများဖြစ်နေပါဟာဖြစ်နိုင်တယ်အမဟုတ်ပါဘူးဘာဆိုင်လို့လဲကျောင်းကယောက်ျားကြီးဘာဖြစ်လို့တော့ဟုတ်ကဲ့ရတယ်မပြောနဲ့စီစီတူးနေရလေဟမ်ဩမဆိုင်ဘူးလေမဟုတ်တော့ပါဘူးကြောက်ကြချင်းတော့ဟိုကသူ့စာတိုင်းမှာပါတယ်လေဟုတ်တယ်ဟိုကအရင်တနေ့ကသူ့မျက်နှာတွေ့ရရတယ်ကိုလေးတေလူမျိုးပါကွယ်ဆိုတော့အတူအရေးပေါ်ရောက်နေတဲ့အချိန်မှာဆရာဝင်မှဖြစ်ရမယ်ကွာ။မဟုတ်တော့ဆရာဝင်မှဖြစ်နိုင်တယ်နော်။မဟုတ်တော့ပါဘူး။ဟုတ်တယ်မင်းစဉ်းစားကြည့်လေ။ဘာဖြစ်လို့လဲ။ခံစားရတဲ့အဖြစ်ကိုစီးစစ်ကြည့်သည်။စစ်တာ။စစ်တာ။စီးစစ်တာဘာလို့စာသားတော်ပြောင်းပြစ်သေး။ကိုစိတ်ထဲမှာရှိတာကိုစိတ်ထဲမှာလည်းသာမပြေသေးဘူး။နှင်းနေလဲကြာနေသေးတာတောင်ပေါ်ဆရာမလေးလားမသိဘူး။အာနှင်းနေမေးသေးတော့တယ်နှင်းနေလဲကြာနေသေးတာပါသွားတယ်။မဟုတ်ဘူးဟမ်မဟုတ်ဘူးဘာဖြစ်ပြန်ပြီလဲဒါပြန်ပြီငှက်ကလေးလေးလဲတေးဆိုသည်ငှက်ပါလေအဲဘာဖြစ်လဲနှင်းလဲပါလေလေနှင်းကဖြူတယ်လေဖြူငှက်ကတွတ်တယ်လေဖြူဖြူထွေးအားလည်းတောင်းပါဗလားနင်းနင်းဆူမဖြူဖြူထွေးကိုတော်တော်ဆွဲလန်းနေတယ်မဟုတ်ဘူးလားအဲမဟုတ်ပါဘူးဗျာမပြောနဲ့တော့ကိုယ်စိတ်ထဲမှာပဲထားနောက်တစ်ပုတ်ဆက်ဆုံးဟုတ်လည်းမဟုတ်သေးဘူးဒီတစ်ခါငါဆွေးမဲ့တဲ့ခြင်းထဲမှာနည်းနည်းပို့ပြီးတော့ပို့ပြီးတော့တိကျသေးကြတဲ့အဖြေလေးလာမယ်နော်အဲအဲတိကျသေးကြတာအင်းအေးနော်လာတာလာတာလာတာပြောလိုက်ပါဦးဟာဟာမိချွေမိချွေပတ်အောင်မိချွေမိချွေမဟုတ်လို့မိချွေပြောပါအောင်စီလောက်နာမည်အတိအကျပါနေမှာတော့ငါတိပြီဘယ်သူလဲပြောပါအောင်နေတိုးရေးစားဘယ်သူလဲမုံလုံးမိချောလဲမုံဘယ်လိုလုမုံလုံးစီရောက်啊စောက်ထိုးကြီးရှောက်ပြောရှင်းမှာနာမည်တလုံးလုံးပါနေတာမဟုတ်ဘူးမင်းတို့သိစားစဉ်းစားကြည့်ဟင်းအတားတကြံဘွဲဟုတ်တယ်စဉ်းစားတာဒါပေမဲ့ဒီအတားတကြံဘွဲကသူတို့ရေးစားမြောက်ကရန်ဖြစ်သွားတယ်ဟုတ်ဟင်း
ရန်ဖြစ်သွားတယ်အဲ့ဒါတကြီးငါသိတယ်ဘာလို့ဆိုမီးလို့ဆိုပါလေမီးချောရေမီးချောရေမီးလို့တဲ့ဟာဟုတ်လားဘလို့ကြီးပြောချလိုက်တာလေအဲ့ဒါကြီးခမရကျမ်းလိုက်တာ तू မပီတာလေမုံလုံးမုံလုံး तू မပီအောင်မဆိုရတာမင်းမင်းရောသိလားဟေးစစနေရန်ဖြစ်တယ်တဲ့ဟေးဟမ်ငါသိတယ်ဟာသိလုံးပြောမုံလုံးကလုံးတယ်ဟာမီးချောကအညာဘာဖြစ်လဲတော့နှစ်ခုပေါင်းတော့ဘာဖြစ်လဲနေအမေဖြူဖြူတွေးဒါပဲလာအောင်ပါမလားမဟုတ်ဆုံးမအဲဒီကြောင့်တော့အမွေးတွေကိုအရေးခံဒီကြောင့်တော့နော်အင်းညီညီနေကိုစိတ်ထဲမှာပဲနေမဟုတ်ဆုံးမကိုစိတ်ထဲမှာပဲထားမဟုတ်ဘူးလားမဟုတ်ဘူးလားဒီထက်ပူပြီးတေချာတဲ့တခြင်းတစ်ပုတ်ထက်ဆိုအောင်မယ်နော်လို့ဩကုန်သေးဘူးလားဖြစ်နေမပြီးသေးဘူးလားမပြီးသေးဘူးလားထက်ဆိုအောင်မယ်နော်လို့ဖြစ်နေမှာဆိုလို့အေးငါဆုမဲ့တေလီယာဒီကမြန်မာတန်လေးဆိုခြင်းနဲ့မြန်မာတန်မြန်မာတန်လေးနော်လောက်လေလောက်လိုက်စာသားထဲမှာပါပြီနော်ဒီတစ်ခေါက်ပါပြီจ้าวเลยอ่าโดนเลยโดนเยอะหุบไปไอ้เท่มาตู้กอมมะลีเนี่ยมั้ยป่าเลยป่าเลยป่าเลยทําไมกอมมะลีไม่ขึ้นน่ะกูยัวไทก็ป่าเลยตู้อู้อีป่านี่ล่ะโอ้ป่าอ่ะจะบอกว่ายัวไทก็กุกโกวีเมียขึ้นนี่ป่ะสาอู้อีสาอู้อู้อีป่าโดงาเลยซินซาแท้ก่อนเนาะกอมมะลีไม่ขึ้นน่ะเนาะนี่โตเปียแลเนี่ยงาโดตะชิ้นญาซูนี่ล่ะเอ้ตู้ผู้บ่ฮู้เองอะนี่กอมมะลีเนี่ยมั้ยเปียวတော့เอ๊ะโอเคเปียวครับๆๆๆตาแท้มาป่าเปียวๆๆไม่อยากไม่อยากไม่อยากตาบาเนี่ย3 5บုတ်ရှိနေခင်ဗျာဆိုတာตะชิ้นญาซูนี่ล่ะဟုတ်တယ်ကျွန်တော်ပြောရင်ဒီမခုံတော့มาซูလို့ဟမ်မอยากไม่อยากပြောတယ်ตะชิ้นซูပြီးတော့ပြောနေဒီมาရေးထားပြီးတော့မကြည့်နဲ့ရေးထားပြီးပြီးတော့ဗောရေးလိုက်တော့ရေးထားပြီးတော့ဆိုလေရေးထားပြီးတော့ပြောတာตะชิ้นนี่ซูဗျာဟုတ်သူตะชิ้นญาဆိုတာตะชิ้นซูခြင်းလို့ဆိုကိုရင်းစင်တာမင်းတို့ကသာမင်းတို့ဖက်ပြလိုက်တော့အာမျက်နာဘူးလို့ဟာတကယ်ကိုဒီမှာပါလာပြီဟာဟာဒီမှာဒီမှာပါလာပြီဟာကဲပရိသတ်ကိုကျွန်တော်ပြောမယ်ဟဲ့မရောက်လေဒီမှာတစားစီဖြစ်နေဟင်ဒီမှာဖာဝတ်ထုတ်ဟုတ်လားမသိဒီမှာဖြူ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 ရောဒါပြန်မပြီးနိုင်ဘူးမပြီးနိုင်ဘူးသူမပြီးနိုင်ဘူးမိုးတေးချစီပါတေးဒီမှာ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 ဖာဝတ်ထုတ်ဟာဒီမှာဒီဘက်ကပါလေဒီဘက်ကပါဆောက်လာမသိဘူးဒါဟာမေဦးဒါရေးချဒါအဲဖောက်ထုတ်ရေးချဟာဟာဘုံပါဘူးညာခမရတို့ကလည်းမင်းတို့ကတေးချဖက်လေကွာအပေါ်မင်းဩဖက်ပါမရဘူးဖောက်ထုတ်ပြီခါမသိတော့ဘူးညာအခုပြဲကုန်ပြီဖက်လို့မရဘူးမသိဘူးညာပြောလိုက်ပါပြောလိုက်ပါမရဘူးလေညာမပြောလို့မရဘူးမပြောလို့မရဘူးဗျာအဲ့ဒါညာတာပါတင်းမလုံနဲ့ဘယ်သူလဲပြောသူလဲပြောရမှာလားမင်းပြောသူလဲပြောငါပါဇက်နဲ့မပြောချင်ဘူးဟမ်ပွင့်လင်းမြင်တာတဲ့ခေအစ်လေငါပွင့်ပွင့်လင်းလင်းမြင်မြင်တာပဲပြချင်တယ်ဘာလို့လဲပြချင်တာကဲ LED မှာထိုးပြလိုက်ဗျာဒီ LED ပါလေးပုံနဲ့ကျွန်တော်နဲ့အနည်းဆုံးနေရာမှာရှိတယ်ကျွန်တော်ကောင်မလေးကဟာတည်ရင်တည်ရင်ပါဤပစွန်လက်မှာကက်ကြော်မျက်နှာနှစ်ဖက်ညီတော့ထွက်စီယောမင်းကြီးများဘု து ခေါ်နေတာမင်းခေါ်နေရလေဩဒုက္ခပဲမင်းကြီးများဆိုမင်းခေါ်နေမှာဝန်စင်ဝန်စင်မင်းကြီးများလူရှင်တော်ချင်းချင်းလာပြီးတော့ तू ကကြဘယင်းနေ तू ကကြမင်းကြီးတဲ့မထုပါဘောက်ထုပါမှာလေချက်ဝတ်တစား၅ပါးနဲ့ချက်ဝတ်တစားကျေဝတ်စား၅ဘာမပြောနဲ့တစားတော့နေမနေသေးလားလာလीဘဘူးလေးတန်လျက်တန်လျက်ကိုမနေသေးလားတယ်လို့တန်လျက်ချက်ပြောအေးเนาะလူကိုမလေးစားခြင်းတည်းယူနီဖောင်းကိုလေးစား
uniform ဒီမှာနေဝတ်စုံလေနော်ရင်းချင်းမှုကသွားငားလာတာ1500ငါဝတ်စုံလေရင်းချင်းမှုကသွားငားလာ1500ပဲနေကအရင်ကြိုရောက်လို့ဘယင်ဝတ်စုံယူသွားတာငါအဲ့ရှောင်းမတူမတူဟာလို့တူတူပါမင်းကြီးများကတူရတယ်ဒီမှာရှက်ဝတ်စုံငါပါဘယင်ဖြစ်နေပြီဘယင်ကြီးဖြစ်နေပြီမင်းကြီးများတူလိုက်လေအရင်ကမှလာဘယင်ယူနေငါဖျားတခါထူးရင်ဒေါ်လာ100ပေးမလားဒုက္ခပဲအဖို့ကလည်းဝတ်ပြီမပေးလို့လည်းမရတော့ပေးမလားမပေးဘူးလားပေးမယ်ပေးမယ်ထူးတကယ်မင်းကြီးများတကယ်ပေးမယ်အပြီးရမင်းကြီးများဖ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 ျားထူးလိုက်တယ်ဖယားငါ့အများဟုတ်တယ်တခုံးဆိုတခုံးမဲ့သူနော်အဲ့လောက်အများကြီးလည်းမရှိဘူးငါမနော်ဒါတော့ငားလာတာနော်အဲ့ဒါဆိုလဲငါပြောမင်းအဲနော်မင်းကြီးများလို့မခေါ်နဲ့ဘယ်လိုခေါ်မှာမင်းကြီးကတပားတည်းရှိဘယ်လိုခေါ်မှာမင်းကြီးနဲလို့ခေါ်ကဲမခေါ်ရင်လည်းရှေ့ဆက်လို့ရမှာမဟုတ်ဘူးကဲမင်းကြီးနဲဖယဲဖယားလေဖယားဖယားဖြစ်သွားတာမင်းကြီးများဆိုဖယားမင်းကြီးနဲ့ဆိုဖယားဒါမှရောင်းသူဝယ်သူအတန်တူတော့မပေါ်လို့ဖယားလို့ပဲထူးဆန်းမှာမောင်မင်းရဲ့ဖယားလို့ထူးဆန်းမှာမင်းကြီးများဆိုဖယားဒါမှတင့်လို့မပေါ်မောင်မင်းရဲ့ဒေါ်လာ100ရမှာလားရမယ်ဗျာရပြီအဲ့ဒါဆိုထူးမယ်ကဲလို့မင်းကြီးများဖယားမင်းကြီးများဖယားမင်းကြီးများမင်းကြီးများဖယားဖယားမင်းကြီးရဲ့ဖျားရည်ဖျားရည်လို့မလို့လည်းငရဲတွေကြီးကုန်မယ်ဟုတ်ကြောဒါမှမဟုတ်ဖျားကထူးရောင်းသူဝယ်သူအတန်ထူးတော့မပေါ်အဲ့ဒီကတော့အတန်မတူနဲ့နော်ဖျားလို့ပဲထူးလိုက်ဖျားရည်ပြပြခေါ်ကွာငရဲတွေကြီးကုန်မယ်မင်းကြီးများဘာလို့ကွာဖျားလို့ထူးလေဖျားဖျားထူးလိုက်ပါတော့ထူးလိုက်ပါပြီအချိန်မရှိတော့ဘူးအေးမင်းကြီးများဖျားအလူလူရင်ထွက်ကွာနောက်တည့်ရင်ဝင်လိမ့်မယ်ဖဲစော့နေတာမဟုတ်ဘူးအလူဆိုတာမင်းကြီးရတပြီတော့အဲကိုတိုင်းပြည်ကိုရွာကိုကြီးတဲ့အချိန်မှာအန်အော်ဒီဂျီနဲ့ပြောတဲ့အသံဩအလူလူရင်ထွက်လို့နောက်တည့်ရင်ဝင်လိမ့်မယ်လို့ဖဲစော့နေတာမဟုတ်ဘူးလို့ဘယ်နှကပြောရမလဲဖော်လို့လိုက်နောက်ကနေအေးနော်မင်းကြီးများဖျားကြောင်မြန်နေပြစ်ကုန်ပြီပြောင်းမြန်နေဖြစ်ကုန်ပြီမားဝလို့ပါဘာဖြစ်ပြန်လို့မမစီနဲ့ပြိတက်ကြည့်နေတယ်အေးချင်းကုန်နေမင်းကြီးများဖျားအလိုလူရင်ထွက်လို့နောက်တည့်အိမ်ဝင်လိမ့်မယ်လို့ပြောနေတယ်အလကားစားတာအလူဆိုတာဒါမင်းတို့ပြည်ရဲ့ရွှေညံချေအာလုတ်တန်အာလုတ်တန်နဲ့ထူတာအေးဘောမင်းကြီးရဲ့နော်အရှင်မင်းကြီးအုတ်ချုပ်စင်ကလေးကနော်ဟိုတိုင်းမိမာတရားစားတာတွေပေါ်များပြီးတော့မှချမ်းသာလိုက်ကြတော့ချမ်းသာလိုက်ကြတော့မင်းကြီးရဲ့တစက်မိတ်လေးကအပေါ်အောက်ကိုကြာနေတယ်မင်းကြီးရဲ့တစက်မိတ်လေးနော်အဲ့ဒါတစက်မိတ်မဟုတ်ဘူးမြင်မကောင်းဘူးဖြစ်နေတယ်မင်းကြီးရဲ့ဟုတ်ပြီဟုတ်ပြီရပြီမောင်မင်းအေးရပြီမောင်မင်းရပြီမောင်မင်းနော်မင်းကြီးများဖျားဖျားလူဟိုးရှိရှိအကြည့်နေမင်းကြီးမလာပါဖျားတည့်ရတဲ့အုပ်အုပ်စိမ့်စိမ့်နဲ့ညောင်မင်းကြီးကဘာပင်လို့မောင်မင်းရဲ့နိလင်းနိလင်းအပင်ဘာပင်မင်းကြီးကဘာပင်လဲဆိုတော့ငါဘလို့ဖြစ်ရမှာတော့အော်မင်းကြီးများမင်းကြီးဘယင်မင်းကြီးကအဲ့လိုမေးလို့ရှိရင်ရှေ့ကရွှေတက်ပြီးတော့ပြောရတယ်မောင်မင်းအော်ရွှေတက်ပြီးတော့ထူရမှာပေါ့ရွှေတက်ပြီးတော့ထူရတယ်ထူကြည့်ရင်မင်းကြီးများဟိုးရှိရှိကတည့်ရတဲ့အုပ်အုပ်စိမ့်စိမ့်နဲ့ညောင်မင်းကြီးကဘာပင်လို့မောင်မင်းမလာပါဖျားဟိုးရှိရှိကတည့်ရတဲ့အုပ်ဆိုင်ဆိုင်နဲ့အပင်ကြီးကရွှေညောင်မင်းပါဖျားကြက်သားတော့စားမလားချင်းရဆက်အဲ့ဒါမီးပွိုင်မီးပွိုင်မှာရောင်းတဲ့ကြက်သားတော့မသိဘူးလေရှင်ဘယင်ခန်းကနေတာဩဘယင်ကြက်သားတော့တွေလာကျွေးနေရငါငါဗိုက်စာလို့လေနောက်မှလေတကူမှနောက်မှစားနော်ဘယင်ပြောတော့နောက်မှလေ follow လိုက် follow လိုက်ရမလားဘယင်ကလေ follow လိုက်လို့မပြောနဲ့လေနောက်ကနေမင်းကနည်းနည်းပါးပါးဘလို့ပြောရမှာတော့နော်မိစင်ကြီးကလို့ပြောပါဗျာပြလုံးလေးကိုအဲ့လိုမပိနေလေကိုကနော်အဲ့လိုမလုံးနဲ့တော့မင်းကြီးမင်းဟိုးရှိရကြည့်ရမင်းမ
malah apa ya? Atang, aje ini terzada om hilal eh, cingnya kelia bangnya dong mami. Malah apa ya? Ho, si matang aje ini terzada om hilal enggak kelia. Sweji leba pia, sweji leba pia. Kong leza, kong leza, kong leza. Mungju sama lah pia. Sweji mungju ka, ngiruan sabu le no mami. Hey, dau ne, ngai yang lade no, ngai lam dau ne. Hello, duit tua gua nak tak ingin lagi. Hey, so ni dah mau bulu ngai, kan dah lalu hodeng ngai. Ada kena kena mami. Ye dia malu ne. Hello, kau macam siapa mami? Malah pia, apa ni ni ye ye ne? Nizi, bangun dia, bangun no mami. Malah bapak ya, apun ni ni ye ye ne. Nizi bangun liha, shui bangun liha bapak. Hey, ini ada shui macam ni li. Melon ni macam yui we. Shui nizi, shui nizi lau lau lau. Shui nizi bangun liha bapak ya. Eh, kong liza mami, kong liza. Eh, kekak dah salut, tak boleh boleh guna mami. Sekali ni belum boleh lepik guna mami. Eh, kekak dah salut, tak boleh jalan mula mami. Maji ni tuat titili ni. Kena kena ji mabian ni, kemian ti mandi. Eh, kita dah suruh terbawa jalan punya mami ye, mami ye. Pia, pia le. Ika ini dah mian terbawa jalan ini dia. Kita dah suruh terbawa jalan. Ika ini dah suruh terbawa jalan. Pia sekarang ni nama lembu, tau ke apa? Eh, uji. Pia, ikut kita solat, boleh jalan lebih orang mami. Naro malu, mana bapak pia, mana bapak pia. Eh, cium cium mami, cium cium mami. Mana bapak pia? No, pia zau nama tu lo tade. Mana? Cinti yuk, cinti yuk, apa bila mami? Eh, ragaro. Bebu siapa yang siapa yuk, mima ya, mana bapak pia? Khoza, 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 mami khoza. Bebu siapa yang siapa yuk? Nibio ni. Bapu siapa yang saya pilih tu habis? Bapu siapa yang saya pilih tu habis tak? Betul tak? Nia. Oh ni. Belum ni awak mah you ni, ngaruh juga cini ni. You ni dah mahu dolar tu jaya me. Biaya. Bukan pilih. Kau pilih you ni. Eh. Biar kat tu yang dolar tu jaya sungai. So cuci kaki. Mereka ngasai pilih me. Kamu tu tu emoji, balu umur lama tu bawa. Ini bahagian leh, ngah balik punya belum. Ya, mian, wah, bapu siapa yang siar, no? Di kono ikai dia untuk bocah ni deh. Bapu siapa yang siar, ipi tu abi, no? Me, wah, mizenjika, mizenjika. Aku tu abah lepas ni nale, lu biang lina. Di mana wah, cendera ini kau bi bilah le, biar cendera ini kau malam mati. Me, cik cik biang, biang lagi tu. Eh, ya, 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 ale, ayat ni, otobah. Kau kau hormati lah. Pale. Biar saya kau biza ni kum lu xiao ji ni kau. Iya, bapu lu. Eh, kau punya unit. Eh, cuchu dolar dia baby tu, payah tu kan biru, tu second ayat lo. Aku tu ngau ngau saya biang biru, dolar ngau saya biang biru. Kalau ngau, cinti cincin lu le. Cinti cincin jauh panu le, ayah. Cinti pun lu biang biru. Pasal apa sahaja jude, jalan le pasal biang biru. Ngau dolar tung saya biang biru. Tung saya biang biru. Mami, pasal pasal tung saya. Biar, jauh bilang mami, jauh apa biar. Cinti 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 cinti, nak jauh bilang lo. Cinti, apa biar, jauh si dong muka biar, jauh si dong muka biar. Hello, tele laya nak tahu, mami, biar saya. Okay, mama biar. Laya nak dek, tu tu laya nak dek laya, be. Biar biar, curi apa biar. Dah ne, cinti ina kau nga, tayoga, sekian zamu ne, nak tayau ye, sekian zamu a, macam tu dulu be, no mami. Macam tu biar, muse sama macam tu lah biar. Dah apa muse lo mami. Dah kui cinti pia. Oh, lisan mui dia le. Kau lau lino. Kau dia pia, tu. Hubek kau? Dia jadu uabo. Dah mui cinti, dah pemah cinti pia. Pemah cinti. Dah pemah cinti. Dah pemah cinti pia. Leam jauh bide, mami. Leam jauh bide, mami. Dah ne? Lisan bau. Pisan bau, pisan bau. Mami. Pia. Pia siapa? Nak kau lama, ti lah gua. Ti bapa dia, bapa dia lepia. Oh, ti dekang, mak dekang luar, mesti mami. Oh, esok debut debut di bawah nak kupiu cahaya mesti. Eh, debut dia mabu. Mami. Yang dulu debut dia mabu.
ကျွန်တော်မျိုးလို့ပြောပါတယ်ဒါအင်္ဂလိပ်မချောက်သေးဖြုတ်ချလိုက်လို့ရကြတယ်မြန်တယ်အေးဒီကြားလို့မမီးမျက်နှာကတော့နော်တူတူလက်ရမြောက်နေပြီနှစ်ကောင်လုံးမှာအထီးပြင်နေတယ်ဆိုတော့မကောင်းဘူးလေမောင်မင်းရေနော်ဒီတကောင်လည်းဒီနားနည်းနည်းလေးအင်္ဂလိပ်အပ်နေသလားလို့မောင်မင်းနော်ဒီနားလေးနော်ဒါဒါအင်္ဂလိပ်ဗျာချာလေးအဲ့ဒါဘီလက်မြေမချောက်သေးတော့အကွဲချောင်းလေးဖြစ်နေရဗျာအေးရတယ်ဗျာလက်ရမြောက်ပေးတယ်မောင်မင်းတပြိုပိတ်လိုက်မယ်ဗျာမင်းကြီးများဗျာတူတူလက်ရမြောက်နေမင်းကြီးရေမှန်တော့ပါဗျာနော်လက်ရမြောက်ပါတယ်ဗျာအေးကစ်ကတာဆိုလို့သဘောကျတယ်ဦးလေမောင်မင်းအဲ့ဒါဘာမှလည်းမသိပေမဲ့မှန်လားပါဗျာမှန်လားပါဗျာဟုတ်ပြီအဲ့ဒါဆိုရင်ဖယားဖယားရဲ့တောင်ဘက်မှာရှိတဲ့နော်မနှုတ်တရားဖင်နှခွအဲ့ဒီရုပ်ထုလေးကြည့်ကျင်တယ်မောင်မင်းရဲ့မနှုတ်တရားဖင်နှခွမနှုတ်တရားဖင်နှခွကြည့်ကျင်တယ်ဘုဘူးဆရာပြန်ဆရာကြီးမနှုတ်တရားဖင်နှခွကြည့်ကျင်တယ်တဲ့မနှုတ်တရားဖင်နှခွပြီးပလားပြီးအောင်လုပ်ပြရမှာမဟုတ်50နော်အေး50ပြောင်းလို့လေနောက်ထပ်30စီရပြီလားဘာလဲဘာလဲရမှာသေးကြလားပြီးပြီလေမနှုတ်တီမနှုတ်တီရဖင်နှခွာမောင်မင်းဖင်နှခွာဖေရောက်ပြီလားမောင်မင်းကြည့်လို့ရပြီလားကြည့်လို့ရပါပြီရှူစားတော်မူလို့ရပါပြီရှူပြကော့တာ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 အလုံးမနှုတ်တီရဖင်နှခွာလဲရမောတကူပြန်ဆရာကြီးရဲ့မှန်ပါဗျာနှုတ်တီရဖင်နှခွဟင်မနှုတ်တီဟာပြန်ဆရာကြီးမှန်ပါဗျာဒီမနှုတ်တီကချင်းတိရုပ်နဲ့များစခတ်စင်စင်တူနေသလားမောင်မင်းဟာကျွန်တော်မျိုးပဲထုလို့တာဆိုတော့လေနည်းနည်းလဲရသွားတူနေတာဩအေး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 ကောင်းပြီတဲ့ကောင်းပြီတဲ့ကောင်းအကောင်းဟင်မောင်မီမနှုတ်ရမနှုတ်တီဟာဖင်နှခွကဘလူးဖြစ်ပြီရောဒီဘက်ကစူနေလို့လားဗျအေးဒီဘက်ကနည်းနည်းများကြီးသလားလို့ဒီဘက်ကနည်းနည်း alignment နည်းနည်းချိန်ရမယ်မောင်မီ alignment นี่လွဲနေတယ်ဒီဘက်ဖင်ကငကိုတွေကမွေးနေတယ်မကြီးနဲ့အာငါပြောချင်တယ်လို့ပြော alignment နဲ့ change ကြည့်တော်တော်မွေးကြတဲ့လိုရနေရဗျရှင်မင်းရလဲ alignment လိုရတည်တဲလဲလဲမဟုတ်ဘူးလူကောင်းလိုက်စားကောင်းလိုက်စားတော်ပေတယ်တော်ပေတယ်အေးကက်ကလာဆော့လို့သဘောကျတော့မူတယ်မောင်မင်းဘာဖြစ်လို့လို့မောင်မင်းရမဟုတ်လေဒါပဲလာမှာမလားအဲ့ဒါပဲလာစရာရှိတယ်လေနော်အေးကက်ကလာဆော့လို့သဘောကျတယ်မူတယ်မောင်မင်းအဲ့ဒီတော့ဘာဖြစ်လဲတခုကြံသေးတယ်မောင်မင်းကြံမြန်မလားတိမ့်ပြည့်ရဲ့ဟင်နောင်လာနောင်သာမိခင်ရဲ့စိတ်သက်อืมဓာရီကိုဖော်ကျူးထားတဲ့မြောက်သားအမိနို့တိုင်နေတဲ့ဘဘူးရုပ်ကိုပြီးပြီလားမောင်မင်းမြောက်သားအမိနို့တိုင်နေတဲ့ဘဘူးရုပ်ပြီးပြီလားတဲ့50နော်50 30ရမယ်ထိုင်မြောက်မြောက်သားအမိနို့တိုင်ရမယ်ထိုင်မြောက်သားအမိနို့တိုင်ဒူဒူတစ်ဖက်ထောက်တစ်ဖက်ထောက်တစ်ဖက်ထောက်ဟုတ်ပြီလက်ကိုမြောက်တာပြီးပြီလားဆိုရပြီမလောဗျာပြီပါပြီဗျာပြီပါပြီဗျာအေးချီတော်မူမယ်မမေးချူစားပါဗျာအလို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 တဲလေးလက်ရမြောက်တကူပြင်းစရာကြီးမလောဗျာဟင်မနှုတ်တီဟာမျက်နာနဲ့များစင်စင်လေးတူကြလားကျွန်တော်မျိုးလက်ရဆိုတော့နည်းနည်းဆင်သွားတော့ပါဗျာနင့်နဲ့တူပဲတူနိုင်လို့နော်အေးဒါနဲ့မောင်မင်းမလောဗျာဒီမြောက်လေးကတော်တော်လေးများနှုတ်စာနေသလားမသိဘူးမောင်မင်းဒါမြောက်ငက်ပါဗျငက်ကြီးကြမြောက်အသက်ဝင်လိုက်တာရှာလေးတောင်လှုပ်နေတယ်လို့ပဲဒါနဲ့တခုလို့ရှိတယ်မောင်မင်းမှန်ပါဗျမြောက်မကြီးကနှုတ်လေးများသေးနေသလားမောင်မင်းအဲတပြိတော့ကျွန်တော်မျိုးထုလို့တော့ဆူဆူလေးဗျဒီကောင်စို့လုံးအားကြီးလို့ပြန်ဝင်သွားတာဗျဩကြီးကြီးလေးထုပေးလိုက်ပါမောင်မင်းရေမှန်ပါဗျနော်မြောက်လေးသနာပါတယ်မှန်ပါမိခင်ရဲ့မိတာကိုဖော်ကျူးထားတဲ့လက်ရတော်တော်လက်ရမြောက်တယ်မောင်မင်းလက်ရမြောက်တယ်မောင်မင်းရဲ့မောင်မင်းပါဗျာမင်းကြီးများဖေယားအေးအေးကစ်ကတာဆိုလို့သဘောကျတယ်မူတယ်မောင်မင်းသဘောကျတယ်မူတယ်မောင်မင်းဒါပဲလာမယ်ဆိုတာတိနေတိလည်းပြီးရောလေကွာဒီတလုံးနဲ့ခန်းခန်းပြန်ပြန်ပြောမလဲအချိန်မရှိတော့ဘူးမှန်လားပါမှန်လားပါအဲ့ဒီတော့နောက်ဆုံးအနေနဲ့နောက်ဆုံးအနေနဲ့တဏှာထပ်သွားကြည့်ခြင်းနဲ့မောင်မင်းကြည့်ခြင်းမြန်မလားဒိဋ္ဌိတွေများတပိတ်လုံနေများတပိတ်လုနေတဲ့ပုံဒိဋ္ဌိတွေများတပိတ်လုနေတဲ့ပုံအစင်စင်အစင်စင်โอ้เอ้ยไอ้นี่ไอ้นี่ญาติใบลงนี่แหละตะบู้ยกกูจี้จินนะหมอมิ่งดิฐิดิญาติใบกูแหละโหอ่ะอสินๆอสินๆอืม
จีจีนะดูนี่แหละปู่จีจีนแหละเป้ๆเลเซอร์เป้มาดิจีจีนจูจ่าจูจ่าจูจ่าตะกอนตะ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 
ที่เปลี่ยนใจไม่หรอกเนี่ยเมียอุตาลีเนี่ยเมียเซ็นนี่ดล่ะเลยเดี๋ยวพี่ก็เล่นอ่ะพี่รออกูอ่ะเซ็นเจอเมียเล่นอ่ะพี่รอเซ็นซ้อแล้วเนี่ยเล่นเซ็นเซ็นไหนลงเนี่ยเนาะเอ๊ะไอ้กิกระดาษโซโลตะโบจ่าเลยมูนี่หมอมมี่ตะโบจ่าเลยมูนี่หมอมมี่ นายเว้ยเราทันจีนก็ไม่ละไม่ดีอูเนาะหมอมมี่ไม่จีก็ไม่เอาเปียบีเล่มีดิไม่ชอบตีลูกฮะนายเว้ยเราต้องไม่จีบานะเปียลิซ่างาไม่เนี่ยเราจีบาละเปียไม่ไม่ย้ายไม่ย้ายเนี่ยไอ้กิกระดาษโซโลตะโบจ่าเลยมูเลยหมอมมี่ตะโบจ่าเลยมูเลยหมอมมี่งาจีโดเปเนาะมาละบ่ครับตะโบจ่าเลยมูเลยลูกเฮ้ยพี่ไอ้ดอไอ้ดอโหเหมี่ยวต้ามีนูไดดาเลยเวตั้วจีก็ไม่ละเหมี่ยวเหมี่ยวเหมี่ยวเนี่ยลูกโหลาโดมาเมี้ยนๆลุเ
Hello. No money. Hey. No money. No money. Mini. Pia. Mini. Pia. Da. Mickey. Mickey. Da la. Pagan. Mickey. Da la. Lu. Bobo. Si. Pia. Mio. Ibe. Mio. Lu. Ne. Mat. Mio. Ibe. Si. Mini. Ya. Eh. Pia. Da. Mia. Bido. Mio. Lu. Ne. We. Wan. Ne. Lu. Ba. Pia. Pia. Le. Bido. Shoes. Da. Ramu. Ba. Pia. Oh. Ho bi da ve mye lou ni ya mong wa le ho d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 e manut dia phin na kwa be ji ya me manut dia phin na kwa manut dia phin na kwa le he manut dia phin na kwa ji lo shu za ro mu ba phya shu za ro mu ba phya manut hey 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 da ba le ha da ba lo phit twa da da ba lo phit twa da le he a shin min ji he a shin min ji myet si le ma ni da ba phya No, manut dia phin na khwa ga. Ba ma mhou ba phya. Pyan le pi lo shu za do mu ba phya. Manut dia phin na khwa ba phya. Oh, eh hobi da be. Mye lou ni mong wa ni da. Mong. Di ba alignment ne ne saung ni de lo khuna de ya pyo. Ya bi phya. No. Di ba ga le ne ne le pyu. No, a le. No, pyan sia. Dinaligo nene le nyi pe ba pyan sia na ji lai me pya ji lai me ke chin thi na kaung twa ji yaung ma min chin thi na kaung ne chin thi na kaung twa ji yaung chin thi na kaung ne chin thi na kaung chin thi ji na kaung ji me lo chin thi si hey chin thi ga di akaung ga ho phak ga mya la lo so so ဟိုအဘက်ကလီပူထူးတော့လေချောက်အကောင်ချင်းခဏလဲတာဗျအင်္ဂလိပ်ချောက်အောင်ပါဗျတေးကြတယ်နော်မမေးကြပါလေဗျဒီအကောင်ကနည်းနည်းမြအောက်ကျသွားသလားလို့ဗျအကောင်နည်းနည်းမြင်နေသူကနည်းနည်းအောက်ကျတယ်သူကနည်းနည်းလေးဒီလိုလေးနည်းနည်းတင်ပေးလိုက်တင်လိုက်မယ်နော်ဗျအေးအဲ့လိုလေးတင်ပေးလိုက်အဲ့မနော်ညီသွားမယ်ဟုတ်ပြီအဲတော်တော်လေးလဲရမြောက်တယ်နော်မြောက်သားမီနုတိုက်တာပဲကြည့်လို့မမေးရင်နော်မြောက်သားမီလုတ်ပြန်မလားမြောက်သားမီနှုတ်လိုက်တာမြောက်သားမီနှုတ်လိုက်တာတဲ့ဟောကဘူးမြားတပိတ်လူတာလေးသွားကြည့်အောင်ဒိဋ္ဌိတွေမြားတပိတ်လူမြားတပိတ်လူတယ်နော်ဒိဋ္ဌိတွေဒိဋ္ဌိတွေအော်အဲ့ဒါလည်းမကောင်းဘူးမမင်းအင်းအဲ့ဒါလည်းမကောင်းဘူးဘာကြည့်ချင်းမနှုတ်တရားဖင်နှခွားပဲမနှုတ်တရားဖင်နှခွားမနှုတ်တရားဟောမြောက်သားမီလေးပဲကြည့်ရင်မကောင်းဘူးလားမမင်းမြောက်သားမီပဲကြည့်မယ်မြောက်သားမီပဲကြည့်ရမယ်နော်အင်းမနှုတ်တရားဖင်နှခွားပဲကြည့်ရမယ်လို့မနှုတ်ကျတော်များတယ်ကျတော်များတယ်မင်းတို့ကချိုးမှပြေတာမင်းတို့ကချိုးမှမပြေတာလို့ငါပြင်းတော့လာမလုံနဲ့တော့လုံးတယ်ပဲသွားလုံးထက်လိုက်မယ်တော်တော်များပါပြီအင်းကြီးကိုအားလားနော်ယူနီဖောင်းသွားဘာလဲရည်ရည်ချင်းမှုကဟောပြင်းတော့ငါရှင်လောင်းမဟုတ်ဘူးလာပြီးတော့